Okay. အဲ့တော့ဒီနေ့အကိုတို့ပြောရမှာလေ gradient descent အကြောင်းပြောရမှာဖြစ်တယ်ပေါ့နော်ဒါပေမဲ့ gradient descent ကိုမှအကိုတို့မလုပ်မလဲဆိုလို့ရှိရင်ဒီ coding ချရေးကြည့်မယ်ပေါ့နော်အဲ့တော့ဒီ gradient descent ကိုအကိုကဒီမှာဟိုနေ့ကရေးထားတဲ့ဟာကြတော့ဒီမှာဒီကောင်ဒီအပိုင်းလေးကိုရေးတာဒါကြောင့်ရိုးတန်းတန်းအကို gradient descent မဟုတ်ဘဲနဲ့ကိုကအဲ့လိုမျိုးဟိုတန်ဖိုးတစ်ခုခုကိုဒီ weight တွေကိုသိပြီးသားဖြစ်တဲ့အချိန်မှာဒီလိုမျိုးလေးလုပ်ဆိုပြီးတော့ဒါကတော့ရိုးတန်းတန်းလေးပြောလိုက်တာပေါ့နော်ဟိုအဓိကအဲ့ဒါထက်အဲ့ကြောင့်နည်းနည်းကောင်းရှုပ်သွားနိုင်လောက်လို့ဒီမှာ gradient descent algorithm ကိုပြန်ပြီးတော့ဒီလိုမျိုးလေးရေးရတယ်ပထမအဆုံးဘာလုပ်မလဲဆိုလို့ရှိရင်အကိုတွေကစစချင်းမှာကြတော့ဒီ linear equation ကဘာမှမသိဘူးသူရဲ့ a နဲ့ b စလုံးနဲ့ intercept တွေကဘာမှမသိဘူးလေအကိုကအဲ့ကောင်ကိုရှာကျင်တာဟုတ်တယ်မလားအဲ့တော့မသိတော့ပထမအဆုံးအဆင့်အနေနဲ့ဘာလုပ်လဲဆိုလို့ရှိရင်အဲ့ဒီစလုံးနဲ့ intercept ဒီ a နဲ့ b ပေါ့နော်ဒီမှာဆို a နဲ့ b လို့ရေးရအောင် a နဲ့ b ကိုအကိုကတစ်ခုခုအဲ့လိုမျိုး random နော်ကြိုက်တာတစ်ခုခုပေးလိုက်တယ်ဒါပေမဲ့တကယ်လက်တွေ့ဘဝမှာတော့အကို3ညနဲ့စတာလည်းများတယ်နှစ်ခုလုံး3ညနဲ့စပြီးတော့အဲ့လိုမျိုးပေးလိုက်တာလည်းများတယ်ကိစ္စမရှိဘူးဘယ်လိုပဲဖြစ်ဖြစ်အဲ့ကောင်ကဘယ်လိုပဲဖြစ်ပထမဆုံးမော်ဒယ်မှာโอเคအကိုက y = ax + b မှာ y = 0 x + 0 b ဆိုပြီးတော့ထွက်လာပြီအဲ့ကောင်ကဘယ်လိုပဲဖြစ်မှန်မှာမဟုတ်ဘူးလေအကိုခန့်မှန်းပြီးရန်တမ်းပြီးတော့ထည့်ထားတာဟုတ်တယ်မဟုတ်ဒါပေမဲ့ဟိုအကိုကဘာလုပ်မလဲဆိုလို့ရှိရင်အဲ့ဒီကောင်ကိုဒီလိုဒီလိုမျိုးပုံလေးနဲ့ကြည့်မယ်ဆိုလို့ရှိရင်ဒီမှာเนาะဟို a နဲ့ b ဆိုပြီးတော့အဲ့လိုမျိုးရှိရယ်ပါရမီတာနှစ်ခု a နဲ့ b ဆိုပြီးတော့ရှိရယ်နော်အဲ့တော့အကိုကခုနကလိုမျိုး a က3ညဆိုပြီးတော့ထည့်လိုက်တဲ့အချိန်မှာဒီနားလေးမှာ3ည a တန်ဘောက3ညလို့ပဲသဘောထားအခု b ကိုမကြည့်နဲ့တော့တစ်ခုပဲယဉ်ကြည့်ဒီ a တန်ဘောက3ညဆိုပြီးတော့သဘောထား3ညဆိုပြီးတော့ထည့်လိုက်တဲ့အချိန်မှာ equation မှာအကိုကဟို equation လေးတစ်ခုထွက်လာမယ်ထွက်လာရင်အဲ့ equation ထဲမှာအကိုဘာလုပ်လဲဒီ training data တွေပေါ့နော် x တစ်ခုချင်းစီရောအကိုကအစားထိုးတယ်နော်အစားထိုးပြီးတော့ဘာရှာလဲဆိုလို့ရှိရင်အဲ့လိုမျိုးအဲ့ equation နဲ့အတူတူ y တန်ဘောကိုရှာတယ်အဲ့ y တန်မိုးတွေကဘယ်လိုဖြစ်မှန်မှာမဟုတ်ဘူးဟုတ်တယ်ဟုတ် y တန်မိုးတွေကမှန်မှာမဟုတ်ဘူးเนาะအဲ့တော့အဲ့ဒီမမှန်တဲ့ကောင်ဘယ်လောက်နီးပါးမမှန်လဲဆိုတော့အကိုတွေကတွက်လို့ရမယ်ကွာအဲ့ equation နဲ့အဲ့ဒါကိုဘယ်လိုတွက်လဲဆိုရင်ရှေ့မှာအကိုတို့ပြပြရောက်တယ်โอเคဒီကောင်ဒီကောင်เนาะဒါကိုကြည့်မယ် random a နဲ့ b ကိုအရင်တစ်ချက်အကိုတို့စွဲမယ်ခုနဟိုလိုမျိုးမသိရော a နဲ့ b ကိုစွဲရင်ပြီးလို့ရှိရင်အခုအကိုတို့ကဟိုဟာကို error တွေကိုတွက်ကြရမယ်ဘယ်လောက်ဒီမော်တယ်ဒီလိုမျိုးအကိုရှောက်ပြီးတော့တုံညရီပိုင်းနဲ့ရှောက်ထည့်ထားတဲ့ဒီ model ကဟိုဘလောက်မှန်လဲဘလောက်မမှန်လဲဆိုတာကိုကြည့်ရအောင်မယ် error ကိုတွက်ကြအောင်မယ်နော်အဲ့တော့အဲ့လိုတွက်ဖို့ဆိုရင်ပထမဆုံးအဆင့်ကဘာလဲဆိုလို့ရှိရင်ဒီ yi ဆိုတာကြောင့် y အစစ်ကိုပြောတာနော်အကိုတို့ဟို model မှာဒီကောင်လေးယူလာခဲ့မယ်ဒါလေးကိုကြည့်မယ်ဆိုလို့ရှိရင်ဒီမှာဒီကောင် x area x တန်ဖိုးကဈေးနှုန်းက y ဆိုပြီးတော့သဘောထား y အစစ်ပေါ်ပြောမယ်ဒီကောင်ကျတော့ y အစစ်ဆိုပြီးတော့ခေါ်တယ်အဲ့ဒါလေးကိုကိုက yi ဆိုပြီးတော့ပေးတာဒီ i ဆိုတာကျတော့ဟိုဒီကောင်ပထမတစ်ခုဆိုရင် y 1ဖြစ်မှာနော် i ဆိုတာတန်ဖိုးလေးတင်ချာမှာအဲ့လိုရေးရအဲ့တော့ y 1 y 2 y 3 y ဒါ x 1 x 2 x 3အဲ့လိုမျိုးလာလိမ့်မယ်နော်အဲ့တော့အဲ့ဒါကိုအဲ့ y အစစ်အနှုတ်အကိုခံမနာတဲ့ y နော်ဒီကောင်ကကြောက်အကူက y predict ဆိုပြီးတော့ခေါ်ရယ်နော် y predict ဒီမှာဆိုရင်အပေါ်ကအဲ့လိုမျိုးအုတ်ထုတ်လေးလိုမျိုးပါအဲ့ဒါကိုကိုတော့ဘာလို့ခေါ်လဲသင်္ချာသင်္ကေတအနေနဲ့ y hat ဆိုပြီးတော့ခေါ်ရယ်နော်အဲ့တော့အဲ့လိုမျိုးနှုတ်လိုက်တယ်ဆိုလို့ရှိရင်အစစ်နဲ့နော် y အစစ်နဲ့အကူခံမနာတဲ့ y ရဲ့အကွာအဝေးကိုအကူကဘယ်လောက်ကွာနေလဲဆိုတာသိရလိမ့်မယ်လीဒီတစ်ခုချင်းစီဒီတစ်ခုချင်းစီရဲ့အကွာအဝေးကိုသိရလိမ့်မယ်နော်အဲ့ဒါကဘာလဲဆိုရင်အခုဒီမှာကြည့်မယ်ဆိုရင်ဒီအမှတ်အစစ်နဲ့ဒီကောင်လေးနဲ့အကွာအဝေးလေးတွေဖြစ်နေမှာเนาะအဲ့တော့မပြီးသေးဘူးအဲ့လိုမျိုး y နဲ့ y အစစ်နဲ့ y i ကိုနှုတ်ရင်းနဲ့ y ဘယ်လိုမှခံမနား y ကိုနှုတ်ရင်းနဲ့အကိုရီက minus tan mo တွေထွက်လာလိမ့်မယ်ကွာเนาะ minus tan mo တွေထွက်လာလိမ့်မယ်ဒါပေမဲ့အဲ့ minus tan mo တွေကအရေးမကြီးဘူးတကယ်လက်တွေ့ဟိုမှာတကယ်တမ်းအရေးမကြီးဘူးအကိုရောဘလောက်မှားလဲဆိုတာပဲကြည့်ချင်တာเนาะအနှုတ်ဘလောက်မှားလဲအပေါင်းဘလောက်မှားလဲအဲ့လိုမျိုးကြည့်ကြတာမဟုတ်ပမာဏကိုပဲကြည့်ကြတာကွာပြောရမယ်ဆိုလို့ရှင်နော်အကိုတို့လူတယောက်မြေဒီနေ့လမ်းဘလောက်လျှောက်ခဲ့လဲအကိုတို့ကဟိုမိနစ်20လျှောက်ခဲ့ဒါမှမဟုတ်ရှင်ဟို3ကီလိုလျှောက်ခဲ့4ကီလိုလျှောက်ခဲ့
အနှုတ်၄ကီလိုလျှောက်တယ်လို့မပြောဘူးအနှုတ်အပေါင်း၅ကီလိုလျှောက်တယ်လို့အဲ့လိုမျိုးမပြောဘူးမပြောတဲ့ခါလေရှင်းလဲရှင်းမယ်ဒါပေမဲ့လည်းအဲ့လိုမျိုးပြောဖို့မလိုဘူးကွာသူမေးလိုက်တဲ့မေးခွန်းကအကိုလည်းအခုအဲ့လိုပဲအဲ့တော့အပေါင်းနဲ့အနှုတ်တွေပါနေတော့အကောင့်နေကပြီးလို့ရှင်အဲ့ဒီကွာခြားချက်တွေအကုန်လုံးကကိုကဒီစမ်းရှိရမှာပေါင်းမှာပေါင်းမှာဖြစ်တဲ့အခါကျတော့ဒီအကဲအပေါင်းနဲ့အနှုတ်တွေအဲ့လိုမျိုးရောနေရဆိုလို့ရှင်ဘာဖြစ်မလဲဆိုတော့ဟိုနှုတ်တဲ့ဟာနှုတ်ပေါင်းတဲ့ဟာပေါင်းအဲ့လိုမျိုးဖြစ်ကုန်အဲ့ကြောင့်အဲ့ဒါမလိုလားတဲ့အတွက်ကြောင့်မို့အကိုကဘာလုပ်လဲဆိုရင်ဟိုကွာခြားချက်ကိုစကွဲတင်တယ်နော်အပေါင်းမျိုးဖြစ်ချင်လို့နော်အဲ့လိုမျိုးစကွဲတင်တယ်အဲ့ဒါကြောင့်မို့အကိုက yi အနှုတ် y hat i စကွဲကိုဘာလို့ခေါ်လဲဆိုလို့ရှင်စကွဲ error ဆိုပြီးတော့ခေါ်တယ်နော်ဒီမှာအကိုကတခုချင်းရှင်းပြတာ square error ရပြီအဲ့ဒါဆိုလို့ရှိရင် square error တခုဒီမှာ i လေးရေးတွေ့ရမှာလားဒီမှာ i တခု i hat တခုရမယ်အဲ့လိုကောင်းနေအကုန်လုံးကိုကပေါင်းလိုက်တယ်အဲ့တော့အဲ့ချင်းဆိုရင်ဘာဖြစ်သွားလဲဆိုရင်ဒါ sum square error ဆိုပြီးတော့ဖြစ်သွားတယ်နော် sum square error ဘာလဲ square error တွေကိုအားလုံးပေါင်းတာဒါပေမဲ့မပြီးသေးဘူးကိုကပြင်းပြပါရှာရတယ်ပြင်းပြရှာရပါလေ n နဲ့စာရစုစုပေါင်း data ဘယ်နှခုရှိလဲနော်အဲ့ဒါနဲ့စားလိုက်တော့အကိုကဘာရလဲဆိုရင် mean square error ဆိုပြီးတော့ခေါ်တယ်အဲ့လိုမျိုးကောင်အကိုတွေက cost function ဆိုပြီးတော့ခေါ်တယ် mean square error ကို cost function ဆိုပြီးတော့ cost function เนี่ย mean square error တွေမဟုတ်ဘူးတခြားအဲ့လိုမျိုး error ပုံစံမျိုးတွေလည်းတခြားဟို cost function ပုံစံမျိုးတွေလည်းရှိသေးတယ်ဥပမာအနေနဲ့ပြောမယ်ဆိုလို့ရှိရင်အကိုတို့ဒါ mean square error MAE ဆိုရယ် mean absolute error ဆိုတာလည်းအဲ့လိုမျိုးလေရှိသေးတယ်နော်ဒီမှာ absolute ဆိုတဲ့ဒီခေါ်ဆိုချက်ကိုတည့်ရတူရှိလားမသိဘူးရှင်းလက်ညှိုးတစ်ချက်လောက်ထောင်းကြည့် absolute ဆိုတာဘာပြောတာလဲတည့်ရတူရှိလားသင်္ချာမှာ absolute ဆိုတာ absolute တန်ဖိုးဆိုတာဘာပြောတာအနီးကဆုံးတန်းဟမုို့တ်ပြောတာအနီးကဆုံးတန်ဖိုးအဲ့လိုမျိုးပြောရတယ်ဒါပေမဲ့အနီးကဆုံးတန်ဖိုးဆိုတာထက်နော်โอเคအကိုက absolute function တစ်ခုရှိနေတယ်အဲ့ဒါဆိုရင်ဘာလဲဆိုတော့ဒီမှာအနှုတ် a ဆိုပြီးတော့ရှိရဆိုရင်ဘာရမလဲဒီ absolute ဟောရထည့်လိုက်ရဆိုရင်ဒါ a ပဲရတယ်ပြီးရင်ရိုးတန်း a ဆိုလို့ရှိရင်တော့ဘာမှဟောမဖြစ်ဘူး a ပဲပြောရမယ်ဆိုလို့ရှိရင်တော့ तू အပေါင်းတန်မိုးတွေပဲထွက်တာဒီ absolute ဒီလိုမျိုးတင်္ကြတလေးထည့်လိုက်တယ်ဆိုလို့ရှိရင်တော့ပေါ့ပြီနော်အဲ့တော့သူ့ရဲ့ဒီဟာကဘာဖြစ်သွားလဲဆိုတော့ तू က square မဟုတ်တော့ဘယ်နဲ့ဘယ်လိုဖြစ်သွားလဲဆိုတော့ဒီအရှိတ်အကောင်တွေကအတူတူပဲ mean absolute error ဆိုတော့နော်ဒီကောင်လေး n ဒီမှာ n ရှိမယ်ပြီးရင် i ကလည်းအဲ့လိုမျိုးဟို1ကနေပြီးတော့ n ထိသွားပြီးတော့ဒီပုံတွေနည်းလေးက square မဟုတ်တော့ဘယ်နဲ့ဒီလိုဖြစ်သွားအောင် y i အနှုတ် y i ဟာဒီလိုလေးဖြစ်သွားအောင်ဒီလိုမျိုးအဲ့လိုမျိုးအချောင်းနှချောင်းအတွင်းနဲ့ဝင်အဲ့ဒါ absolute error ပဲဘယ်လိုပဲဖြစ်အဲ့ဒါဆိုလို့ရှိရင်လည်းအတူတူပဲဒီမှာဆိုလို့ရှိရင်လည်းအစ်စ်တရားဟိုအောင်နှုတ်လို့ရှိရင်အနှုတ်တန်ဖိုးတွေဒီနှစ်ခုတည်းကနေပေးမယ်ဟုတ်တယ်မှာဒါပေမဲ့ဒီလို absolute ဒီလိုမျိုးဟိုအားလည်းဝင်နေတော့ဘယ်လိုပဲအပေါင်းတန်ဖိုးပဲပြန်ရလိမ့်မယ်နော်သူက square မတင်တော့ဘူးဒါတော့ပေါ့ပြီနော်အဲ့လိုမျိုးရှိတယ်လို့တခြားပုံစံအမျိုးမျိုးတွေလည်းရှိသေးတယ်နော်ဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ် MSC ကအသုံးများတယ်ဘာလို့အသုံးများလဲဆိုတော့နောက်မှကြုံရင်တော့ရှင်းရှင်းပါဒီကောင်လေးအဲ့လောက်ကြီးမသုံးကောနော်ဒါအဲ့လိုပြောလို့ MSC ကဟိုအဲ့လိုမျိုးအားနည်းချက်မရှိရလားဆိုတော့မဟုတ်ဘူးဒီကောင်လေးကကြတော့ဒီ absolute error ဘာကကြတော့နောက်ပိုင်း differentiate ဘယ်လိုပဲဖြစ်ဒီလိုကောင်လေးကိုအကိုရ MSC ပဲဖြစ်ဖြစ် MAE ပဲဖြစ်ဖြစ်ဒီကောင်လေးကိုအကိုက minimize ဒီ error တွေကိုအနည်းဆုံးဖြစ်အောင်လုပ်ကြမှာပဲလေဟုတ်တယ်မအနည်းဆုံးဖြစ်အောင်လုပ်တဲ့ခါကြလို့ရှိရင်အကိုကဘာလုပ်လဲဆိုရင်ဒီ gradient descent သုံးမယ်သုံးတဲ့ခါမှာအကိုက differentiate လုပ်မယ်လေဟုတ်တယ်မလားဟို gradient ရှာမယ်အဲ့လိုရှာတဲ့ခါမှာဒီ MAE ကပြဿနာတက်နိုင်တဲ့ကောင်းနေရှိရအခြေအနေတွေရှိရအဲ့ဒါကြောင့် MAE ကိုအဲ့လောက်ကြီးမ MSC ကကြောင့်အဲ့လိုပြဿနာမရှိဘူး तू ကဟိုဟာဖြစ်တယ်ဒါပေမဲ့ပြဿနာကကြောင့် तू က square တင်လာတဲ့ခါကျတော့တခါကြရင်အကိုရဲ့ data မှာနော်အကိုရဲ့ data မှာ outlier တွေပါနိုင်တယ် outlier တွေပါတယ်ဆိုတော့ဘယ်လိုမျိုးလဲဆိုတော့ဟိုအခုဆိုရင် data ရဲ့အဲ့လိုမျိုးဒီလိုမျိုးအပေါ်ဒီမှာအဲ့လိုမျိုး twin အဲ့လိုဘယ်လိုပြောလဲ twin ချက်အနေနဲ့ထွက်နေတဲ့ကောင်တွေဒီနားလောက်ဒီမှာအဲ့လိုမျိုးရှိပြီးတော့ဒီလိုမျိုးဟိုလုံးဝသိရမလားဟိုမဖြစ်နိုင်တာအဖြစ်ဖြစ်လဲဖြစ်နေတခါရရင်ဖြစ်နိုင်နေတိုင်းပဲလူတစ်ယောက်လောက်ပဲနော်အဲ့လိုမျိုးဖြစ်တဲ့ခါကျရင်ဒီငင်းเจ้าကနော်ဟိုအများစုရှိနေတဲ့နေရာမဟုတ်ဘဲနဲ့ဒီကောင်တွေကိုပါကိုရောယူပြီးတော့ဒီလိုမျိုးကြီးရဲ့အဲ့လိုမျိုးသူကဒီဘက်တွေကိုလိုက်ဆောင်းကုန်တော့သိရမဒီကောင်တွေเจ้าတို့တခါတလေလုံးဝဟိုလူအယောက်တရာမှာတယောက်လောက်ပဲဖြစ်တဲ့ကောင်ကြောင့်ဒီလိုမျိုးအခြေအနေတွေရောက်ကုန်အကိုရဲ့ model ကအဲ့လိုလူတွေအဲ့လိုမျိုးတင်မှာတယောက်လောက်ထွက်နေတဲ့ဖြစ်နေတဲ့ကိစ္စတွေကိုထိမတွက်လဲရတယ်တကယ်တမ်းလက်တွေ့ဘဝမှာဟုတ်တယ်ဟုတ်အဲ့လိုကောင်မျိုးတွေကဟိုအဲ့လောက်ကြီးဖြစ်နိုင်ကြအဲ့လောက်ကြီးမရှိဘူးဟိုအဖြစ်များတဲ့ကောင်တွေကိုပဲအကိုရောယူဆရင်ရပြီ model ဒီတဘာဝကိုက
တော့ပေါ့နော်အဲ့လိုမျိုးဆိုလို့ရှိရင်ဒီ main square error ကြောင့်ဒီမှာသူကိုယ်တိုင်က square တင်တာဆိုဒီကောင်းကြီးက main square error ကိုတုံးလိုက်ဒီ square ကြောင့်ပို့ပြီးတော့ကြီးလာတော့ဒီကောင်းကြီးကတည့်မှာဒီတန်မိုးတွေကသူ့ဘာသူငโกမူလကိုကြီးနေတဲ့ဟာကို square တင်လိုက်တော့ဒီကောင်းကြီးကပို့ပြီးတော့ကြီးလာနိုင်တယ်ဒီကောင်းကြီးကြောင့်ဖြစ်တဲ့အနုပ် error တွေကတော့ပေါ့ပြီနော်အဲ့ဒါကြောင့်မို့ MS ကအဲ့လိုမျိုးအချိန်မှာဒီကောင်းကြီးကိုတော့ဘလို့အတော့လို့ဘာလို့ခေါ်လဲမှတ်မိလားအကိုဒီလိုမျိုးအဲ့လိုထိုးထွက်အဲ့လိုထွက်နေတဲ့ကောင်းမျိုးဘာလို့ခေါ်လဲမှတ်မိရသူရှိလားပြောဘူးတယ်ဒီလိုတန်မိုးတွေကိုဘာလို့ခေါ်လဲအောက်လအိုောက်က်ရလအိောုက်ကโอเคမှန်တယ်အောက်လိုက်ရဆိုပြီးတော့ခေါ်တယ်အဲ့ကြောင့်မို့ဒီ main square error ဒီလိုအခြေအနေမျိုးတွေဒီလိုကောင်းနေကိုယ်ရဲ့ data ထဲမှာရှိနေရဆိုလို့ရှိရင် main square error နည်းနည်းလေးအားနည်းချက်ရှိတယ်ဒါပေမဲ့အဲ့ဒါလည်းပြဿနာမရှိဘူးဘာလို့လဲဆိုရင်အကိုတို့ကဒီ machine learning model ကိုမလုတ်ခင်ထဲမှာမလုတ်ခင်ကအကိုဘာပြောလဲဒီ outlier တွေကိုဖြတ်ကမယ်ဆိုပြီးပြောတယ်မှတ်မိလားအဲကြောင့်အဲကောင်တွေကိုဒီ model အထဲကိုမတင်းခင်ဒီ modeling မလုတ်ခင်မှာ data analysis လုပ်တဲ့အဆင့်မှာဒီကောင်တွေကိုဖြတ်ခဲ့လို့ရှိရင်ဘာပြဿနာမှမရှိဘူး main square error okay အဲကြောင့်ထုံးကန်ဒီ main square error ကိုဒီ AACC တောင်းလို့ရတယ်ကွာသိလားနော်ပြီးတော့အခုပြောတဲ့ cost function နဲ့ main square error main solute error ပြီးလို့ရှိရင် root main square error ဆိုပြီးတော့အဲ့လိုမျိုးရှိတယ်အဲ့ဒါကြောင့်ဒီကောင်ကိုအဲ့လိုမျိုးဟို root လုပ်လိုက်တဲ့ကောင်တွေရှိတယ်ဒါပေမဲ့အခုအချိန်မှာခေါင်းရှုပ်သွားဆိုတော့မမှတ်ဟိုမမှတ်ထားနေ cost function အများကြီးရှိတဲ့နေရာမှာ MSC ကိုပဲမှတ်ထားရတယ်နော် okay အခုပြောရအောင်နားမလဲသူရှိလားမရှိဘူးလို့ပဲယူဆမယ်နော်ပြီးရင်ဒါကြောင့်အခုက regression regression ဆိုတာကြောင့်ဒီလိုအကုန်ခန့်မှန်းခြင်းနဲ့တန်မိုးတွေကကြောင့်အဲ့လိုကိန်းကနဲအစစ်တွေเนาะဂျားတဲ့တန်မိုးတွေပါလေရှင့်ဒါပေမဲ့ classification ကြလို့ရှိရင်เนาะဒီ error တွေ့တဲ့နေရာဒီလိုမျိုးမဟုတ်တော့ဘူး။နောက်နီးလန်းရောက်လာအောင် classification ဟိုလုပ်တဲ့ဒီ model တစ်ခုကိုလည်းအကိုပြောရမှာဖြစ်တယ်ပေါ့နော်။အဲ့ဒါကြောင့်နောက်တစ်ခေါက်မှာအဲ့ classification လုပ်တဲ့အခါမှာသုံးတဲ့ cost function တွေဆိုပြီးတော့တက်တက်ရှိရယ် Okay အဲ့တော့အကိုတို့ဘာရပြီလဲဆိုလို့ချင်းအခုဒီမှာ main square error အနေနဲ့ cost function တုံးနေတော့ main square error ရပြီ။နောက်အကုန်လုံးပေါင်းပြီးပြီး data အရေးတွဲစားလိုက်တယ်ဆို main square error ရပြီပေါ့နော်။ main square error ရပြီဆိုလို့ချင်းအကိုတို့ကဘာလုပ်လဲ။ခုနဟိုဒီဘက်ကိုပြန်လာခဲ့မှာ။ဒီဟာ gradient ကိုရှာလို့ရပြီ။ဒီမှာကြည့်မယ်နော်။ဒီမှာ MSE ရပြီနော်။ MSE ရတယ်ဆိုလို့ချင်း MSE ကိုအကိုတို့တွေကဘာလုပ်လဲ MSE ခုနဒီမှာနော် yi minus y hat ဒီကောင် y hat y hat ဆိုတာဒီကန်ကြရင်ပါလေအကိုရဲ့ model ကိုဒီ y equal to ax plus b လောက်ထားလေဟုတ်တယ်မလား y ဆိုတာ y equal to ax plus b အဲ့ကြောင့်အဲ့ဒီ y hat နေရာမှာဒီကောင်လေးကိုအစားထိုးတာနော်ဘာမှမဟုတ်ဘူးအဲ့တော့ MSE ကိုအကိုရဲ့ differentiate လောက်ကြရမယ်နော်ဒီ function MSE function နော်အဲ့ကောင်ကိုတစ်ခါကြရင်ဘယ်လိုဟာခေါ်လဲဆိုလို့ရှိရင်အကိုကနော်ဒီကောင် function အနေနဲ့ရေးလိုက်ရတယ် L ဆိုပြီးတော့ loss function ဆိုပြီးတော့ cost function အဲ့လိုမျိုးခေါ်တော့ L ဆို MSE စာ L ပြီးလို့ရှိရင် तू ကကြတော့ဘာနဲ့ပတ်သက်ပြီးတော့ differentiate လုပ်နေရလဲဆိုအကိုက A, B ဆိုတော့ဒီမှာ A, B အဲ့လိုမျိုးလေးအနေနဲ့ဒီလိုရေးလိုက်ရဒီ MSE ကိုနော်ကိစ္စမရှိဘူးအဲ့တော့အဲ့လိုလုပ်တဲ့အခါမှာကိုရီးယားအခုဒီမှာ multi variable ဖြစ်နေပြီနော် A နဲ့ B နှစ်ခုရှိနေအဲ့တော့ဟိုနှစ်ခုကိုခွဲရှာမှရအောင်တစ်ခုလည်းမဟုတ်တော့ဘူးအဲ့တော့နှစ်ခုကိုခွဲရှာမှရအရင်ဆုံး A နဲ့ပတ်သက်ပြီးတော့ဒီကောင်ကို differentiate အလုံးလုပ်တယ်အရင်လုပ်တယ် partial derivative လို့ခေါ်တာပေါ့နော်ပြီးရင် B နဲ့ပတ်သက်ပြီးတော့လုပ်တယ်အဲ့လိုမျိုးဒီ equation ကိုအဲ့လိုမျိုးလုပ်လိုက်တဲ့အချိန်မှာဘယ်လိုဖြစ်လာဆိုတော့မပြောတော့ဘူးနော်မသိလဲရတယ်ဒီကောင်ကနေပြီးဒီကောင်ကဘယ်လိုဖြစ်လာဆိုတော့သင်ချာဟိုတွက်ချက်တဲ့ဒီဟိုသိရင်တော့ရတယ်ပေါ့နော်ကိစ္စမရှိဘူးအဲ့လိုလေဒီမှာအရေးအချင်းဆုံးပြောမယ်ဆိုတော့ကို differentiate လုပ်တယ်ဆိုလို့ရှိရင်ဒီနှစ်လေယာဒီအောက်ကိုကျလာလေဒီဘယ်ဘက်ကိုကျလာပြီးတော့အဲ့တော့ two ဒီအောက်ကအန်လေးကဒီတိုင်းပဲရှိမယ်အဲ့လိုမျိုးပုံစံနော်ပြီးဒီအပေါ်မှာကျနှစ်အနုတ်တက်ဆိုတော့တက်ပဲဖြစ်သွားတယ်အဲ့လိုမျိုးပုံစံဒီကို A ရော B ရောအဲ့တော့ရတော့အကောကဒီ gradient ရှာတဲ့ပုံတွေเนี่ยဒီပုံတွေနီးကိုရအောင်နော်ရပြီအဲ့တော့အဲ့ပုံတွေနီးအရာအကောက gradient နေရှာလို့ရပြီပြောမယ်စလုပ်ပေါ့နော်အဲ့ဒါတွေကိုရှာလို့ရပြီရှာပြီးွားပြီရှာပြီးွားပြီဆိုလို့ရှိရင်ဘာလုပ်မလဲဆိုနံပါတ်3အဆင့်အနေနဲ့ weight တွေကို update လုပ်တယ် weight တွေဆိုတာဒီကန်ကျ A နဲ့ B အကိုကအခု A နဲ့ B ဆိုရင်အသုံးတော့ machine learning မှာအဲ့လောက်မသုံး A နဲ့ B ကကျပုံမှန် statistic မှာသုံးတာပုံရွများတယ်နော်ဟို intercept ဒါမှမဟုတ်သင်္ချာမှာသုံးတာများဒါပေမဲ့ machine learning မှာဆိုရင်အကုန်လုံးဒီတိုင်းလေးပဲ weight ဆိုပြီးတော့မှတ်လိုက်ရ A ရော B ရော weight ပဲ machine learning အသုံးတော့မှာဆိုရင် A ကကျတော့ဘယ်လိုပြောမလဲဆိုရင် W1 ဒါမှမဟုတ် W0 ပေါ့နော် B ကကျတော့ W2 အဲ့လိုမျိုးတခါကျရင်ကိုရော multi variable ဆိုလို့ရှိရင်ဟို AX
H1, H2 အဲ့လိုမျိုးတွေဖြစ်လာအောင်နော်အိမ်စင်းတော့ကအိမ်အရွယ်စားမှာတွေမဟုတ်တော့ဘဲနဲ့အိမ်မြက်ဒီအိမ်ဘယ်မြို့မှာရှိလဲဘာတွေပါမူတီလာပြီဆိုလို့ရှိရင်အကိုတို့ကဒီ sorry ဒီ A ကတခုတည်းမဟုတ်တော့ဘဲ A1 A2 ဖြစ်ကုန်အဲ့ဒါဆိုလို့ရှိရင် W1 W2 W3 အဲ့လိုမျိုးဟိုတခုချင်းအများကြီးတိုးလာအောင်နော်အဲ့လိုဖြစ်ကုန်အဲ့တော့ဘလိုပဲဖြစ်ဖြစ်အကောင်တွေကိုအကိုတွေက weight တွေကို update လုပ်မယ်ဘလို့လုပ်မလဲဆိုရင်အခုဒီမှာ A နဲ့ B နဲ့ကြီးတာ A အဟောင်းအဲ့တော့ပထမအဆုံးအဆင့်မှာကို update လုပ်တဲ့အခါမှာခုန A ရော B ရောကိုအကိုတို့ပြောရလေ random ဒါမှမဟုတ်တုံညဆိုတော့ဒီကောင်ဘလိုပဲဖြစ်တုံညလိုပဲသဘောထားရင်ဒီကောင်တုံညဖြစ်လိမ့်မယ်ဟုတ်တယ်ဟုတ် landing weight ကကြတော့အကိုတို့ဒီပါလဲအကို scientist ပေါ့ကို scientist ပဲ data scientist ပေါ့အိမ်မှပညာရှင်တွေပေါ့ data scientist အနေနဲ့ landing weight ကအတွေ့အကြုံပေါ်မှာလည်းမူတည်တယ်လို့ကိုယ့်ရဲ့ဒီ model ပေါ်မှာရလာတဲ့ဒီအဖြေပေါ်မှာမူတည်ပြီးတော့အကိုရဒီ landing rate ကိုအပြောင်းလဲအညစ်အတင်းလုပ်လို့ရတယ်။ဒါပေမဲ့ဘလို့ပဲဖြစ်အဲ့ကောင်ကတော့3ရာနေပြီးတော့1ထိအကွာဝေးထဲမှာရှိရယ်။အဲ့ landing rate ပေါ်မှာမူတည်ပြီးတော့ဒီ model ကနော်ဟိုဘလောက်မြန်မြန်နဲ့ minimum ရောက်လဲဘလောက်မြန်မြန်နဲ့ဒီဘလောက်မြန်မြန်နဲ့ဒီ error ကိုအနည်းဆုံးဖြစ်အောင်လုပ်လဲပေါ်မှာဒီ landing rate ကမူတည်ရယ်။နော်အဲ့ကြောင့်မို့အဲ့ဒါဆိုလို့ရှိရင်အမြန်ပိုကောင်းတာပဲအဲ့လိုမျိုးအနေနဲ့ရလာဆိုလို့ရှိရင်မြန်ပိုကောင်းတာပဲသူ့တင့်နဲ့ကတ်နေတဲ့3.9အဲ့လိုမျိုးကတ်လိုက်မယ်အဲ့ဒါဆိုရင်ရောရလာရတော့ရတယ်ဒါပေမဲ့အဲ့3.9ဆိုတာကောင်းတဲ့အကိုရဲ့အတွေ့အကြုံရဆိုလို့ရှိရင်နော်ကောင်းတဲ့ဂဏန်းမဟုတ်ဘူးဘာလို့လဲဆိုရင်အခုဒီမှာလာကြည့်မယ်ဒီပုံလေးမှာလာကြည့်မယ်နော်အကိုဒီ weight ကဒီနားနေပြီးအဲ့လိုမျိုးအောက်လေးကိုတဖြည်းဖြည်းနဲ့အဲ့လိုမျိုးဆင်းလာဒါပေမဲ့ခုန landing rate ကကြီးရယ်ဆိုတာဘာကိုပြောရလဲဆိုလို့ရှိရင်ဒီကောင်ဆင်းတဲ့ step ပေါ့နော် step အဲ့လိုမျိုးဘယ်လိုလဲခြေလန်းအရွယ်စားအရန်ယူအဲ့လိုမျိုးကြီးွားနော်ခြေလန်းအရွယ်စားအဲ့လိုမျိုးကြီးွားတယ်ကြီးွားဒီနားရောက်နေပြီဒီနားလေးရောက်ဒီနားကိုမရောက်တော့ဘဲနဲ့အကိုကဘာဖြစ်လဲဆိုတော့ရုတ်တရက်ကြီးတက်မှာဒီအเจ้าကရှည်နေတော့ဒီနားကိုမဟုတ်တော့ဘဲနဲ့ကြော်သွားကြော်ထွက်သွားတာကြီးရဲ့အချိန်မှာဟုတ်ပါလားကြောထက်တော့အကိုလိုချင်တဲ့ဒီကောင်မီနီမမ်ဒီနားလေးမှာမီနီမမ်ရှိရအောင် MSC ကဒီနားမှာအနည်းဆုံးဒီမှာကြည့်မယ်ဆိုဒီနားမှာအနည်းဆုံးအဲ့ကောင်မရောက်တော့မရောက်ပဲဘာဖြစ်လဲဆိုတော့အဲ့လိုမျိုးကြီးပြီးဒီဘက်ပြန်လာပြီးဒီလိုပြန်သွားဒီလိုပြန်လာအဲ့လိုမျိုးအားရပါရကြီးနေရောသိရမလားအကြီးဖြစ်နေရောအဲ့ဒါဆိုလို့ရှိရင်ငါတို့ကဟိုတိတိလေးတိတိလေးလုံးမယ်အဲ့ဒါဆိုလို့ရှိရင်ဘာဖြစ်လဲဆိုလို့ရှိရင်တိတိလေးလုံးဘယ်လိုဖြစ်လဲဆိုရင်ဒီလိုမျိုးဖိုင်းသွားအဲ့လိုတိတိလေးအဲ့လိုမျိုးမရောက်တော့ဟုတ်ပါအရန်ကြောင်ပြီလားအရန်ကြောင်အရန်ကြောင်အကျင့်ဒီ minimum ရောက်ဖို့အကိုကအကျင့်ပေါင်းများစွာအဲ့လိုမျိုးအရန်ကြောင်တစ်ခါကျရင်ရောက်ဖို့မရောက်တော့အဲ့လိုကြောင်မို့နော်အဲ့တော့ဘာဖြစ်သွားလဲဆိုလို့ရှင်အကိုကဘာလုပ်ကြလဲဆိုလို့ရှင်အဲ့လိုမျိုးခုန landing rate လေးကိုညှိပေးရတယ်အဲ့လိုမျိုးဟို model ကိုလုပ်တဲ့သူအနေနဲ့တုံညနဲ့တင့်နဲ့ကြားမှာကြည့်ပြီးတော့အကိုညှိပဲခဏနေကြရင်တော့အဲ့ကုန်တင်ရင်းတော့အဲ့အကြောင်ပါလာမှာပေါ့နော် okay အဲ့တော့ပြီးသွားပြီအဲ့ဒါဆိုလို့ရှင်အကိုကဒီမှာအဲ့ landing rate အမြောက်ခုနအပေါ်မှာရခဲ့ဒီ gradient descent 3ညနဲ့အခုဒီမှာနော် A က3ညဖြစ်နေချင်း3ညအနှုတ် landing rate အမြောက် gradient အဲ့ဒါဆိုလို့ရှင်ဘာရလဲ A အစ်စ်အကိုအစ်စ်ရောက်ရှိနေတဲ့ဒီတောင်ကုန်းတစ်ခုရဲ့အစ်စ်ရောက်ရှိနေတဲ့နေရာကိုအကိုကရောက်ကုန်နော် okay အဲ့ဒါဆိုရှင်မပြီးသေးဘူးအကိုကဒုတိယ okay ခြေလှမ်းတစ်လှမ်းလှမ်းလိုက်ပြီအဲ့ဒါဆိုရင်ဒီနားလေးကိုရောက်နေပြီနော်တစ်ခေါက်ထည့်နေပြီးသွားမှာအကိုကဟိုတောင်ဆင်းနေတောင်ကုန်းတစ်ခုအဲ့လိုမျိုးဆင်းနေဆိုလို့ရှိရင်ဖက်ကနေခြေလမ်းတလမ်းနဲ့အဲ့လိုမျိုးရောက်သွားတာမဟုတ်ဘူးအဲ့တော့နောက်တစ်ဆင့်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 အဲ့လိုမျိုးအနေနဲ့ကိုကဆင်းရအဲ့တော့ဘယ်ချိန်ထိဆင်းရမှာလဲဘယ်ချိန်ထိရောက်တဲ့အခါမှာအကိုကဟိုဘယ်ချိန်ဆင်းရမှာအဲ့ဒါကြောင့်အဲ့ဒါလေအကိုသတ်မှတ်တာနော်အဲ့ဒါဘာလဲဆိုလို့ရှိရင်ဟိုဒီ JW ခြေအနေနဲ့ပြောတော့ဒီ JW cost function ဒီခြေကလုံးဝဟိုထပ်မကျတော့တဲ့အချိန်ထိပြောမယ်ဆိုလို့ရှိရင်အကိုကခုနပုံလေးမှာပြရလို့မယ်အကဲ cost function အကိုကဆင်းရင်းနဲ့ဒီနားရောက်လာပြီဆိုလို့ရှိရင်သူကထက်ကျနိုင်စရာမရှိတော့ဘူးလေဟုတ်တယ်မှာထက်ပြီးတော့သွားစရာမရှိတော့ဘူးလေနော်အဲ့ဒါဆိုရင်အကိုကတိတာတယ်နော်အဲ့လိုမျိုးဆိုရင်လည်းခဏနေပြမယ်နော်အဲ့ဒီပမာဏတစ်ခုတည်းလှည့်မယ်ဒါမှမဟုတ်လို့ရှိရင်အဲ့ပမာဏကိုအကိုကမသိဘူးဘယ်တော့အဲ့ဒါထက်မကျတော့မလဲဆိုတာကြတော့ဒီ model ကိုမလှည့်ခင်မှာမသိဘူးကွာဟုတ်တယ်မှာအဲ့တော့ဘာလို့လဲဆိုရင်အဓိကကတော့အကိုကအကျဉ်းသတ်မှတ်တယ်နော်ဟို for loop လဲတယ်လို့မျိုးလေဘယ်နှကျင်းဘယ်နှကျင်းအဲ့လိုမျိုး10ကျင်း15ကျင်းအကျင်း20အဲ့လိုမျိုးဒီ update လုပ်ပါဒီ weight တွေကိုအကျင်း20 update လုပ် weight တွေကိုအကျင်း30 update လုပ်အဲ့လိုမျိုးအနေနဲ့သွားရတယ်
တကယ်လက်တွေ့ဘဝမှာအကျဉ်ထောင်ပေါင်းမြို့ထောင်ပေါင်းမြို့များစွာလည်းဖြစ်နိုင်တယ်တောင်ပေါင်းမြို့များစွာလည်းဖြစ်နိုင်တယ်အဲ့လိုမျိုးဒီအဆင့်တွေကိုအဲ့လိုမျိုးအကျဉ်းငိမ့်သွားတာနောက် gradient ရှာမယ် weight ကို update လုပ်မယ် gradient ပြန်ရှာမယ် weight ကို update လုပ်မယ်အဲ့တော့ဒီကောင်တွေကအဲ့လိုမျိုးဒီကောင်ကပတ်နေတာနော် okay ဒီထိသိပြီဆိုရင်အခု coding သွားလာမှာဖြစ်တယ်ဒီထိနားမလဲသူရှိလားမသိဘူးဒီသဘောတရားနားမလဲသူရှိလားโอเคไม่ใช่หรอกเว้ยตัดมาไล่มั้ยอะยินซงดียามาอินปะมั้ยเนาะโห VS Code มาปี้เนาะคราวนี้เนาะหัวเอาตั้มมั้ยหัวมา Jupyter Lab มาอะกูแอนิเมชันนี่ตะคู่ปะจังเนาะดีโห Python อยู่ VS Code มาเยอะโอเคอะกูดิมา gradient descent function นี่เลิกท่าด้วยล่ะซะซะจินมา gradient descent m เนี่ย b o m เนี่ย b อะกูคุณน่ะ a โลเยอะอ่ะเนาะอะล่ะปัญหาไม่ใช่กู w เว้ยอะล่ะอะกูตัดมาตาเนาะตองยะอนิเนี่ยท่าละตองยะตองยะပြီးလို့ရှိရင်အကောအန်နဲ့စားပေးရမယ့်အပိုင်းရှိတော့ဒီအန်ကိုဘာလုပ်ထားလဲအန်ကိုဟိုအန်ကဘာလဲ y ရဲ့အရွယ်စားဒါမှမဟုတ်လို့ရှိရင် x ရဲ့အရွယ်စားပြောမယ် data ကဘယ်နှစ်ခုရှိလဲဆိုတဲ့ကောင်ပြီးလို့ရှိရင်အကောအန်ရဲ့ဒီ history เนาะလှည့်တိုင်းမှာအကောကဒီ list ထဲမှာဒီကောင်ကဝင်သိမ်းထားမယ်နောက်ပိုင်းပုံဆွဲခြင်းလို့အဓိကကတော့เนาะတခြားမဟုတ်ပုံဆွဲခြင်းလို့ဒီကောင်လေးတွေ m တို့ b တို့ပြီးရင်ဒီ cost တို့ cost ဆိုတာကြတော့အကော error ရှာတဲ့ကောင်တွေเนาะ error ရှာတဲ့ဟာတွေအဲ့ဒါကိုတင်တာပြီးရင်အခုဒီမှာအကောက iteration လှည့်မယ်เนาะအခုပြောလို့မြင်ခုနဗနဲ့ကြိမ်လှည့်မှာလဲပေါ့เนาะဒီ data ကိုဗနဲ့ကြိမ်လှည့်မှာလဲအခုဒီမှာအကောရဲ့ဒီ gradient descent function ထဲမှာဝင်နေတာကဗာလဲ x ရယ် y ရယ်เนาะ x ကအခုဒီမှာဆိုရင်ဗာဖြစ်မလဲအကောဒီမှာသုံးထားတဲ့ကောင်ဆိုလို့ရှိရင်เนาะ x ကဟိုဒီစောက်ထဲကကောင် x ကဒီဟာမဟုတ်ဘူးစောက်တယ်မှာအကိုဘာထဲမှာယူသုံးထားရရှိတယ်။အော်ဒီ data ဟိုနေ့ကအကို exam မှာပြခဲ့တယ်ထင်တယ်။ဒီ data ထဲမှာမှဟိုဟာအရွယ်အစားရဲ့အကို random price ကိုပဲထည့်ရအောင်နော်။အရွယ်အစားအခု10ခုပြီးရင် random price 10ခုအဲ့ကောင်လीနော်။အဲ့ကောင်ဒီတိုင်းလေးပဲဘာမှမဟုတ် number နဲ့ထည့်တာနော်။ exam ကနေယူလာမှာမဟုတ်ဘူး။ထည့်ပြီးတော့ဒီ function အဲ့ဒါကိုလက်ခံတယ် x ရယ် y ရယ်ပြီးရင်အကိုတက်မှတ်တဲ့ landing rate အခုဒီပါဆိုရင်အကိုနည်းနည်းဟိုတေးသေးတက်မှတ်တာ3,000 တက်တော့တုံညာနေတက်အရွယ်အစားပြီးရင် iteration အကြိမ်20လှည့်ကြည့်မယ်နော်အဲ့တော့ဒီကောင်တွေကအကိုပြင်လို့ရတဲ့ကောင်တွေနော်အခု iteration အကြိမ်20လဲကြည့်မယ်အခုလဲအခုဒီမှာထည့်မယ်အဲ့တော့ဒီကောင်ကအကြိမ်20လဲလိုက်မယ်နော် range iteration ဆိုတော့3ညနေ16ထိလဲလိုက်မယ်ပြီးရင်အကိုကဘာလုပ်မလဲဆိုလို့ရှိရင်ခုနဟိုရှင်ကြည့်အောင်ဒီ algorithm နဲ့အတူတူโอเคဒီမှာကြည့်မယ်နော်လှည့်မယ်ဆိုတာဒီမှာအကျဉ်းချင်းလှည့်မယ်ဆိုတာဒီကောင်နော်ဒီကောင်လှည့်မှာဘာကိုလှည့်မှာဒီအတွင်းထဲကောင်တွေကိုလှည့်မှာနော်အရင်ဆုံးအပေါ်မှာ random a နဲ့ b ကိုကတုံညအနေနဲ့သတ်မှတ်ပြီးသွားပြီအခုဒီမှာအခုဘာလုပ်မလဲ y prediction ကိုရှာမယ် y prediction ရှာဆိုတာဘာမှမဟုတ်ဒီမှာ msc မှာအခုတို့ဒီမှာလေ ax + b ဆိုတာအခုခုနပြောဒီကောင်က y prediction ဟုတ်တယ်မှာ y hat အဲ့ကောင်မှာအစားအသွင်းအခုဒီမှာလာရှာတယ် MSC MSC ဆိုပြီးတော့မဟုတ်ပဲねအကိုကဒီမှာပုံပြီးတော့ general ကြတဲ့ဟိုတမန်ကြတဲ့အသုံးလုံးတော့နိုင်တယ် cost ဆိုပြီးတော့လုပ်လိုက်တယ် cost ကပါလေဟို1 by n ဒီအဆင့်ရောက်သွားရင်တော့ဒီကောင်ဟိုမှာမဖြစ်ပဲအကို differentiate လုပ်ပြီးသားဒီမှာဟိုမှာဖြစ်တယ်အာ sorry ဒီကောင်ဒီကောင် 1 by n ပြီး cost ရှာတာပဲ1 by n ပြီး n equal to i ကနေပြီးတော့တက်ထိသွားဆိုတော့ဗာလေအထူးသဖြင့်ပြောမယ်ဆိုရင်တော့ np.numpy ရဲ့ဒီ sum aggregate function မှတ်မိရနော်အဲ့ကောင်ကကြတော့အကိုဗာလေအဲ့ဟို vector တစ်ခုရှိနေရဆိုလို့ရှိရင်အဲ့ vector ထဲမှာရှိရအကောင်နေအကုန်လုံးကိုသူတန်မိုးတွေအကုန်လုံးပေါင်းမိတာနော်ဘာကိုပေါင်းမှာလဲဆိုရင်ဒီအတွင်းနဲ့က yi အနှုတ် yi ဆိုတာဒီမှာဗာလေ y acid ဒီအပေါ်က y ကိုပြောတာအကိုထည့်လိုက်မဲ့ y ပြီးရင်ခုနအကိုရှာလိုက်တဲ့ y predict နော် y predict ကိုဟောဖြစ်ပြီးတော့သူကဗာလေဒီမှာ square တင်တာဒါ cos ရှာအခုဒီမှာကြည့်မယ်ဆိုလို့ရှိရင်အကိုတို့ဗာလေဒီပထမဦးဆုံးအကြိမ်မှာတုံညပထမဦးဆုံးအကြိမ်မှာဒီ m နဲ့ b နဲ့ကတုံညရဲ့ဝင်နေမှာနော်အဲ့တော့ဘယ်လိုပဲဖြစ် y prediction က0ပဲရလိမ့်မယ်အဲ့တော့ဒီကောင်ကဘယ်လိုပဲဖြစ်ဖြစ်0ပဲရလိမ့်မယ်နော်ဒါတုံညအကြိမ်မှာဖြစ်တာโอเคအဲ့လိုရပြီအဲ့လိုရပြီဆိုရင်အကိုတို့ကဒီ m ကို
ပြီးရောပြီးရင် cost history ရောဟိုအဲ့လိုဒီကောင်းနေကိုအကိုရဒီတန်မိုးသုံးခုပေါ့နော်ဒီ M ရယ် B ရယ်ပြီးလို့ရှိရင်အခုဒီမှာအကိုရရှာခဲ့ဒီ cost ရယ်ကိုဒီ history ရယ်ကိုထည့်လိုက်တာနော်ဒီကောင်ကတော့မလိုသေးဘူးခဏနေတော့ပြန်ပြမယ် okay အဲ့ဒါကျတော့ဒီအကိုခဏနေပုံဆွဲဖို့အခုဒီမှာအကိုလောက်ချင်တာကျဒီကောင်ဒီအပိုင်းရောက်လာဒီအားနော်အဲ့တော့မို့တကယ်ကြရင်ဒီ cost ကတက်တက်မရှာလဲရရဘာလို့လဲဒီကောင်ဒီရဲမှာဝင်မိသားဖြစ်နေပြီမို့လို့နော်ဒါကြောင့်ကပုံဆွဲကျင်လို့လားဒီ cost ကိုတီးတန့်ရှာလိုက်တာနော်ဟိုဒီရင်ပြကျင်လို့အခုကတကယ်ကြောက်ရှင်ဟိုတွက်ချက်ဖို့အတွက်ပဲဆိုလို့ရှင် cost ကိုရန်ကဒီရဲမှာဝင်မိသားဖြစ်အဲ့တော့ဒီမှာလုပ်မယ်ဆိုရင်အခုဒီမှာလုပ်တယ်ပဲ DM ဆိုပြီးတော့ဒါ partial derivative M ဆိုပြီးတော့အခုနာမည်ပေးလိုက်တာပြီးရင် DP နှစ်ခုရှာလိုက်တာဘာလဲဒီမှာဒီအနှုတ်ကဒီဘက်မှာလာပြီးတော့ဒီမှာလာအနှုတ် 2 by n ဒီ echo ဘာလဲမြောက်လဲဒီမှာ yi အရင်ဆုံးဒီ sum ဟို function ရှိတယ် sum လုပ်တယ်ဘာလဲ h နော်ဒီမှာ h ရဲ့ဒီ h ပေါ့နော် h အနှုတ်ပြီး y minus y predict y minus ဒီမှာ y predict h အမြောက် y minus y predict ဒီမှာတော့ y predict ကဘာလဲခုနအကိုပြောဒီကောင်လေး ax + b ဒီမှာတော့တွဲရေးတာဒါပေမဲ့ဒီမှာအကိုခွဲပဲလုပ်တာအဲ့တော့အကုန်လုံးကစဉ်းစားလို့ရပဲเนาะဘာမှမဟုတ်မှာဖြစ်ဒီမှာကုဒင်ဝါဖြစ်တာဒီကန်ကြာအကုန်ကဒီ y predict ကိုငါတို့ကမထည့်ကျင်ဘူးเนาะအခုလောက်ထားတက်တက်ထုတ်တာဆိုတာ cost ကိုတွက်ချင်လို့เนาะတကယ်လို့အကုန်လုံးကဒီကောင်လေးကိုတက်တက်ကြီးပုံမဆွဲလို့ဆိုလို့ရှင်ဘာလုပ်လို့ရလဲ mx + b ကိုဒီမှာလာပြီးတော့ဒီမှာလာထည့်လို့ရတယ်အဲ့ဒါဆိုရင်ဒီ y ကတက်တက်ကြီးတွက်เสียရလဲမလို့အဲ့ဒါလေးတို့တော့တစ်ချက်အကုန်မပြောတော့ဘူးเนาะအဲ့လိုကိစ္စမျိုးလေးရတယ်ကိုကသိရမယ့်ဟာလေเนาะโอเค DB ကိုလည်းအဲ့လိုပဲဒီမှာ B နဲ့ပတ်သက်ပြီးတော့လည်းအဲ့လိုမျိုးရှာလိုက်ရင်ရတယ်ဒီမှာဆိုရင်အဲ့ဆိုရင်အခုကဟိုပါလေဟို gradient ဟိုလေးရပြီရပြီးရင်ဘာလုပ်မလဲတတိယအဆင့်နဲ့ weight ကို update လုပ်မယ်ဒီမှာကအရင်ဆုံး M ကိုအရင် update လုပ်မယ်အတူတူပဲဒီမှာက M equal to ဒီလိုပုံစံလေးကပါလေ ahon M ကိုလုပ်ထားတာเนาะ ahon M ရှိရဆိုတဲ့သဘော ahon M အနှုတ်ပါလေ learning rate အမြောက်ပြီးရင်ပါလေ d by da ဒီမှာဆိုရင် dm B ဆိုလို့ရှိရင်အဲ့လိုပဲလုပ်လိုက်မယ်အဲ့ဒါဆိုလို့ရှိရင် M နဲ့ B တန်ဖို့အတိတ်ရပြီမပြီးသေးဘူးဒါအကိုကနောက်တစ်ချိန်ထပ်လှည့်မယ်ဒီ iteration အချိန်20မပြည့်မချင်းကိုလှည့်မှာဒါပေမဲ့အကိုကဒီမှာက print လေးထုတ်တယ်တလားအဓိကခုနဟိုဒီမှာ print ထုတ်တာဘာထုတ်လဲဆိုလို့ရှိရင်အကိုဒီမှာအကိုဘယ်အဆင့်ရောက်ပြီလဲပြီးလို့ရှိရင်အဆင့်တိုင်းမှာအကိုက M M တန်ဖို့ထုတ်တယ် B တန်ဖို့ထုတ်တယ်ပြီးလို့ရှိရင် MSC ကိုလည်းအကိုထုတ်တယ်အကိုကြည့်ချင်လို့နော်โอเคဒီမှာဒါလေးကိုတစ်ချက် run ကြည့်လိုက်မယ်ပြီးရင်တော့အတိအကျပြန်ဒီမှာကြည့်ကြည့်ဘယ်လိုပြောင်းသွားလဲဆိုတာကြည့်မယ်ဆိုတော့အကိုရဲ့မြင်ကြတယ်မှာ equation မှာပြောင်းတယ်တွေ့လား၅ချိန်လောက်ပဲလောက်ကသေးရဲ့ဒီကောင်ကမပြောင်းတော့ဘူးတွေ့လားပြောချင်တာအဲ့နေရာမှာဒီမှာဆိုရင်ဒီမှာကြည့်မယ်နော်ဒီမှာ2ချိန်3ချိန်လောက်ပဲရောက်တဲ့အချိန်မှာဒီကောင်တန်ဖိုးကထပ်မပြောင်းတော့ပြောချင်တာဒီ model က3ချိန်လောက်နဲ့3ချိန်လောက်ဒီ weight ကို update လုပ်လိုက်တာနဲ့ကိုလုံလောက်တယ်ဆိုရဲ့သဘောဒီမှာအကိုအချိန်20လဲ့ပြီးမယ်လေဒီကောင်ကြာရင်20အထိမလိုဘူးပြောချင်တာ3ချိန်လောက်နဲ့အခုဒီမှာလှုပ်ထားတယ်ဒီမှာပုံနှစ်ပုံရှိတယ်နော်တခုကကြတော့အကိုတို့ဒီဟိုပါ scatter plot data လေးတွေကိုအကို equation လေးနဲ့လုပ်ပြီးအဲ equation အတိုင်းဒီမြင်းကြောင်းလေးကိုပါပုံဆွဲကြည့်ရဒီကောင်ကကြဒုတိယဒီကောင်ကကြဘာလဲဆိုလို့ရှင်အကိုအကျင်းရေအကျင်း20လှုပ်ထားတာကိုအကျင်းရေနဲ့လိုက်ပြီးတော့အကိုရဲ့ဒီ cost ကဘယ်လောက်ကျသွားလဲစစချင်းမှာ3ညအကျင်းလှုပ်တော့ကတော့ဒီကောင်ကအရန်များနေမှာ cost ကဘယ်လိုဖြစ်3ည3ညနေကိုရှောက်ပြီးရမ်းပြီးထည့်တာလို့ဒါပေမဲ့ gradient design ကိုစပြီးတော့သုံးပြီးတော့အကိုတို့စပြီးတော့ဟိုဒီ model က update စဖြစ်လာပြီ weight တွေ update ဖြစ်ပြီးပြန်တွက်တယ်တွက်တော့ဒီမှာဆိုတာ model ကလုံးဝဟို cost ကလုံးဝထိုးကျသွားအောင်ဒီလောက်နဲ့တကယ်လက်တွေ့ဘဝမှာတော့အဲ့လောက်ကြီး model အဲ့လောက်မြန်မြန်နဲ့မကျအောင်เนาะဒီလိုမျိုးလာပြီးတော့မှနောက်ဆုံးဟိုအကျင်းရအဲ့လိုကိုယ့်ရဲ့ data ပေါ်မှာမူတည်အခုဘာလို့အဲ့လိုမျိုး3ချိန်လောက်နဲ့ကျလဲဆိုတော့အကိုရဲ့ဒီ data အရင်ယိုးရှင်းတာဘယ်နှခုမှမရှိဘူး10ခုပဲရှိရတယ်လားအဲ့အကြောင်းအဲ့လောက်မြန်မြန်နဲ့ဟိုဖြစ်တာနော်မရှုပ်တာတကယ်လက်တွေ့ဘဝကကိုရဲ့ data တွေကဒီလိုမျိုးအတန်းတွေကတသိန်းကိုတန်းကိုအဲ့လိုမျိုး big data ခက်ကြီးအဲ့လိုမျိုးရှိလိမ့်မယ်အဲ့ချိန်ကြောင့်လို့ရှိရင်နော်ဒီလောက်လွယ်လွယ်နဲ့ဒီလိုမျိုး2ချိန်3ချိန်နဲ့မဖြစ်တော့နော်အခုဒီမှာအကိုဒီမှာခုန print လုပ်ထားတဲ့ဒီကောင်ရောက်ထွက်လာတဲ့ဟာတွေလည်းဒီမှာရှိတယ်ကြည့်မယ်တစ်ချက်အကိုထုတ်တာအချိန်ဟိုက3ညနေစမှာပေါ့နော်3ညစသချင်းမှာဆိုရင်3ညအချိန်မှာတော့အကိုတို့ခုနဟို3ည3ညနဲ့စတာလို့မပြတော့ဘူးเนาะအဲ့ကောင်ကကြောင့်လုံးဝ error အရင်ကျဒါပေမဲ့ပထမဆုံးချိန်ကိုဘာလုပ်လိုက်လဲဒီမှာ3.6895 3.3396အဲ့လိုမျိုးထည့်လိုက်တယ်ပြီး3.6နဲ့ဒုတိယကျင့်ဒီကျင့်ရစာကြောင့်စကြည့်ထည့် MSC ရတယ်2566 2566ကနေပြီး59ကိုကျသွားပြီ569ကိုကျလာပြီကျလာပြီဒါပေမဲ့ဒီမှာတက်
သတိထားမိလားမသိဘူးဒီမှာခုနှစ်အချိန်မြောက်ကနေစပြီးတော့ဘာဖြစ်လဲအကုန်လုံးက MSC ကထပ်မကျတော့ကျတော့ကျသေးတယ်ဆိုလို့ရှိရင်လည်းလုံးဝအနောက်မှာဟို3ညတွေရှိသေးတယ်အကူကအခု4လုံးနဲ့ဖြတ်ထားတာဘာဒီမှာသူက 4F ဆိုတာကြောင့် decimal ကို4လုံးပဲအနောက်မှာထားရဲဆိုပြောအနောက်မှာလုံးဝ3333333အဲ့လိုမျိုးလေးရှိနိုင်သေးတယ်နော်ဒီဖြတ်ချတာဒါပေမဲ့အဲ့ဒါဘယ်လောက်ပဲဟိုဖြစ်ဖြစ်ဒီတန်မိုးကတကယ်ကြမ်းမပြောင်းလဲလို့မြင်လို့ရတယ်အမှန်တိုင်းပဲဒီလောက်လောက်ကနေစပြီးတော့တန်မိုးတွေကမပြောင်းတော့အဲ့လိုမျိုးကြီးကြီးမားမားအဲ့လိုမျိုးဆိုလို့ရှိရင်အကူကရက်လို့ရတယ်ဒီကောင်နော်ဟိုဒါပေမဲ့ဒီလိုလှဲကြည့်ပြီးတော့မှသိရဘယ်နှကြိမ်နဲ့လုံလောက်လဲဆိုတာလေတကယ်တမ်းဟုတ်တယ်မလားနော်အဲ့တော့ဒီမှာလုံးဝမရတော့ကြာပါဘူးဟိုဖြစ်တော့နော်ဒါကြောင့်အကို iteration နဲ့ဒီလိုမျိုး for လုပ်တာဒါပေမဲ့တခါကျရင်အကိုကဘာလုပ်လို့ရလဲဆိုလို့ရှိရင် MSC ကဒီလောက်ကြာတဲ့အခါမှာဒီလောက်ထိရောက်သွားပြီဆိုလို့ရှိရင် yap လိုက်ပါဆိုပြီးတော့လဲအဲ့လိုမျိုးအကိုကဟိုကုတ်လေးကိုထပ်ပြီးတော့ရေးလို့လဲရတယ်ကိစ္စမရှိဘူးနော်ဟိုအကျဉ်းရေကိုတော့အကိုကโอเคအကျဉ်း20လောက်ထားတယ်ဒါပေမဲ့ MSC ကဟိုပမာဏတစ်ခုအကိုတို့သတ်မှတ်ထားတဲ့ပမာဏတစ်ခုရောက်တဲ့အချိန်မှာရက်လိုက်ပါဥပမာကိုတော့969ဆိုပြီးတော့969မှာရက်လိုက်ပါ MSC 969ဖြစ်သွားရင်တော့ရက်လိုက်တော့ model ထပ်ပြီးတော့မရန်နေတော့အဲ့ဒါဆိုလို့ရှိရင်ဒီအကိုကဒီကုတ်တွေကဒီညမှာရက်သွားလိမ့်မယ်နော်ဒါပေမဲ့အကူကအဲ့လိုမျိုးမလုပ်ထားတော့သူကစတိုက်ရန်နေဒါပေမဲ့ဒီအချိန်လောက်မှာ model ကထပ်ပြီးတော့မထူးခြားတော့ဒါဒီထက်ပိုရောကောင်းမလာတော့ပြောမယ်ဆိုအဲ့လိုမျိုးဖြစ်တဲ့သဘောတရားကိုအကူကဘာလို့ခေါ်လဲဆိုရင် converse ဖြစ်တယ်ဆိုပြီးတော့ပြောတယ်နော် converse ဆိုတာတကယ်ကြရင်ခုံးနေခုံးနေဆိုတဲ့သဘောအခုံးခုံး model ကလုံးဝခုံးရတယ်ဆိုတဲ့သဘောပြောမယ်ဆိုရင်ဒီကောင်လေးတွေ့လားဒီနေရာဒီအောက်လေးကိုရောက်သွားတယ်ဆိုတဲ့သဘောနော်လောက model ကငါတို့ model converse ဖြစ်သွားပြီအဲ့လိုမျိုး model ကဒီအမှတ်မှာ MSC ဒီလောက် Y ဒီ A ဒီ A တန်မိုးဒီလောက် B တန်မိုးဒီလောက် MSC ဒီလောက်မှာငါတို့ model က converse ဖြစ်သွားပြီဆိုတာဘာကိုပြောချင်တာလဲဆိုလို့ရှိရင်အာဒီနေရာမှာရက်သွားပါလားဒီထက်ပိုပြီးတော့ကောင်းလာနိုင်ခြင်းမရှိတော့ပါလားဆိုပြီးပြောတာဒါကဘယ်လောက်ပဲလုံးလုံးဒီထက်ပိုပြီးကောင်းလာတော့မှာမဟုတ်ဘူးနော်ဘာလို့လဲလောက300အဲ့လိုမျိုးများလာတဲ့အခါကြောင့်မို့ Okay အဲ့တော့ gradient design အဲ့ဒါအကိုတို့ဒီမှာလောက်ထားတာတစ်ချက်ပြချင်မယ်ဒီ file ကိုအကို share ပေးမယ်နော်ဒီမှာအကိုတို့တစ်ချက်ဟိုပါပြမယ် numpy matplotlib เนาะ matplot ဟိုဟာယူပြီးတော့အကိုတို့ဟိုလုပ်မယ်ပြီးရင် gradient descent ဒီဟိုဟာလေးကိုအကိုရေးမယ်လောလောဆယ်အကိုရိုးရှင်းနေမဲ့ရေးရဒီမှာကျတော့ cost တွေပါမတွက်သေးဘူးဒီလိုမျိုးဟိုဟာလေးလုပ်လို့ရအောင်မယ်เนาะကြည့်လို့ရအောင်အရင်ဆုံး i range iteration အကျဉ်း20အကိုပြင်လို့ရတယ်ပြီးရင်ဒီမှာ landing rate 3.3အလောက်လုပ်ထားတယ်ပြီးရင်ဒီကောင်တွေကိုရေးပြီးတော့ဒါလေးကိုတစ်ချက် run ကြည့်မယ် run ရင် data ဒီလောက်ထည့်ပြီးတော့အကိုတွေ run ကြည့်မယ် okay ဒါဒီတစ်ခေါက်အကိုပြချင်တာကြာတခုရှိရယ်အခုဒီမှာတက်လာခုနကတော့ data အတူတူပဲခုနကတော့အကိုကို VS Code မှာလုပ်သွား data နဲ့အတူတူပဲဒါပေမဲ့ဒီမှာထွက်လာတဲ့ကောင်ကတူလားဒီမှာကအကျဉ်း4ကျဉ်း5ကျဉ်း6ကျဉ်း9ကျဉ်း10ကျဉ်းအထိအဲ့လိုမျိုးလှုပ်လေ MSC ကခွန်3လေး10ကောက်ပြီးရဲ့ချိန်တွေကိုခွန်3လေးပဲကြာသေးရဲ့အခုဒီမှာဒီမြင်းကြောင်ကိုကြည့်မယ်ဆိုလို့ရှိရင်အကိုလိုချင်တဲ့မြင်းကြောင်အထိကိုမရောက်လာသေးအခုနောက်ဆုံးအကောင်းဆုံးမြင်းကြောင်10ရဒီနားမှာနော်တကယ်ဟိုမှာဆိုလို့ရှိရင်လက်တွေ့ပေါ့တကယ်ခုနကဟိုမှာဆိုလို့ရှိရင်ဘလုံဖြစ်မမှန်တာလဲဆိုရင်အားလုံးမျက်စိနဲ့ကြည့်ရင်တော့မှပဲဒီအကောင်လုံးဖြတ်တဲ့ဒီနားလောက်မှာမှဒီကောင်ကမှန်တာလေခုနအကောင်လုံးဟိုကိုကြည့်တကယ်ကြည့်မယ်ဆိုရင်ဒီမှာတက်လာဒီလောက်ဖြစ်နေမှမှန်တာအခုဟိုမှာဖြစ်ဘူးမမှန်နေဘူးအဲ့ဒါဘာဖြစ်လဲဘာသဘောတရားလဲအခု10ချိန်လှည့်လိုက်တယ်10ချိန်လှည့်ပြီးတာတော့မှပဲမော်တွေက converse မဖြစ်သေးဘူးအကောင်းဆုံးမဖြစ်လာသေးဘူးအဲ့ဒါဘာလို့လဲတည့်ရဟိုတစ်ချက်လောက်ခမန်းမိရသူရှင်လက်ညှိုးတစ်ချက်ထောင်ပြီးပြောကြည့်အောင်တယောက်တော့လုပ်ပါခံမင်းမျိုးဘာဖြစ်ပြောကြည့်လို့ရလဲโอเคโอเคဒီမှာ landing rate ကြောင့်เนาะ landing rate ကိုခုနဒီမှာထက်ဒီမှာတော့အကိုသုံးခဲ့တဲ့ VS Code မှာတော့သုံးခဲ့တဲ့ဟာထက်သုံးရတလုံးအကိုကထပ်ပြီးနှေးရလို့ဥပမာအကိုကသုံးရတလုံး short ကြည့်လိုက်မယ်ဒီကောင်sorry ဆိုဒီကုတ်လဲနေတာကြောင့်ဒီမှာဒီကောင်ဒီကောင်ကြောင့်เนาะအကယ်၍အကိုတို့ကဒီကောင်ကို
နည်းနည်းပို့ပြီးတော့မြန်အောင် landing rate ကပို့ပြီးတော့မြန်အောင်ဒီလောက်လုပ်လိုက်မယ်တော့တော့မှ3.5လုံးတက်ဆိုပြီးတော့လုပ်လိုက်မယ်ဘာဖြစ်လဲဒီမှာတက်လားခုနအတိုင်းပဲဒီတစ်ကြိမ်တစ်ကြိမ်လောက်ပဲရောက်ပြီးရနေဟုဒီမှာ5ကြိမ်လောက်ပဲရောက်ပြီးရနေဟုသူက converse ကဖြစ်သွားရင်ဒီနားလောက်မှာနည်းနည်းလေးစောင်းနေတယ်ဒီနားလောက်လည်းရောက်တော့ဖြစ်သွားရင်အကိုရဲ့ model တွေကလည်းဒုတိယမြင်းကြောင်ကစပြီးတော့တော်တော်ကြီးကိုဒီမှာဒါပထမဦးမြင်းကြောင်လားဒါဒုတိယမြင်းကြောင်ပြီးရင်ဒီမှာဒီတတိယမြင်းကြောင်လေးမြင်းကြောင်လောက်ကနေစပြီးတော့သူကနည်းနည်းအလဲထဲမှာ data တွေအားလုံးနဲ့နည်းနည်းကြိုက်နေတဲ့ဟာကိုရောက်လာအောင်เนาะအဲ့ခုနကအကိုပြလာကြတော့နည်းနည်းဟိုနှီးတဲ့ကောင်ပြလိုက်တာနှီးတဲ့ကောင်ပြရဒါကြတော့ဟိုအတော်ပဲโอเคမြန်ကြည့်အောင်ဘာဖြစ်မလဲဆိုတာကြည့်မယ်เนาะမြန်ကြည့်မယ်တုံညတွေကိုရှော့လိုက်မယ်ဒီမှာကြည့်ကြည့်ဒီမှာကြည့်ကြည့်เนาะလုံးဝမော်ရယ်ကဘာဖြစ်သွားလဲကြည့်မယ်เนาะဒီမှာကြည့်ကြည့် MSC ကိုကြည့်ကြည့်နော်မလျော့ပါဘူးတလားမလျော့တော့ဘာဖြစ်လဲတက်လာတလားဒီမှာဆိုရင်ဒီမှာကိန်းကနန်းတွေကိုကြည့်ကြည့်အများကြီးပြောမှာပြီးအောင်မပြီးအောင်နော်ဘာလို့လဲဆိုခုနအကိုပြောရဲ့သဘောတရားနော်တက်ကောင်ကအဓိကအကိုပုံစွဲကြည့်လို့ဒီလိုမျိုးရှိနေတဲ့အချိန်မှာ MSC ကအဲ့လိုမျိုးခုန်ပြန်ကျော်လွှားနေတာအဓိကလျှောက်ပြီးတော့အဲ့လိုမျိုးခုန်ပြန်ကျော်လွှားနေတာနော်အရန်ကြီးကိုအကြီးပေးရလို့အမြန်ကြီးလောက်ထားလို့နော်အယူးလိုမျိုးပဲအကောင်ကရှောက်သွားနေအဲ့လိုပုံစံအဲ့တော့အကိုကအဲ့တော့ဒီလိုပုံတွေကိုကြည့်ပြီးတော့တိတာတယ်တွေ့လားဒီလိုပုံကြည့်ပြီးတော့တိတာတယ်ပုံကဒီဘလို့မှအဝါမဖြစ်တော့ဘူးဒီမှာ data တွေကဒီမှာဒီနားလောက်ကိုရောက်နေတယ်ဒေတာပွိုင့်เนี่ยဒီနားလောက်ကိုရောက်လာဆိုတာဘာလို့ဒီစကေးကအရန်ဟိုကဖြစ်တာဒီမှာ e power 21ဆိုတာဘာလဲအဲ့လိုအနောက်မှာ3ညတွေအများကြီးပါနေ23လုံးပါထီအောင်ပါနေပြီဆိုပြီးတော့အဲ့လိုမျိုးပြောချင်တာเนาะအဲ့လိုထက်ကိန်းကြီးအရန်များွားလို့ဒီ data တွေကိုစကေးညှိလိုက်တာเนาะအဲ့ကြောင့်မို့လုံးဝဒီမှာဟို way အဲ့လိုမျိုးဖြစ်ကုန်တာ data point เนี่ยเนาะအခုဒီမှာဒီဘက်ကပုံကိုကြည့်မယ်ဆိုလို့ရှိရင်ဒီမှာ2000နေပေါ်နေတွေ့လားနော်ဒီမှာအကုန် 1e power 42အဲ့လိုမျိုး e အဲ့လိုမျိုးပါနေဆိုခဲ့ဟိုဒီကောင်ကဒီမှာဘာမှမသိတော့အဲ့လိုမျိုးဖြစ်ကုန်အဲ့လိုမသိနိုင်တော့နော်အဲ့ကြောင့်မို့ဟိုရွေးရနင်းနေဟိုဖြစ်တယ်နော်နေရအဲ့လောက်ကြီးကိစ္စမရှိဘူးနော်နေရကိစ္စမရှိသွားတာဘယ်လိုပြမလဲနင်းနေအဲ့လိုညှိပြီးတော့ဟိုဖြစ်ပြီးတော့လောက်ကားနော်အဲ့တော့အခုဒီ model မှာဆိုရင်ဒီလောက်ကအတော်ပဲနော်โอเคအဆင်ရပြီလို့မျောလင့်နေဒါက gradient descent အကြောင်းကိုကုတ်တင်လောက်ထားခုနကကုတ်တင်ပြမယ်ဆိုပြီးတော့ကုတ်တင်ကခုနပြောတဲ့အတိုင်းပဲเนาะအဓိကကော landing rate တို့ပါတွေကိုညှိလိုက်တာနော်ဒါကြောင့်ပုံလေးဆွဲထားတာဒီကုတ်ကအကိုနှစ်ခုလုံးချင်ဒီကောင်းကြောင့်ဟိုပုံဆွဲကုတ်မပါဘူးရိုးတန်းတန်းပဲဒီကောင်းကြောင့် gradient descent plot ဆိုတာကြောင့်ပုံဆွဲအထိပါပါတယ်ပုံဆွဲတဲ့အခါမှာအုံနည်းနည်းပုံဆွဲဟာလေးကိုတစ်ချက်ကြည့်လိုက်အောင်ပေါ်နှစ်ပုံရှိတယ်เนาะပေါ်ကနှစ်ပုံရှိတယ်အဲ့အကြောင်းမို့အကိုကနှစ်ပုံရှိရဆိုရင်ဘာလောက်ကလဲဆိုတော့အခုဒီမှာ figure ရဲ့ AX ရဲ့အဲ့လိုမျိုးဟိုပုံတွေကိုဒီလိုမျိုးတစ်ခွက်ထဲမှာတစ်ခွက်ထဲလို့ပြောလို့ရဆိုတာကြောင့်တပုံထဲမှာပြောမယ်ဒီနှစ်ပုံကတပုံထဲမှာရှိနေတာကွာသိလားအဲ့လိုမျိုးတပုံထဲမှာအဲ့လိုပုံ3ပုံ4ပုံအဲ့လိုမျိုးထပ်ပြီးတော့အဲ့လိုမျိုးဟိုထပ်ပြီးတော့ဆွဲကျင်နေဆိုရင်ကိုကဘာလောက်လွှဲရလဲဆိုလို့ရှိရင်ဒီ set plot ဆိုတဲ့သဘောတရားကိုသုံးရတယ်เนาะโยนปล้อมหมดไปเนี่ยซับปล้อมဆိုတဲ့သဘောเนาะအဲ့မှာမှာเนาะနှစ်ပုံရှိရတဲ့မှာမှာเนาะနှစ်ပုံရှိရတဲ့မှာမှာဒီပုံကကြောင့်ကိစ္စမရှိဘူးโยนတန်းဒီ iteration ရဲ့ cost ရဲ့ကိုဆွဲလိုက်ရပြီဒါပေမဲ့ဒီပုံကကြောင့်တော့ဘာလုပ်ရလဲဆိုအတွင်းထဲမှာအကိုအကျဉ်းရေအတွက်အတိုင်းဒီမြင်းကြောင်းကိုဆွဲရတယ်ဟုတ်တယ်မလားအဲ့တော့ဒီမြင်းကြောင်းကိုလည်းဟိုတစ်ကြိမ်ဆွဲဝင်လည်းမပြီးတော့အကျဉ်းရေ loop လောက်ကတယ်နော်အကိုဟိုအဖြေရှာတယ်လို့မျိုးဒီလိုမျိုး A နဲ့ M နဲ့ B ကိုအကျဉ်းချင်း10ကျဉ်းရှာတယ်လို့မျိုးဒီပုံဆွဲဒီမြင်းကြောင်းကိုလည်း10ပုံဆွဲရအဲ့ကြောင့်မို့ဒီ A ဒီကောင်တွေကဒီမြင်းကြောင်းပုံဆွဲကုတ်ကဒီအပိုင်းလေးအဲ့ဒါဒီ for loop ထဲဝင်နေရနော်ဒီ M နဲ့ B ကို update လုပ်တဲ့ထဲဝင်နေရဒါပေမဲ့ဒီဒုတိယပုံကကြောင့်အဲ့လိုမျိုးလုပ်เสียမလိုဘူးကွာတัวကြောင့်အကိုဘာနဲ့လုပ်ထားလဲဆိုဒီ history တွေကိုသုံးပြီးတော့ဆွဲထားတာဒီမှာကြည့်မယ် history တွေကိုသုံးပြီးတော့ဆွဲထားတာအဲ့ကြောင့်မို့ဒီကောင်ကြောင့် for loop ရဲ့အပြင်ဘက်မှာရှိနေတာတပုံမဲဆွဲတာတခုပဲရှိတာဆိုတော့เนาะဒီအတွင်းထဲကမြင်းကတခုပဲရှိတာဒီကောင်ကတခုပဲရှိတာမဟုတ်လို့အပြင်မှာရောက်နေတာအဲ့တော့ဘာလဲဆိုရင်အကိုကဒီမှာ
တော့ဒီမှာ AZ ရဲ့ figure ရဲ့ဆိုပြီးယူတယ် AH ကဘာလို့ဘယ်လိုတုံးလဲဆိုရင်ပုံဆွဲရဲ့အခါမှာတုံးတယ်အဲ့တော့အဲ့ဒီထဲမှာဒီမှာတုံညာဆိုပြီးလောက်တာသတိပြုမလားတစ်ဆိုပြီးလောက်တာဒီမှာတုံညာကြောင့်ဘာနဲ့ဆိုင်လဲဆိုရင်အကိုကဒီမှာ1,2 1,2 ဆိုတာအကို matrix ပုံစံလိုမျိုးပဲဘာလဲ row တစ်ခု row တစ်ခု column နှစ်ခုဆိုပြီးရှိရဲဆိုတဲ့သဘောနော်အဲ့တော့ဒီကောင်ကြောင့်တုံညာအဲ့လိုမျိုး row တစ်ခုပြီးရင်ဒီမှာဘာလဲ column 1 column 2အဲ့လိုပုံစံအဲ့ဒီမှာ AH0 ဆိုတာဘာလို့ပြောလဲဆိုရင်တုံညာနေရာမှာရှိနေဒီနေရာမှာဒီပုံနေရာမှာဝင်တဲ့ကောင်တွေကို AH0 နဲ့ဆိုရဒီကောင်ကြောင့်ဘာလဲတစ်နေရာမှာပုံနံပါတ်1နေရာမှာဝင်နေပုံနှစ်ပုံဆိုပုံတုံညာပုံတစ်အဲ့လိုသဘောမျိုးနော်အဲ့တော့ဒီမှာပထမဆုံးအနေနဲ့ scatter scatter ဘာလဲ scatter plot scatter plot ဆိုတာကြောင့်ဒီရိုးတန်းတန်းအဆက်လေးတွေကိုပဲဆွဲတာနော် data အဆက်လေးတွေကိုအဲ့လိုမျိုးဆွဲမယ်ဆိုရင်ကိုကဘာလို့လဲ h ရဲ့ y ရဲ့လိုတယ်နော် h ဝင်ရိုးရဲ့ y ဝင်ရိုး h ဝင်ရိုးမှာရဲ့ y ဝင်ရိုးရဲ့လိုတယ်အဲ့ကောင်တွေကိုကိုကဘာလဲ color blue scatter ဆိုတာကြောင့်ဒီလိုအဆက်လေးအပြာရောင်ပေးလိုက်တာနော်အဲ့လိုလုပ်တယ်ပြီးလို့ရှိရင်ကိုကဘာလုပ်မလဲဆိုလို့ရှိရင်ဒီတစ်ခေါက်မှာမြင်းချောင်းဆွဲမယ်မြင်းနေဆွဲမယ်ဒီမြင်းနေဆွဲမယ်အဲ့ကောင်ကကြောင့်ဘာနဲ့ဆွဲလဲဆိုရင်ဒီရိုးတန်းနဲ့ plot ဆိုတဲ့ဒီ function နဲ့ဆွဲနော် plot ဆိုတဲ့ function နဲ့ဆွဲတယ်ဘာကိုဆွဲမှာဆိုရင် h ရဲ့ y predict ရဲ့အခုဒီမှာကိုရှာရဲ့ဒီမှာဟိုက h ဝင်ရိုးရဲ့ပြီးရင် y predict နော်ဒီမှာ y predict ဆိုတဲ့ကောင်နော်အဲ့ကောင်ကိုဆွဲမှာအဲ့တော့ဘာနဲ့ဆွဲလဲဆိုရင်ဒီမှာ label ကြတော့အကိုရောကဒီကောင်ကြောင့် y predict ကကြောင့်ဒီ for loop ထဲမှာရှိရဲ့အခါကြောင့်တော့ဟို loop တစ်ခေါက်လုပ်တိုင်းဟိုဒီ y prediction တန်ဖို့ကပြောင်းနေမှာလေဟုတ်တယ်မှာဘာလို့လဲဆိုတော့ကိုက y prediction ကိုတွက်ထားတယ်ဒီ m နဲ့ b တန်ဖို့ကအချိန်တိုင်းကွဲနေမှာမတူဘာလို့ဒီကောင်ကြီး update ဖြစ်နေတာဆိုတော့နော်အဲ့ဒါကြောင့်မို့အကိုရောကဒီကောင်ကြောင့်ပြောမယ်ဆိုဒီကောင်ကြောင့်ဒီအမှန်တကယ်ဒီ scatter တို့ပါလာတယ်ဒီကောင်ကြောင့်ရှင်အပြင်မှာရှိနေတယ်အဲ့လောက်ပြဿနာမရှိဘူးဘာဒီ data အဆက်လေးပြောင်းသွားမှာမဟုတ်ပြောင်းသွားမှာဒီကောင်ဒီကောင်နော်ပြီးရင်ကိုက label ပေးတဲ့အခါမှာဒီ iteration ပေါ့နော်ဒီ iteration ဒီ label လေးပေးတာဘာနဲ့ပေးလဲဆိုရင်ကိုကဒီမှာ i ကကြာတော့3ညအနေစတာဒါပေမဲ့ကိုကဟိုမျက်စိနဲ့မြင်ချင်3ညအနေမစဘဲသူ့တစ်ကနေပြီးတော့မြင်ချင်အောင်တစ်ပေါင်းတာဘာမှမဟုတ်ဘူးအဲ့ဒါကြောင့်မို့ဒီမှာ3ညအနေမစဘဲတစ်ကနေစတာတွေ့ရနော်ပြီးရင် sub label ပေးတာ x label x ဝင်ရိုးရဲ့ label ကိုပေးတာဒီမှာ x ဝင်ရိုးရဲ့ label ကိုဘာလို့ပေးလဲတဲ့ရိုးတန်း x ဆိုပြီးတော့ပေးတာအကူက x မဟုတ်ဘဲနဲ့အိမ်အရွယ်စား size ဆိုပြီးတော့ဒီမှာပေးလိုက်ရရကိစ္စမရှိဥပမာကောဒီမှာဒီကောင်ကို size ဆိုပြီးတော့ပြောင်းလိုက်လေရကိစ္စမရှိဘူးပြီးရင် y ကိုကြတော့ဒီမှာ y ဆိုပြီးတော့ပေးတာ y ကြတော့အကူကဘာလို့လုပ်ရလဲ price ဆိုပြီးတော့ပေးလိုက်ရင်ရတယ်ပြန်ပြီးတော့ဒီမှာလုပ်ကြည့်ဒီမှာ size price တော့ပေါ့ဗျနော်ပြီးတိုက်တယ်ဆက်တိုက်တယ်ကကြတော့တိုက်တယ်ကိုနာမည်ပေးရဒီကောင်းစဉ်အပေါ်ကောင်းစဉ် linear regression fit over iteration ဆိုပြီးတော့ linear regression over iteration iteration နဲ့ပတ်သက်လိုက်ပြီးတော့အဲ့လိုမျိုး linear regression ဖြစ်တာပြီးရင် AX ကိုဒီ0ကိုဒီပုံကို legend ဖွင့်တယ် legend ဖွင့်တယ်ဆိုတာကြတော့ legend ဆိုပြီးလုပ်လိုက်ဘာဖြစ်လဲဆိုရင်ဒီကောင်းလေးပေါ်လာဒီစာလေးအဲ့ကောင်မရှင်မပါဘူးနော်ဒီစာလေးပေါ်လာတယ်ဆိုတာဗာလဲ legend နဲ့ပေးလိုက်တာအဲ့ဒါ echo ပြင်အဲ့ဒါဘာပြင်ကိုက print ဆိုပြီးတော့ဒီအချိန်တိုင်းမှာဒီဘာလဲ m ရဲ့ဒီ b ရဲ့ cos ရဲ့ကိုအကို print ထုတ်တယ်ဒါပေမဲ့3ညတန်ဖိုးတွေကဒီလိုအရင်များနေရောတခါလေကြောက်လို့ရှိရင်လေအဲ့ကြောင့်ကိုကဘာလဲ decimal ဒသမကို4နေရာအထိပဲယူမယ်ဆိုတဲ့ဟာကိုဒီ format 4နဲ့လုပ်တယ်ဒီလို4 format ပေးလိုက်တာနော်ဒါ extreme အကြောင်းပြောတော့အကိုပြောခဲ့တယ်နော်โอเคအဲ့ဒါကြတော့ပထမပုံရပြီဒါဆိုရင်ဒုတိယပုံဒုတိယပုံကကျတော့အကိုတို့ဒီအတွင်းထဲမှာမြင်းကြောင်တွေအများကြီးရှိစရာမလိုတော့ဘူးအဲ့တော့ဘာလုပ်လဲဒီဘက်ကိုဟိုတပုံမဲ့အဲ့ဒါကြောင့်မို့ for loop ထဲမှာမထည့်တော့ဘူးเนาะအကျဉ်းဆွဲစရာမလိုဘူးတပုံမဲ့ရှိရင်ရပြီအဲ့တော့အကိုကဘာလုပ်လဲဆိုရင် h1 dot plot เนาะဒီကောင်ကကျတော့ plot ပုံဆွဲမယ်ဒီပြောမယ်ဒီ row တန်း plot ကကျတော့အကိုက line plot ဆိုပြီးခေါ်တယ်เนาะ line plot ဒီ line မဲ့ရှိလို့အတွင်းထဲမှာเนาะဒီမြင်းကြောင်ဆွဲမှာဘယ်လိုဆွဲမလဲဒီမြင်းကြောင်ကเนาะအရင်ဆုံး land or cost history ပြောမယ်ဆိုရင်ဒီ cost history အကိုတို့ဒီမှာခုန MSC ရေလေရတယ်ဟုတ်တယ်မလားဒီကောင်တွေကို print ထုတ်ရမယ်မဟုတ်ပဲဒီတန်မိုးတွေကိုအကုန်လုံးတစ်ခုချင်းစီတင်းလာဘယ်မှာတင်းလာရဲ့ဆိုဒီ cost history ဆိုတဲ့ကောင်စစချင်းမှကျတော့ဒီကောင်ကဟိုအလွတ်ကြီးဟုတ်တယ် empty list အကြောင်းကိုပြောခဲ့ရတယ် empty list ဒါပေမဲ့ဒီ model update လုပ်ရင်လည်းအကိုတို့ဘာလုပ်လဲအဲ empty list တွေကို cost history တွေကိုဒီ cost တွေအကိုတဆင့်ချင်းစီမှတွက်တဲ့ cost တွေကိုအပန်းဆိုတာဗာလေပြစ်ထည့်တာပြစ်ထည့်ရဒီနေရာမှာ S cost က10ခုလာစုနေလိမ့်မယ်ဟုတ်တယ်ဟုတ်အကောင်လေးအကောင်ရဲ့အရွယ်စား range of land ဆိုပြီးတော့အကောင်ရဲ့အရွယ်စားဗာ10ခုဆိုတော့10ဖြစ်လိမ့်မယ်ပြီးရင် range ကကြတော့
ဖန်ရှင်သုံးလဲဆိုပါပြ3 6 1 3 6 9 8 9ဆိုပြီးတော့ထွက်လိမ့်မယ်အဲ့ကောင်ကကို x ဝင်ရိုးအနေနဲ့သုံးတာနော်ဘလို့ရဲ့ကိုကပုံဆွဲမယ်ဆိုရင်ဝင်ရိုးနှစ်ခုကတော့အနည်းဆုံးလိုတယ်လေဟုတ်တယ်မလားဒီလိုပုံမျိုးဆွဲမယ်ဆိုရင်တစ်ခုကဘာလဲ x ဝင်ရိုးတစ်ခုက y ဝင်ရိုးနော်အဲ့တော့ x ဝင်ရိုးဘာလဲ3 6 1 3 6 9 8 9ရမယ်ဟုတ်တယ်ဟုတ်ဒါပေမဲ့အကူက y တန်မို့ y ဝင်ရိုးကဘာထားမလဲဆိုလို့ရှိရင် y ဝင်ရိုးကရိုးတန်တန် cos history နော်ဒီ cos history လာလိမ့်မယ်အဲ့တော့ဝင်လာပြီးတော့အဲ့ကောင်ကိုကပုံဆွဲအရောင်ကိုအစိမ်းရောင်အနေနဲ့ပေးလိုက်မယ်ဒီမြင်းကြောင်အစိမ်းရောင်အဲ့တော့ဘာဖြစ်လဲဒီမှာ x က iteration y က cos နော်အဲ့လိုမျိုးကောင်ကိုကပုံဆွဲလိုက်ရပြီပြီးရင် x stick နော်ဆက် x stick ဆိုတာကြတော့ဒီ x stick ဝင်ဒီကောင်လေးတွေကိုပေးတာနော်ဒါကြတော့ tick ဆိုတာကြတော့ဒီထဲကတန်ဖိုးလေးတွေကိုပေးတာနော်အကောဒီမှာသတ်မှတ်ထားတာအကြောင်းရှိတယ်ဒီကောင်ကိုအဲ့လိုမျိုးမသတ်မှတ်လို့ရှိရင်ပုံကဘာလို့ဖြစ်သွားလဲဆိုလို့ရှိရင်ဒီမှာ3 3 3 5 6 9 8 9เนาะဘိုးချိန်ဒီရှိရယ်ဒီမှာ3 1 4ရှိအဲ့လိုမျိုး तू လိုချင် तू ဘာ तू तू သတ်မှတ်ထားတဲ့ပမာဏကွာဒီလားအကူကတကယ်လို့အကူက3 1နေ1 1 3 5 6 9အဲ့လိုညီချင်နေစဉ်3 1 3 5 6 9 8ဆိုပြီးအဲ့လိုမျိုးအကူကတက်တက်ဟိုပေးမှရတယ်မဟုတ်ရင် तू က data ပေါ်မှာမြင်တဲ့အတိုင်းသူ့ရဲ့အာယုံအတိုင်းပေးလိုက်ရောဒီ Python ရဲ့ဒီ matplotlib ကအဲ့ဒါကြောင့်မို့အကူကသတ်မှတ်ပေးရ range အနေနဲ့လောရောဒီကောင်းလေ3 1နေ6ထိရလိမ့်မယ်အဲ့ကောင်ဒီမှာတွင်းလာတာเนาะဘာမှမဟုတ်ပြီး label x label ကိုခုနတိုင်းပဲ iteration ပေးပြီးတော့ y label ကိုကြတော့ cos msc ဆိုပြီးတော့ပေးရယ်နော်ပြီးရင်ဟိုတက်တယ်ပြီးဘာညာပြီး plt.show ဆိုရယ်ပုံကိုထုတ်ပြတယ်ဟိုလေးတောင်းလိုက် dimension နဲ့တောင်းရယ်အဲ့ဒါပဲဒါ gradient descent okay gradient descent အကြောင်းဒီမှာရက်မယ်နောက်ထပ် gradient descent ကိုဟိုပွားထားတဲ့အဲ့လိုမျိုးနည်းနည်းအပြောင်းအလဲလေးရှိရယ် algorithm နေကိုလည်းအခုပြောမယ်အခု gradient descent အကြောင်းမသိရသူရှင်လက်ညှိုးထောင်ပါအခုဒီ code အကြောင်းကိုနားမလည်သူရှင်လက်ညှိုးထောင်မျိုးတစ်ချက်ပြောပါမေးလို့ရတယ်နော်အားနာစရာမလိုအားနာစရာမလိုအားနာစရာမလိုကိုချင်းချင်းနေပဲရှိရအဲ့တော့အဲ့လိုမေးမှသာလင်းကိုရဲ့ဟို skill ကတက်ပါကွာသိလားဟုတ်မဟုတ်လို့ရှိရင်အကောကဒီအတန်းကိုလုတ်တယ်ဟိုဘာမှလည်းဒီကအတန်းနေပြီးရသွားတာမရှိဒီတိုင်းထိုင်နေုံပဲဆိုလို့ရှိရင်သိရမှာလားညီရွဲ့အချိန်နှစ်မျိုးကိုကောင်းနေပါတော့နော်အဲဒါကြောင့်မို့တက်နေဆိုမှတော့ရအောင်ယူလိုက်โอเคโอเคโอเคအဲဆိုရင်အဲဆိုရင် gradient descent အကြောင်းပြီးပြီအကိုဒီမှာ powerpoint မှာတော့မလုတ်ထားပေမဲ့အခုပြောမယ့်ကောင်ကဘာလဲဆိုလို့ရှိရင်အကောင်းဆုံးကဒီမှာပဲလာပြောမယ်အခုပြောမယ့်အကြောင်းအရာကဘာလဲဆိုလို့ရှိရင် stochastic gradient descent တို့ဘာလို့ခေါ်လဲဆိုတော့ STD ဆိုပြီးတော့ခေါ်တယ်။ Okay ။အခုကအကိုတို့က data အရင်နေသေးတယ်ခုနကဆိုရင်အကိုလက်တွေ့အကိုကုတ်ရေးပြတော့ကဒီ data point က10ခုပဲရှိသေးတယ်။လူ10ယောက်ပြောမယ်အိမ်10အိမ်ဝယ်တိုင်းတာပဲရှိသေးတယ်။တကယ်အကိုပြောသလိုမျိုးလက်တွေ့ဘဝမှာ data အဲ့လိုမျိုးတိမ်ပေါင်းတန်းပေါင်းချီလာတယ်ဆိုလို့ရှိရင်နော်ခုနအကိုသုံးခဲ့ဒီ gradient descent ကနည်းနည်းလေးအဲ့လိုမျိုးပြဿနာရှိလာနိုင်ခြေရှိတယ်ကွန်ပျူတာလုံးဝမကောင်းဆိုလို့ရှိရင်เนาะကိုသုံးတဲ့ကို model ကိုလှည့်နေကွန်ပျူတာအရင်ရောက်ကြီးမကောင်းဘူးအဲ့လိုမျိုးနည်းနည်းနှေးတယ်အဲ့ဒါဆိုလို့ရှိရင်ကိုတို့ကဘာလုပ်လို့ရလဲဆိုလို့ရှိရင်သူ့ရဲ့နောက်ထပ် alternative နောက်ထပ်နည်းလမ်းတစ်ခုကဘာလဲ stochastic gradient descent ဒီမှာ stochastic ဆိုတဲ့သဘောတရားပါလာအောင်အဲ့ဒါဘာကိုပြောရလဲဆိုရင်ခုနအကိုဒီမှာ gradient descent မှာတော့ဘာလဲဆိုရင် data point တစ်ခုချင်းစီနော်ဒီလိုအကိုတို့ဟို equation လေးတစ်ခုရလာတယ် y equal to ax plus b a က okay ကိန်းဂဏန်းတစ်ခုခု b ကိန်းဂဏန်းတစ်ခုဆိုပြီးရလာတယ်ရလာပြီဆိုလို့ရှိရင်အကိုတို့ကဘာလဲဆိုလို့ရှိရင်ဒီမှာ yi ဆိုပြီးတော့ဒီ y တစ်ခုချင်းစီဒီဘေးနားမှာဒီပုံလေးရဲ့ဘေးနားမှာအာခဏအရင်ကအကိုဟိုရှိလာမသိဘူးအရင်ဘက်ကလောက်ထားတယ်နောက်တစ်ချက်တော့ကြည့်လိုက် okay ဒါနဲ့ပြဒီကောင်ကြည့်စီ။เนาะအခုခုနဟိုကိုပြောတဲ့ဒီ gradient descent ပုံစံမယ်။ဘာလို့လဲ?
demo တစ်ခုချင်းစီရဲ့ဒီ wine prediction ကိုရှာတယ်အကောအခုဒီမှာသတ်မှတ်ထားတဲ့ဒီ A နဲ့ B ကိုသုံးပြီးတော့ wine predict ကိုရှာတယ်နော်ဘာသုံးပြီးဒီ H နဲ့သုံးပြီးတော့လေဟုတ်တယ်ဟုတ်ဟုတ်ဒုတိယဒီကောင်းချစ်စ်နော်ဒီမှာအခုဆိုရင် A ကအကို333695 B က333339အဲ့တော့ဒီကောင်းကိုအကို wine predict က wine equal to A plus B ဆိုတော့ဒီတန်မိုးတွေနဲ့မြှောက်ပြီးတော့ဒီ H ကိုဒီတန်မိုးတွေနဲ့မြှောက်ပြီးတော့အကိုတို့ဘာလဲ wine တန်မိုးတွေရလာတယ်နော်အဲ့တော့ဘာလဲဒီလိုတစ်ခုချင်းစီရှာလိုက်တာအကောအဲ့တော့အကိုတို့ကဘာလဲဆိုတော့စဉ်းစားကြည့်နော် data ကတသိန်းရှိရယ် data point ကတသိန်းရှိရယ်အဲ့ဒါဆိုလို့ရှိရင်အကိုတို့ကဒီအဆင့်ဒီလိုမြှောက်တဲ့ဟာကိုဒီ wine predict ရှာတဲ့ဟာကအကျဉ်းတသိန်းရှာရမယ်ပြီးလို့ရှိရင် error ရှာရပြီး wine အနောက် wine predict ကလည်းအကျဉ်းတသိန်းနှုတ်ကမယ်ပြီးရင် square error square error ဆိုပြီးအဲ့လိုမျိုး square နဲ့ရှာတဲ့အခါမှာလည်းဒီကောင်ကဘာလဲအကျဉ်းတသိန်းလောက်ကမယ်အဲ့တော့အကျဉ်းသိန်းလောက်ကမယ်ဟာ3ကျင်ဖြစ်နေတော့တော့ပေါ့မလို့အဲ့တော့ဟိုထင်တာကတည်းကအကိုတို့ကဟိုအာဒီကောင်ကအဲ့ဒါဆိုလို့ရှိရင်ငါတို့ကတခြားနီးလန်းအဲ့လိုမျိုးရှာရအဲ့လိုမျိုးအကျဉ်းသိန်းလုံးအဲ့လိုမျိုးလောက်တာအဆင်မပြေဘူးဆိုတဲ့သဘောတရားနဲ့ဘာပေါ်ပေါက်လာလဲဆိုတော့ခုနအဲ့ stochastic gradient descent နော်အခုအကိုပြောရတာကနော် epoch တစ်ခု iteration တစ်ခုမှာဒီဟာ iteration တစ်ခုမှာနော်တစ်ခုတိုင်းမှာအဲ့လို wine တစ်ခုချင်းစီကိုရှာတာနော် wine တစ်ခုချင်းစီ10ချင်းရှာတာဒီ data အရွယ်စားတိုင်းဒါပေမဲ့ stochastic gradient descent မှာကျတော့ဘာလဲဆိုလို့ရှိရင်တစ်ခေါက်လှည့်တဲ့အချိန်မှာနော်ဒီလို10ခုလုံးမတွက်ဘဲနဲ့ဒီထဲကနေပြီးတစ်ခုအတွက်ပဲတွက်တယ်တစ်ခုအတွက်ပဲတွက်တယ်ဆိုတာဘာလဲဆိုရင်ဒီ10ခုတွေကနေပြီးတော့ random တစ်ခုနော် H တန်မိုးတစ်ခုကိုပဲထုတ်လိုက်တယ်ပြောစေချင်းအစားတစ်ချိန်ပဲတွက်လိုက်တာနော်ဒီ10ဥပမာကိုရဲ့အခုတွက်တဲ့ကောင်ကတွက်နော် stochastic gradient descent လုပ်တယ်ဒီ random random တစ်ခုလုပ်လိုက်တော့ okay 900ရတယ် random ဒီထဲကနေရွေးလိုက်တော့ random ကြာလုပ်တော့900ရတယ်အဲ့ဒါဆိုလို့ရှင်အကိုတို့ကဘာလဲဒီ900အတွက် wine predict ကိုပဲအကိုတို့ဒီ900အတွက်ကိုပဲဒီတစ်ခုကိုပဲရှာလိုက်တယ်နော်အဲ့တော့ဘာဖြစ်လဲဆိုရင်ဒီကောင်ကြီးအားလုံးကိုဒီ square error တွေကိုဒီဟိုအကိုက sum square error ဒီ sum error တွေကိုပေါင်းရမလို့ဘယ်လိုပဲဖြစ်တစ်ခုပဲရှိနေလို့ပေါင်းလဲဟုတ်တယ်ဟုတ်ဒီတစ်ခုပဲရှိနေတော့ပေါင်းရလည်းမလိုတော့ဘူးတော့ပေါ့နော်ပြီးလို့ရှိရင်နော်ဟိုလောကခုနလိုအကျဉ်းတသိန်းလဲအဲ့လိုမျိုးတွက်ရလည်းမလိုတော့ဘူးအဲ့တော့တစ်ချိန်လှည့်ပြီးရရင် epoch တစ်ခေါက်လှည့်ပြီးတစ်ခေါက်လှည့်တဲ့အချိန်မှာတစ်ချိန်ပဲတွက်တယ်အဲ့ဒီဒီကောင်ကိုယူပြီးတော့ဒီ error ကိုယူပြီးတော့အကိုတို့ဘာလုပ်လဲခုန gradient descent ရှာခုနလိုအကုန်ပေါင်းနေစကွဲတင်နေအဲ့လိုမျိုးတွေမဟုတ်ပဲနဲ့ဒီကောင်ကိုရှာတယ်ပြီးဒီကောင်ကိုစကွဲတော့တင်လိုက်မယ်နော်လုတ်ပြီးတော့ဘာလဲနော်ဟိုကလုတ်တယ် error ရှာတယ် error ရှာပြီးရင်ဘာလုပ်လဲဒီ MSC ဒီကောင်အတွက် MSC ရှာတယ်ပေါ့နော်ဒီကောင်လေးတို့ကိုပဲ square လုတ်ပြီးတော့ and နဲ့စားတယ်အဲ့လိုမျိုး error ရှာတယ်ရှာပြီးအဲ့ MSC ကိုပဲအကိုက gradient descent လုတ်တယ်နော်ဒီတစ်ခုပဲရှိတော့ပေါင်းစရာမလိုတော့ခုနကတော့ကြောင့်အကုန်လုံးကိုပေါင်းပြီးတော့မှလုတ်ထားဒီကောင်ကြောင့်အဲ့လိုလုတ်စရာမလိုတော့ဘူးအဲ့လိုမလို stochastic ဆိုတော့တစ်ခုပဲယူလိုက်တာအဲ့တော့ဒီလို data 10ခုထဲမှာမှအကိုက10ခုလုံးတော့မလုတ်ပဲနဲ့တစ်ခုတည်းပဲလုတ်တယ်ခုန data တသိန်းရှိရဆိုလို့အဲ့ဒီကနေပြီးတော့တစ်ခုပဲအကိုရွေးလိုက်တယ်ဆိုလို့ရှိရင်ဘာဖြစ်သွားနိုင်လဲထင်လဲတော့ကောင်းတာကတော့โอเคအရင်မြန်လိမ့်မယ်မကောင်းနိုင်တာတစ်ခုတော့ဘာမကောင်းနိုင်ဘူးလဲတယောက်တော့ပြောချင်မလားโอเคဘယ်လိုပဲကိုယ်ပြောရမယ်နော်အကိုရဲ့ဒီဟိုကမတိကြတော့ဘူးလေဟုတ်တယ်မလားအဲ့လိုကြီးမြန်မြန်နဲ့ဟိုရှာလို့အဲ့လိုမျိုးရှားတဲ့ဟာအဲ့လိုမျိုးအဲ့လိုကြီးမတိကြတော့ဘူးကွာတိလားဟိုအချိန်တိုင်းမှာဘာလို့လဲဆိုရင်ဒီကောင်ကလုံးဝအကိုဟိုခုနလိုမျိုးတစ်ခုချင်းရှာမှုပဲနေအဲ့လိုမျက်စိမိတ်ပြီးတော့ဒီကနေပြီးတော့တကွက်ကိုအဲ့လိုမျိုးရွေးထုတ်လိုက်တာအဲ့ဒါကြောင့်အဲ့လိုကြီးအဆင်မပြေဘူးခဏနေပြမယ်ပေါ့နော်โอเคအဲ့တော့ stochastic gradient descent stochastic gradient descent ကြောင့်နားလေလားမသိဘူးအကိုအခုပြောလိုက်တာကွာတာဗာလေဒီရဲ့တစ်ခုပဲထုတ်လိုက်တာနော်အကုန်လုံးအတွက်ကိုမတွက်ပဲနေ stochastic gradient descent ကဗာလေတစ်ခုပဲထုတ်လိုက်တာနော်โอเคနောက်ထပ်သဘောတရားတစ်ခုထပ်ပြောမယ်မီနီဘက်ရှ် gradient descent ဘက်ရှ်ဆိုတာဘယ်နေရာမှာသုံးလဲဘက်ရှ်ဆိုတာဘာလို့ပြောလဲဆိုအစီးရေနော်အစု
အဲ့လိုမျိုး mini ဆိုတာကြောင့်တိတ်တိတ်ပေါ့နော် mini batch ဒီကောင်အကြဘာခုန stochastic gradient design ကြောင့်လေတခုပဲဒီတန်းကနေပြီးတော့ဟို data တသိန်းရှိရတဲ့မှာတခုပဲရွေးပြီးတော့လုပ်တာအဒါလည်းအဲ့လောက်ကြီးမမိုက်ပါဘူးကွာဘလို့ပဲဖြစ်ဖြစ်တည်ရမှာလားအဆင်ပြေမနေဘူးလေတဲ့အချိန်ဟို data အခုတသိန်းရှိဟောအဲ့ဒါတခုပဲယူပြီးတော့လုပ်တော့ဘလို့လို့ဒီ model ကအဲ့လောက်ကြီးတဲ့မှာကောင်းမွန်မွန်အဲ့လိုကြီးရှိနိုင်မှာလေဟုတ်တယ်မလားဟုတ်အဲ့တော့ဘာလုပ်မလဲဒါပေမဲ့ခုန batch ခုနအကုန်လုံးကိုရိုးတန်း gradient descent မှာကြာလေအကုန်လုံးကိုလှုပ်တယ်နော်အကုန်လုံးအတွက်ကိုတစ်ခုချင်းမျိုးရှာတယ်အဲ့ဒါလည်းမကောင်းသေးပါဘူးကွာဘာလဲဘာလို့လဲအရန်နှေးရနော်အချိန်တိုင်းအချိန်တစ်ချိန်တိုင်းမှာနော်အခုတသိန်းအတွက်ကိုအဲ့လိုမျိုးဟိုအကူက min square error ကိုရှာရတယ်ဒါလည်းမကောင်းသေးပါဘူးကွာဘာလို့အရန်နှေးရကွာနော်ခုန stochastic gradient descent ကြာအရန်တော့မြန်တယ်ဒါပေမဲ့အကူရဲ့ accuracy ဒီ data မှန်နဲ့ဒီဟိုကကြာအဲ့လောက်ကြီးအဆင်ပြေမနေဘူးအဲ့တော့အဲ gradient descent နဲ့ဒီ stochastic gradient descent ကြားမှာပေါ်ပေါက်လာတဲ့သဘောတရားပါဆို mini batch gradient descent ဆိုပြီးခေါ်တယ်mini batch ကကြာဘာလဲဆိုတော့เนาะခုနလိုမျိုးအမှတ်တမှတ်ကိုပဲရွေးလိုက်တာမဟုတ်ဘူးတစ်ချိန်မှာเนาะအချိန်တစ်ချိန်မှာအမှတ်တမှတ်ကိုပဲရွေးလိုက်တာမဟုတ်ဘဲねအမှတ်တမှတ်ကိုပဲရွေးလိုက်တာမဟုတ်သလိုတစ်ခုချင်းကို run တာလည်းမဟုတ်ဘူးအဲ့စားဘာလုပ်လဲဆိုလို့ရှိရင်တစ်ချိန်မှာအဲ့လိုမျိုးသူကအစည်းလိုက်လေနော်အကူသတ်မှတ်ထားသလောက်ဥပမာကိုကဒီကောင်ကိုဒီ data မှာ10ခုရှိရအောင်နော်တစ်ချိန်လုပ်လို့ရှိရင်3ခုကိုပဲအကူကရွေးပြီးတော့ y predict ရဲ့သူတို့3ခုနဲ့ဆိုင်တဲ့ mean square ကိုပဲရှာတယ်โอเคနောက်တစ်ချိန်မှာဆိုလို့ရှိရင်လည်းနောက်3ခုနောက်တစ်ချိန်မှာဆိုရင်လည်းနောက်3ခုဒီ3ခုကတော့ပြန်ပြန်ပြီးတော့ပါနိုင်ကြီးလည်းရှိရနော် random ဆိုတော့ဒီတစ်ချိန်မှာ3ဒီ3ခုအတွက်လှည့်လိုက်တယ်ဆိုရင်နောက်တစ်ချိန်မှာနောက်ထပ်3ခုလည်းဖြစ်ပြန်ပြီးဒီကောင်ကပြန်ပြီးတော့နောက်ချိန်မှာပါနိုင်ကြီးလည်းရှိရตัวเจ้าเอาอะไรမျိုးอสุไลอสุไลอะไรမျိုးอจิงตะทิ้งส่วนกูรู้ว่าตีมาล่ะโหตะคู่จิงหมกเป็นเนี่ยตะคอกเล่ได้มา50อะคู่50อะคู่50อะไรမျိုးลงเลยยาได้อะคู่60อะไรลงเลยยาได้ถ้าอะกูตะหมัดได้มาเนาะอะไรลงไปแล้วไอ้อะกูที่มาส่วน3คู่ย้วยส่วนดี3คู่ด้วยกูเป็นอะกูอ่ะดุริยะอจิงมาโอเคตู้เนี่ย min square error ดี3คู่อยู่ไปแล้วอะกูว่าบาเลย min square error ชาเมไอ้ min square error ดี3เนี่ยใส่ใน min square error ตะกูอะกูว่า gradient descent ชาเมပြီးအဲ3ခုနဲ့ဆိုင်နဲ့ဆိုင်ပြီးတော့ပဲအဲ့ဒီ3ခုကိုယူဆလာတဲ့ဟာပဲကိုရော wave ကို update လုပ်လိုက်မယ်နောက်တစ်ခေါက်မှဆိုရှင်နောက်ထပ်3ခုဒီ3ခုအတွက်သွားမယ်သွားရင် okay ခုန update လုပ်ထားတဲ့ wave ကိုဒီမှာမမှန်သေးဘူးလားမမှန်သေးရင်ဒီမှာ update ထပ်လုပ်မယ်အဲ့လိုပုံစံမျိုးနဲ့သွားတာဒါ mini batch gradient descent เนาะโอเคน้ำเลยตัวชีลามันเตียวกูดีอาทีอ๋อทำไมยังไม่ถึงเนี่ยเปียแต่อ่ะยังเนาะคอนเซ็ปต์ชุดเดียวน้ำเลยอยู่เลป่ะลี่ยนชื่อมายังไม่เปียเปลี่ยนจีมายาวะอ๋อเนเน่ลีอ่น๋้อำเลยอะไรชีหลอกล่ะชีหลอกล่ะอูเปลี่ยนเลยมาว่าเปลี่ยนเลยมาอ่ะดีไอ้หมอตะคู่หลอกอะไรမျိုးว่าเพียงกูตีจังเลยทีนั้นบาเบอป้ายเอาน้ำมาเลยจ้าเลยเนเน่อะไรမျိုးคัดจ้าเลยสร้าลิอะไรอยู่ล่ะไม่ใช่อยู่ล่ะน้าเลยตะลุลุมาเลยตะลุลุอะไรเลยเพี้ยนอ่ะฮัลโหลมีคงมีว่าน้าเลยตะลุน้ำมาเลยตะลุอะไรเลยเพี้ยนนี่ดีแท้ๆเนาะกิซ่าไม่ใช่อยู่อ๋ออะกูนอกแท้อะไรမျိုးว่าเพี้ยนมั้ยสร้าลิเปียวจินน่ะลิဒီကောင်တွေကိုဒီကုတ်တွေကိုရှဲပဲခါမှာယူပြီးတော့ VS Code ကိုလာပြီးတော့ကိုအရင်ကပြောဘူးတယ်ဟို debugging လုပ်တဲ့ဟာလေအဲ့လိုမျိုးတစ်ချက်လုပ်ကြည့်အဲ့လိုမျိုးလုပ်တဲ့အခါမှာဒီကောင်လေးတွေကဒီ cost တွေဒီ m နဲ့ b တွေကတစ်ချိန်အချိန်တိုင်းမှာเนาะဟိုဘယ်လိုပြောင်းလဲဝါလဲဆိုတာသိနိုင်တယ်လို့ကိုယ့်ရဲ့ coding skill ကိုလည်းတက်စေနိုင်တယ်เนาะအဲ့ဒါကြောင့်မို့ကိုကဟိုဟာဖြစ်နေမယ်ဆိုရင်စူးစမ်းပြီးတော့လုပ်ကြည့်เนาะ okay အခုပြောမယ်ဒီ gradient descent အကြောင်းဒီကောင်အကြောင်းပြောပြီးအကိုတို့ဒီမှာไอ้ตองกูลงโอ้ติเช่ရှင်ជីရှင်ในกုတ်လေးတို့တစ်ချက်အကိုတို့ကြည့်ကြမယ်โอเคဒီမှာ
เนาะဘာလို့လဲအခုဒါ Jordan gradient descent အတိုင်းမှာအခုက batch ဆိုပြီးဒီမှာပေးတာเนาะဒါခုနပြောအခုရဲ့မူလ original เนาะဟို data point တစ်ခုချင်းစီကိုလုပ်တဲ့ yo gradient descent เนาะ batch ပြီးရင်ဒီကောင်ကကြောင့်ဒုတိယကောင်ဒါကြောင့် stochastic data အများကြီးတည်းမှာဟိုတစ်ချိန်မှာတစ်ခုချင်းစီပဲယူတဲ့ကောင်ဒါ stochastic gradient descent ဒါကြောင့် mini batch เนาะအစုလိုက်လေးယူပြီးအဲ့လို3 4ခုယူတယ်5ခုယူတယ်အဲ့လိုမျိုးကောင်เนาะအဲ့လိုမျိုးဟိုဟွာအဲ့တော့အကောင့်တစ်ချက်ကြည့်အောင် Jordan batch မှာဆိုရင်ခုနပြောတဲ့အတိုင်းပဲဘာလုပ်လဲအကို HY learning rate iteration အသတ်မှတ်တဲ့အချိန်20ပြီးရင် M နဲ့ပြီးတော့300လောက်တယ်အဓိက N ကဒီက course history ကဒီကကွာဝါတာပမာဆိုရင်ဒီမှာ 4i ဟိုဒါပေမဲ့ဟိုဒီ batch ကတော့မကွာသေးခုနအတိုင်းပဲအကို 4i in range iteration လောက်ပြီးတော့အကိုကဗာလဲ y predict cost အကုန်လုံး cost တစ်ခုချင်းတွေတွက်မယ်ဒါဟို matrix multiplication အကိုရဲ့ vectorization ဖြစ်တဲ့ခါကျတော့အကိုကဒီမှာ y တစ်ခုချင်း i ဘာညာမရေးဘဲနဲ့ဒီကောင်ဒီလို y ဆိုပြီးလုံးလိုက်တာနဲ့ဟိုဒီ matrix တစ်ခုလုံးကိုတစ်ခုချင်းစီကိုလုံမှာနော်ဒါရဒီတိုင်းလေးလုံးလိုက်ရရင်ဒါပေမဲ့အခုကွာွားတာပုံမှန်ဆို stochastic gradient descent ဘယ်နေရာမှာကွာလဲဆိုတာတစ်ခုကြည့်မယ်နော်အကို okay iteration ရောက်လာပြီးအချိန်တိအခုဒီမှာအချိန်20အချိန်အချိန်20 okay ဒီ stochastic gradient descent ကိုရောက်လာပြီရောက်လာတော့ခုနအတိုင်းပဲဒီအထိအတူတူပဲ 4i in range iteration iteration ဒီလောက်ထိလုပ်တယ်ဒါပေမဲ့ဘာဖြစ်လဲဆိုလို့ရှိရင်အကိုရောဒီမှာ IDX เนาะဟို index ပြောမယ်ဒီကော IDX က index ပေါ့เนาะ index ယူတာဘာဒီတော့အကိုရောအခုဒီမှာ random ရွေးရတော့မယ်လေ data တစ်ခုလုံး10ခုရှိရဆိုရင် s 10ခုတည်းတစ်ခုကိုရွေးရမယ်အခုဒီမှာဆိုရင်ဘာလို့သုံးလိုက်အဲ့လိုရွေးရ MP တည်းရမယ် numpy နဲ့က random random နဲ့က rand int rand int ဆိုတော့ကျ random အဲ့လိုမျိုး integer ကိုပြောတာကိန်းဂဏန်တစ်ခုခုเนาะအဲ့တော့အဲ့ကိန်းဂဏန်တစ်ခုကဘာဖြစ်မလဲဆိုရင်300နေပြီးတော့ n က10ခုရှိရဆိုရင်300နေ10အထိတည်းကကိန်းဂဏန်တစ်ခုခုကိုဒီကောင်လေးကထုတ်ပေးလိုက်မယ်เนาะဥပမာအနေနဲ့အကွာဒီကုတ်လေးကိုပြမယ်ဆိုလို့ရှိရင်ဒီอ่ะอ่าဒီကောင်အန်30โอเคကိုရဲ့ data point 30 10ခုရှိရဆိုရင်300နေ30ဆိုရင်ဘာရမလဲဒီကောင်ကအားလုံးသိပြီးသားဖြစ်မှာဒီမှာ10နောက်တစ်ကောင်ထပ် run မယ်ဆိုရင်5300နေပြောမယ်လို့ဒါ range ဖြစ်တဲ့300နေ6တွင်ရှိရ300နေ6တွင်ရှိရကောင်ဝင်မှာเนาะဒီကောင်ကကြတော့5လေအဲ့တော့သူကအဲ့ဒါကိုယူပြီးဘာလုပ်ထားလဲဆိုရင်အကိုရဲ့ ace ထဲကနေပြီးတော့အခု ace တန်မိုးတစ်ခုရှိနေတာမသိဘူး okay အဲ့တော့ဒီမှာဒီ IDX ကိုအကိုကဒီကောင်ကို index လုပ်တဲ့အခါမှာဘာဖြစ်လဲဒီအခု IDX က4ဖြစ်နေ301 234ဆိုတော့665ဖြစ်လိမ့်မယ်အဲ့တခုပဲရွေးလိုက်တာတော်လားခုနကလိုမျိုးအကိုဒီ ace လုံးဝအပြည့်မဟုတ်တော့เนาะတော့ပေါ့ကွအဲ့ဒါဒီ run int နဲ့အဲ့လိုလောက်တာခုနပြော stochastic gradient descent ကိုပုံဖော်တာဒီညဒီအကြောင်းလေး okay ပြီးရင်အကောဒီမှာ hi ဆိုရဲဒီဟိုက i တစ်ခုကိုပဲရွေးလိုက်မယ် y ကိုလည်းတစ်ခုချင်းစီတစ်ခုပဲရွေးလိုက်မယ်ဒီ index ကနေပြီးတော့အဲ့အကောတွက်ချက်တာတွေကလည်းဒီနားလေးမှာနည်းနည်းလေးပြောင်းရမယ်ဗောနော y predict i ကတော့ထုံးစံတိုင်းဒီ m နဲ့မြောက် hi ကို m နဲ့မြောက်တယ်ပြီးရင် b နဲ့ပေါင်းတယ်เนาะဒါကတော့ y predict ရှာတာပြီးရင် cos မှာကျတော့အကောပြောသလိုမျိုးပဲဒီကဘာလဲဆိုရင်အကောကအခုဟိုတစ်ခုပဲ point တစ်ခုပဲ data point တစ်ခုပဲရွေးရဆိုတော့เนาะဟိုသူ့အကောကပေါင်းမေးစရာလည်းမလိုတော့သလိုပြင်းပြလည်းလုပ်စရာမလိုတော့ဘယ်လိုဖြစ် data တစ်ခုပဲရှိနေတာခုနအကောမှားပြီးတော့ဟိုရှေ့မှာဟိုပြင်းပြလုပ်ရတယ်လို့ပြောထွက်သွားလားမသိဘူး sorry เนาะပြင်းပြလုပ်စရာမလိုเนาะဘာလို့လဲဟို data တစ်ခုပဲရှိရင်တစ်ခုတည်းဆိုရင်ပြင်းပြလုပ်စရာမလိုလေဟုတ်တယ်မအနည်းဆုံးနှစ်ခုတော့ကနေစပြီးတော့မှเนาะကိန်းနဲ့နှစ်ခုရှိရင်နှစ်နဲ့လေးနဲ့ရှိရင်အဲ့လေးနဲ့နှစ်နဲ့ကိုပေါင်းတော့6ပြင်သူတို့အရွယ်စားနှစ်ခုရှိရဆိုဟိုနှစ်နဲ့စားလို့ရှိရင်300ဟာအဲ့ဒါပြင်းပြလုပ်တာဟိုဒါပေမဲ့ဒီမှာကျတော့ဟိုတန်ဖိုးကတစ်ခုပဲရှိရဒီကောင်တွေကပြင်းပြလုပ်စရာမလိုအဲ့ကောင်ကိုအကိုဘာလဲစကွဲအထိပဲလုပ်လိုက်တယ်เนาะတော့เนาะပြင်းပြလုပ်စရာမလိုတော့ပေါင်းစရာလည်းမလိုအဲ့တော့ဒီမှာအကိုရရကောင်ဒီကောင် cost ရမယ်ပြီးရင်အကို DM တွက်တော့လေအဲ့လိုမျိုးပဲဒီကောင်မှာလေဒီ sum နေ np.sum ဆိုတဲ့ဒီအပိုင်းနေကြောက်တော့เนาะအကိုဒီမှာဟိုစားတာမဟုတ်တဲ့ဟိုဟာနေပါလေပြင်းပြလုပ်ထားတဲ့ and လေဒီမှာမပါတော့ဘူးတွေ့လားပြောမယ်ဒီ equation เนี่ยဒီ and နေမပါတော့ဘူးပြီးရင်ဒီ di ဒီအပိုင်းတစ်ခုလုံးမပါတော့တာပေါ့ပြောရမယ်ဆိုလို့ရှိရင်
ဒီအပိုင်းမပါတော့ဒါကြီးမပါတော့ဒါပဲပါတော့အဲ့တော့ဒီကောက်ဟိုဟာ derivative လုပ်မယ်ဆိုရင်လွယ်လွယ်လေးနှစ်ကဒီဘက်ကိုကျလာရုံပဲเนาะတခြားဘာမှအလိမ်ကြီးမရှိဘူးအဲ့တော့ဒီမှာ derivative ရှာမယ် derivative ရှာမယ်ပြီး m b ရှာမယ်ခုနတခြားအရာအဆင့်အဲ့အတိုင်းပဲเนาะဒီအပိုင်းလေးပဲကွာတာ okay ဒါ stochastic gradient เนาะဒီမှာ mini batch လာပြီ mini batch မှာကျတော့အကိုတို့ဘာပါရာမီတာလေးကိုပါထည့်ထားခြင်းဒီ batch size အရွယ်အစားအကိုတို့ဘယ်နှခုရွေးมาလဲเนาะအရွယ်အစားဘယ်နှခုရွေးมาလဲဆိုတဲ့ဟာလေးကိုပါထည့်ထားဒီမှာဆိုရင်ကိုတို့ကအခု20ကိုဟို default အနေနဲ့သတ်မှတ်ထားတယ်အခု20ရွေးတာအဲ့တော့ဗာလဲဒီမှာ index ကို indices index IDH mode တော့ပဲကွာဒီမှာ indices ဆိုပြီးဖြစ်သွားဒီကောင်အများကြီးပဲရှိမှာဟုတ်ဟုတ်တယ်ဟုတ်ဒီမှာဆိုရင်အကိုတို့ဗာလို့လဲဒီမှာ random တော့ choice เนาะ choice ကဗာလဲ and ရယ် batch size ရယ်တော့ပြီးရင်ဒီမှာရွေးရရွေးမယ်ဘယ်နှခုရွေးမလဲဒီမှာအကိုတို့ batch size အရွယ်အစားရွေးမှာအခုတန်20ရွေးလိမ့်မယ်နော် random ရွေးမှာဒီတစ်ခေါက်ရွေးပြီးနောက်တစ်ခေါက်မှာမတူနော်အဲ့ကောင်ကရွေးလိုက်မယ်အခုအကိုအဲ့ဒါကိုစမ်းပြမယ်ဆိုရင်ခုနအရွယ်စား20ဆိုတော့ရှေ့ကဒီကောင်နဲ့စမ်းလို့ရအောင်အကိုဒီအောက်တော့ကြည့်ဒါဆက်ဘလို့ထွက်လဲဆိုတော့ပဲပြချင်တာနော်โอเค base နှစ်ခုပဲရတယ်တို့လားနော်အကိုရောပုံမှန်ဆိုလို့ရှိရင် yield တနက် x ကဘယ်လောက်လဲ yield တနက်ဟောပြောတာyield တနက် x ကဒီလောက်ပဲရှိရဆိုရင်အကိုရဲ့ batch က batch လောက်လိုက်တော့180ရေဒီမှာဒီ180ရေ900ရွေးရတာနှစ်ခုပဲရွေးကိုနှစ်ခုလိုပဲသတ်မှတ်ထားတော့เนาะတော့ပေါ့ပြီเนาะအခုဒီမှာကျတော့ကိုကအခု20တကယ်ဟိုမှာအကောကုတ်မှာကျတော့အခု20ရွေးလိုက်မယ်เนาะအဲ့တော့အဲ့ဒါလုပ်ပြီးတော့ x batch y batch ရပြီเนาะဒါပေမဲ့ဒီကောင်တွေကကျတော့ဘာလုပ်ကောင်လဲဆိုရင်ကိုတို့ဟိုဒီမှာပြန်ပြီးတော့ရှာကြည့်မယ်เนาะ y predict batch က m အမြောက် x batch အပေါင်း b ပြီးတို့လည်းအကောတို့ cost ရှာမယ် cost ရှာပြီးဒီမှာ1 by ဒီတစ်ခေါက်မှာ n မဟုတ်တော့ဘူးเนาะအရှိမတော့လိုမျိုးဟိုဒီမှာတော့ဆိုရင် n နဲ့စားတာလေဟုတ်တယ်မလားစုစုပေါင်းအရွယ်စား data အရွယ်စား n အရွယ်စားရှိလို့ n လောက်တာဒါပေမဲ့ဒီအခုကကြောင့် batch size เนาะအခု20ဘာလို့လဲဆိုရင်ဒီကောင်တွေကလည်း y batch တို့ y predict batch တို့ကလည်းအခု20ပဲရှိတော့မှာမဟုတ်လို့အကောကပြင်းပြလောက်ကြတယ်เนาะဒီကောင်ကကြောင့်တော့အခု20ရှိနေတော့အဲအခု20လုံးကရလာတဲ့ကောင်တွေကိုပေါင်းမယ်ပြီးရင်အကောကအဲအခု20နဲ့စားမှာเนาะတော့ပေါက်တယ်เนาะအဲ့လုတ်လိုက်တယ်ဆိုရင်ဒီအပိုင်းနော်ဒီအပေါ်ကဒီကောင်နဲ့အတူတူပဲအဲ့တော့ဒီကောင်နဲ့ကို RAM ရယ် RAM ရယ်ပြီးအာဒါကြောင့်ရိုးတန်းပုံဆွဲတဲ့ဟို function လေးအကိုလုတ်ထားနော်ခုနဒါကြောင့်ဟို animation မပါတာဟိုဒီအရင်ရိုးတန်းဟိုပဲနော်ဟို for loop တွေပါလဲမပါတော့ဘူးနောက်ဆုံးထွက်လာတဲ့ model ကိုပဲအကိုဟိုလုတ်ထားနော်ဟို final model ကိုပဲပုံဆွဲတာအဲ့ကြောင့် for loop လုတ်ဆရာမလိုဘူးနော် okay အဲ့တော့ဗာလေ PL ဟို scatter HY ဟိုဒီကောင်ကကြောင့် data လေးကို scatter ဆွဲတာပြီး plot ဆိုပြီးတော့အကိုတို့ဒီတစ်ခေါက်ကမြင်းတစ်ချောင်းပဲဆွဲမှာမြင်းကဘယ်လိုဆွဲမှာလဲဆိုရင် H ရယ် MH plus B ဆိုရင်မြင်းကိုဆွဲမှာနော် M ကနောက်ဆုံးဒီကနေပြီးတော့ရလာတဲ့ဒီ M ဖြစ်နောက်ဆုံးရလာတဲ့ M ဖြစ်လိမ့်မယ်အကျိန်20ပြီးသွားတဲ့အခါမှာပြီးရင် B ကလည်းအဲ့လိုမျိုးအကျိန်20ပြီးတဲ့အခါထွက်လာတဲ့ B နော်ပြီးရင်ဒီမှာ level တက်မယ်ပြီးအကိုကဒီ function မှာကျတော့ဒီ method name ဘယ် method ကိုသုံးထားရလဲဆိုရဲဟာပါပါတယ်ခေါင်းစဉ်တက်မလို့เนาะ okay အကောင်လဲ run လိုက်မယ် okay ဒီတစ်ခေါက်မှာ data ကိုတော့အကိုကအခု model လေးကနည်းနည်းရှုပ်တော့ data ကိုခုနလိုမျိုး10ခုသတ်မှတ်ထားတာမဟုတ်ဘဲနဲ့အကို random လုပ်လိုက်တာ data ကိုလည်း random ပုံဖော်လိုက်တာပြောမယ်ဆိုရင် x နဲ့ y ကို random ပုံဖော်လိုက်တာเนาะအခု
ဘလောက်လဲဆိုဒီမှာကြည့်အခု H stand mode တွေကိုတစ်ချက်ကြည့်ကြည့်မယ်ဒီကုတ်လေးကဒီတိုင်းဘာမှမဟုတ်ပဲねဒီတိုင်းလေးပဲဟိုဖြစ်လိုက်ရဒီမှာ H တွေเนาะစုစုအောင်အခုဟိုဖြစ်မယ်အခုပြီးရင် Y Y လေးတစ်ချက်ကြည့်မယ်ဒီမှာဒီလောက်ရှိရ H ဒီလောက် Y ဒီလောက်เนาะအဲ့လိုမျိုးဟိုအကူကောင်လုံးလိုက်တာနော်ခုနဟို10ခုနဲ့အကူမစမ်းပြချင်တော့အကူကကြတော့နည်းနည်းဒီကောင်တွေဒီ model လေးတွေကို3ခုရှင်ပြချင်လို့နော်ခုန10ခုလောက်နေကဘာမှအလုံးမဖြစ်ဘူးအဲ့ဒါကြောင့်မို့ batch အရွယ်ဆုံးအောင်ရွေးလို့မရအောင် okay အဲ့တော့ဒီမှာ x နဲ့ y ရလာလိမ့်မယ်အကူဘာလုပ်မလဲဆိုရင် mbgt bg ဒီကတော့အကူလောက်တာအခုဒီ3ခုအပေါ်က definition 3ခုလုံးအကူ run မယ်ဒီဒီကောင်ပါ batch ကော stochastic ကောဟိုဟာကိုဒီမှာဒီလိုလေး run မယ်ဒီ function လေးခုနလုပ်တာ function လေးသုံးပြီးတော့ run မယ်အာ coding ရေးတာနည်းနည်းမတည်တက်တာအောင်ဖြစ်သွားတယ်ဒီမှာ print နည်းနည်းခံလိုက်လို့ရတယ်ဒီမှာတော့အကိုတို့ဘယ်နှကြိမ်လှည့်ရဆိုအကြိမ်100လှည့်ထားတယ်ဒီတိုင်းကြာတိတာမဟုတ်တိမာမဟုတ်နော်ပုံပြီးတော့မှပုံမှသွားကြည့်ပြီးတော့တစ်ချက်ကြည့်အောင်ဒီမှာ MSC ကအခုဒီမှာတော့ဇက်တိုက်လျှော့ထားတယ်ဒါစသကြီးပထမအဦးဆုံးဟာရိုတန်းဟို gradient batch gradient descent စသကြီးမှာတော့9400နေပြီးဘယ်လောက်ထိလျှော့ထားလဲဆိုရင်အကြိမ်100ပြီးတဲ့အခါမှာ338ပဲကျန်တော့တယ်နော်ဒါကကြတော့ stochastic ကကြတော့620ဒီမှာကြည့်ဒီကောင်ကကြတော့တသမှတ်သေးတူလားလုံးဝကြရဆိုလို့ရှိရင်လုံးဝကြသွားတယ်လားเนาะ4ခွန်4 6 4 5 4 3အဲ့လိုမျိုးကြသွားတာ stochastic မှာတစ်ချက်သွားကြည့်မယ်6နှစ်ခွန်4နှစ်9ကြရောရုပ်တရက်ပြန်တက်တယ်ရုပ်တရက်ပြန်တက်တယ်ရုပ်တရက်ပြန်တက်တယ်ရုပ်တရက်ပြန်တယ်သူကခုံပေါက်နေအဲ့လိုမျိုးအကောက point အမှတ်တမှတ်ကိုပဲရွေးပြီးတော့ error ကိုတွက်ထားတော့ကွာသိလားတစ်ချိန်မှာ error တွက်တာကောင်းမွန်ထွက်မယ်တစ်ချိန်မှာ error တွက်တာမကောင်းမွန်ထွက်မယ်ဒါပေမဲ့ဘလို့ဖြစ်နောက်ဆုံးကြလို့ရှိရင်တော့သူကတဖြည်းဖြည်းနဲ့ဟိုပြန်ပြီးတော့အဲ့လိုမျိုးပြန်ကြသွားတယ်မနော်33 10 38ကြာပြီးမှ466 463 960ပြန်တက်အဲ့လိုမျိုးပုံစံမျိုးသူကခုံပေါက်ပြေးလွားနေအမီနီဘတ်ကကြာအဲ့လိုခုံပေါက်တာတော့လုတ်ပေမဲ့လေသူကနည်းနည်းလေးတော့အဲ့လိုမျိုးဟိုဒီကောင်းထက်တော့နည်းနည်းလေးငြိမ့်နေပြောရမယ်ဆိုရင်ဟိုအကိုရဲ့ model ကတည်ငြိမ်မှုရှိရပေါ့နော်ပြောရမယ်ဆိုရင်ဒီကောင်းအဲ့လိုမျိုးကအကိုကဘာလို့ခေါ်လဲဆိုရင် stochastic gradient descent inconsistent ဖြစ်တယ်ဒါပေမဲ့တော့ first ငြိမ်နေအခုဒီကောင်းလည်းအကျင့်ကြာ okay အဲ့ကောင်းလေး3ခုလုံးကိုပုံဆွဲကြည့်မယ်ပုံစွဲကြည့်တော့ batch gradient descent မှာကြတော့เนาะသူတို့ဟိုဟာလေးကတော့နောက်ဆုံးမှာတော့နည်းနည်းစင်တူအောင်เนาะနောက်ဆုံးမှာတော့စင်တူရတယ် final model က2.0704အပေါင်း333.6 stochastic gradient descent မှာကြတော့ဘာရ333.63 333.683တို့မှတ်တလားဟိုအကိုရဲ့ဒီကောင်ကကြတော့လုံးဝတသမှတ်တယ်ဆိုတာကြာပါဒီလိုကြီးကြာပါတလားနော်တသမှတ်တယ်အဲ့လိုမျိုးကြာတယ်ဒီ batch ရိုတန်း gradient design stochastic gradient design ကြာတာကြာတယ်ခုံတယ်ပြန်တက်တယ်ပြီးရင်ခုံတယ်ပြန်တက်နောက်ဆုံးမှာတော့တော်တော်လေးအဲ့လိုမျိုးကြာသွားတယ်အဲ့လိုမျိိုး gradient design ကြာဟိုဟာဖြစ်မယ်ဒီကောင်းထက်နည်းနည်းငြိမ်နေတလားကြာသွားတယ်အဲ့လိုပုံစံနော်အခုကတက်လားအခုဒီမှာဆိုရင်အကိုတို့သိရမှာဗာလေဒီအမှတ်ကဒီကောင်းတကယ်ကြာရင် data အားလုံးနဲ့မကိုက်သေးဘူးတက်လားလွတ်နေတဲ့ကောင်းတွေအများကြီးပဲတက်လားအဲ့တော့ဘာလုပ်လို့ရလဲဆိုရင်အကိုတို့ကတော့နည်းနည်းအကျဉ်းထက်မြင့်လိုက်လို့ရတယ်အကျဉ်းတထောင်လုံးလိုက်မှာကွာကြာတယ်အကျဉ်းတထောင်အကျဉ်းတထောင်လှဲ့မှာနော်ဘာလို့လဲဆိုရင်မရောက်သေးလို့โอเคအင်တာကိုမှာအကျဉ်းကွန်ပျူတာတွေကမြန်တယ်တွေ့လားဒါတွေလက်နဲ့တွေ့ရင်ဘယ်တော့မှပြီးတော့မှာမဟုတ်ဘူးဒါရိုးတန်းအကျဉ်းတထောင်ဟုတ်โอเคကြည့်အောင်ငင်းကြောင်းတလားမှန်သွားပြီတလားတော်တော်ရုပ်ဟောဖြစ်သွားပြီเนาะအကိုရဲ့ Y နေဟို A B A တန်မိုးကြီးလည်းပြောင်းသွားပြီဒီမှာကြည့်မယ်ဆိုလို့ရှိရင်ဒီမှာအကျဉ်း150 200လောက်မှာဒီကောင်ကမော်ရယ်ကငြိမ်သွားပြီတွေ့လားเนาะအကုန်လုံးဟောဖြစ်တယ်ဒီမော်ရယ်ကတော့မှန်သွားပြီဒီကောင်ဆိုလို့ရှိရင်လည်းဒီနားလောက်မှာမှန်သွားပြီနည်းနည်းလေးတော့ခုံပေါက်တာလေးရှိမှာကိစ္စမရှိဘူးဒါဆိုရင်လည်းဟိုဖြစ်သွားပြီတကယ်လက်တွေ့ဘောမှာဆိုရင်တော့ mini batch ကိုအရင်အသုံးများတယ်တိလာနောက်ပိုင်းကို deep learning ကြောင့်ပြောမယ့်အခါမှလည်းရှိတယ်အဲ့ချိန်ကြီးကြောက်လို့ရှိရင် mini batch 3ကို3မှရမှာ
ဘာလို့လဲဆိုရင် W တွေကအရန်များလာအောင်အကိုးတွက်မယ် A နဲ့ B နဲ့တွေမဟုတ်တော့ဘူးလုံးဝအရန်များအဲ့လိုမျိုးအကိုးဟို update လုပ်ကြမယ့် parameter တွေကလည်းအရန်များလာအောင်အဲ့ဒါဆိုလို့ရှိရင်တွက်ကြမယ့်ခုနကဟို mean square error ကိုတိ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 အဲ့လိုမျိုးတစ်ခုချင်းတို့တွက်လို့ကအဆင်မပြေတော့နော်အဲ့တော့ mini batch သုံးပါရမယ်အဲ့ဒီပုံလေးကိုတော့ဟိုဖြစ်တာနော်အဓိကတေချာတည်ရဖို့လိုအပ်တယ် okay okay အဲ့ဒါဆိုလို့ရှိရင်နောက်ဆုံးပါလေလက်တွေ့ data လက်တွေ့ကွင်းစင်းမယ်လက်တွေ့ data ကြည့်မယ်နော် linear regression နော်ဟိုဘယ် data ကိုသုံးမလဲဆိုလို့ရှိရင်အကောရော California housing price prediction ဆိုတဲ့ဒီ California အိမ်စင်းနှုန်းခန့်မှန်းခြင်းကိုသုံးမယ်နော်အဲ့ data set ကိုတက်တက် download လုပ်เสียရမလို့ဒီ sklearn scikit-learn ဆိုတဲ့ library အကြောင်းကိုပြောဘူးလားမသိဘူး scikit-learn ဆိုတဲ့ library ကကြတော့ဒီ machine learning model တွေစုနေတာနော်လုံးဝကိုဒီ scikit-learn ဒီ sklearn လို့ဒီမှာရေးရတာအဲ့ဟိုဟာအကြောင်းနော် library အကြောင်းအရန်ကိုနာမည်ကြီးလာတယ်နော် sorry အရန်ကိုနာမည်ကြီးလာဆိုတာ python နာမည်ကြီးလာတဲ့အကြောင်းပြချက်အထူးသဖြင့်ဒီ machine learning တို့ဒီ AI တို့နဲ့ပတ်သက်ပြီး python နာမည်ကြီးလာတာဒီလို library တွေအကြောင်း sklearn တို့ panda တို့ sklearn အကြောင်း machine learning model ကို support လုပ်တာခုနလိုမျိုးအကိုဒီလိုမျိုးရေးတော့မှာမဟုတ်ဘူးနော်ဒါကြတော့ဒီတစ်ခေါက်မှာအကိုကဘာပြောချင်တာလဲဆိုရင်ဟိုဒီ model တွေကိုယူသုံးတာပေါ့နော်ဒီမှာကတော့ယူပဲသုံးတော့မှာ okay အခုဘာလုပ်လဲဆိုရင်အဲ့ SQL ကပဲဒီ model တွေမဟုတ်ပင်နဲ့သူ support လုပ်ထားတဲ့ data set တွေအကောအစမ်းသုံးလို့ရအောင်လေးလာလို့ရအောင်လုပ်ထားတဲ့ data တွေမှာဘာရှိလဲဆိုရင်ဒီ California အိမ်စင်းနှုန်းခန့်မှန်းနဲ့ဒီ California အိမ်စင်းနှုန်း data ရှိရယ်နော်အဲ့တော့အဲ့လုံးပဲပြီးရင် panda ကိုယူပြီးတော့ဟိုသူ့ data frame အနေနဲ့ပြောင်းတာအရင်ဆုံး California first California housing ဆိုပြီးတော့ဒီ data တွေကိုယူလိုက်တယ်အကော download လုပ်လိုက်တယ်ဆိုတဲ့သဘောနော်လုပ်ပြီးတော့အဲ့ကောင်ကိုဒီကောင်ကိုဒီအကို panda data frame အနေနဲ့တင်ရမယ်နော် machine learning model ထည့်ဖို့ဆိုရင်အရင်ဆုံးဒီ panda ကို number တို့နဲ့အရင်ဆုံးလောက်ကမှာဆိုတော့ဘယ်လိုလုပ်လဲဆိုတော့ data frame ကဒီတိုင်းမဟုတ်ပင်ね california.data ဆိုပြီးတော့ဒီ california တွေရမှာဒီ data ဆိုရဲ့ attribute ကိုယူသုံးတယ်ပြီး column တွေလည်းထည့်ကျင်တော့ဒီ california တွေမှာဒီ feature name ဆိုတဲ့ဟိုဟာရှိရဒါကြတော့ဒီ sklearn နဲ့မှာဒီ model ဒီ data တွေမဟုတ်ပဲတခြား data တွေရှိရဲအဲကောင်နေလည်းအတူတူပဲ dot data ဆိုရဲ attribute dot feature dot name ဆိုရဲ attribute နဲ့ယူသုံးလို့ရတယ်ဟိုတစ်ခေါက်ကအကိုတို့ဟိုစီးပုံးနဲ့ကတခြားဟိုအဲ့လိုမျိုး data ယူသုံးတယ်လို့မျိုးလေဒီကောင်လည်းအဲ့လိုပဲနော်ဒီကောင်ကတော့တန်းပြီးတော့ဒီ California ဟိုကအဲ့လိုမျိုး panda အနေနဲ့လာတာမဟုတ်ဘူးအဲအကြောင်းကို data frame အနေနဲ့ပြောင်းမရဟိုတစ်ခေါက်စီးပုံးတော့ကတော့ဓာတ်ရိုက် panda data frame နော်ပင်ကိုပါလို့လေ math house bell ဆိုတဲ့ကောင်ကိုကိုပါ target အနေနဲ့တော့ယူပြီးတော့အဲ့လိုမျိုးသုံးတာပြောမယ်ဆိုရင်ဒီ California ထဲမှာမှဒီ dot target ဆိုတဲ့ဒီ target ဆိုတာဘာလို့ပြောလဲ target variable ဆိုတာအကို command ကျင်တဲ့ variable ကိုပြောတာတော့ तू ကသိပြီးသားဒီမှာကအဲ့လိုမျိုးဟိုအကို x တည်းရယ် y နည်းရယ် y နည်းကိုတတ်တတ် तू ကခွဲထုတ်ပေးတာနော်အဲ့တော့အကိုကဒီတဲက target ကိုလည်းယူပြီးတော့ math house bell ဆိုတဲ့ဒီရဲ့ထည့်လိုက်တယ်အဲ့တော့ပြီးရင် data frame လေးတစ်ခုဖြစ်လာအောင်ถ้าဆိုပြီးတော့ထုတ်ကြည့်ရပါရလဲ median income house age ပြီးရင်ဒီမှာ available room ပြီးရင် average bedroom population average occupancy latitude လောက်ဟို longitude ပြီးရင် max house value เนาะတန်ဖို့ median house value ဖြစ်မယ်တန်တယ် income မို့ပြီးဒါကြတော့ဟိုဗာလဲဝင်ဝင်မိသားစုတစုစီဖြစ်လိမ့်မယ်เนาะဒီကောင်ရမိသားစုတစုစီချင်းစီเนาะဒီမှာကြောက်အကိုဟို multi variable သုံးပါနော် multi variable ဟိုဟာအဲ့တော့ဘာဖြစ်သွားမလဲဆိုလို့ရှိရင်အကိုကဒီဒါ y အကိုခန့်မှန်းကျင်တဲ့ကောင်ဒီကောင်က y ဒီကောင်လေးက h တည်း h1 h2 h3 ပြီးဒီမှာလာပြီးတော့အဲ့လိုမျိုးဆက်လေးနဲ့ဟောပြီးတော့ h i အထိရှိလိမ့်မယ်နော် i ဆိုတာကဘာလဲအရွယ်ဆုံးဟုတ်ဆိုအိုင်းဆိုတော့ဒီ h variable အရွယ်ဆောက်ပြတာเนาะโอเคအဲ့တော့အဲ့လိုမျိုးရှိလိမ့်မယ်เนาะအဲ့တော့အဲ့လိုမျိုးအတူတူအကိုတို့ကအကိုတို့လောက်ကမဲ့ update လောက်ကမဲ့ဒီ parameter တွေကလည်းဘယ်နှခုရှိလိမ့်မယ်ဒီအရွယ်စား i plus 1 y intercept เนาะဒီ w ရဲ့အရွယ်စားက plus 1 i plus 1ဒီရှိလိမ့်မယ်တော့ပေါ့ပြီเนาะ
အဲ့တော့အကိုအတိတ်လောက်ကမဲ့ကောင်တွေကများလာခုနလိုမျိုးဟိုစလုတ်တစ်ခုနဲ့ y intercept တစ်ခုမဟုတ်တော့ဘူးเนาะစလုတ်တွေဒီအရွယ်ကဒီဒီ1 3 4 5 6 0 8 9စလုတ်9ခုအပေါင်း y intercept တစ်ခုအဲ့တော့အတိတ်လောက်ကမဲ့ကောင် w ကစုပေါင်း10ခုပြီးရင် y ရှိမယ်โอเค data pre ဒီမှာတော့ဒီ data analysis ကိုတော့အရင်မလုပ်တော့ဘူးเนาะအဲ့လောက်ကြီးလဲဟိုမှာဖြစ်တော့ pre processing လုပ်မယ် data pre processing ကကြတော့ဘာပြောလဲဆိုလို့ရှိရင်အော်ဒီ machine learning model တွေကိုမထည့်ခင်မှာအကောလောက်ကမဲ့အဲ့လိုအချက်အလက်လေးရှိရယ်နော်ဒီမှာ sklearn scikit-learn နဲ့မှာ model selection နဲ့မှာဒီ train test split ဆိုရဲဒီကောင်လေးရှိရယ်ဒီ function လေးရှိရယ်အဲ့ဒါဘာလဲဆိုလို့ရှိရင်အခုအကောတို့ဒီ data ကိုတစ်ချက်ကြည့်ကြအောင်ခဏစုစုပေါင်းမနာခုရှိရယ်ဆိုရင်2364ခု640 2640ခုရှိရယ်နော်အဲ့ train test split ဆိုတာဘာလဲဆိုလို့ရှိရင်ဒီသဘောတရားဘာလဲဆိုလို့ရှိရင်အကိုတို့ကဒီ model ကို train မိတဲ့အခါမှာနောက်ဆုံးမှာဘာလုပ်ခဲ့ဆိုရင်ဟိုဒီ model အကိုတို့ရဲ့ model ကဘလောက်ကောင်းလဲဆိုတာကိုသူများကိုပြောရမယ်အကိုတို့ကိုယ်တိုင်လည်းသိရသလိုသူများကိုပြောငါ့ model က90ရာခိုင်နှုန်းမှန်တယ်အဲ့လိုမျိုးပြောရမယ်ဟုတ်တယ်ဟုတ်ငါ့ model က80ရာခိုင်နှုန်းမှန်တယ်အဲ့လိုမျိုးပြောခြင်းပဲအဲ့လိုပြောတဲ့အခါမှာအကိုတို့ကဘာလုပ်ကြလဲဆိုလို့ရှိရင်တော့ဟိုဒီ model ကိုလုတ်ပြီးတော့ဒီ model ကိုအကိုတို့ကယူပြီးတော့နောက်ဆုံးထွက်လာတဲ့ဒီတန်ဒီ parameter တန်မိုးတွေနဲ့အတူတူယူဒီ model ကိုယူပြီးတော့အကိုတို့ကဘာလုပ်ကြလဲဆိုလို့ရှိရင်ဟို accuracy ကိုတွက်ချရတယ်เนาะ accuracy ဆိုတာကဒီ model ဘယ်လောက်ယာဉ်တော့မှန်လဲဆိုတာတွက်ချရတယ်အဲ့လိုတွက်ချတဲ့အခါမှာဘာလဲဆိုလို့ရှိရင်အကိုတို့ကခုန data 10ခုရှိတယ်မလား10ခုရှိတယ်ဆိုလို့ရှိရင်အကိုခုန train လုပ်တဲ့အချိန်မှာ model ရလာအောင် train လုပ်တဲ့အချိန်မှာသုံးတဲ့ data ကเนาะ10ခုပဲသုံးတယ်เนาะခုနကအကိုဒီ learning တွက်ချအဲ့သဘောတရားမပါသေးလို့မပြောသေးဘူး accuracy အထိကိုသူများကိုပြတဲ့အထိကိုအဲ့လိုမျိုးမရောက်သေးဘူးဒါပေမဲ့အကူအကြောင့်အကိုကဒီ accuracy ကိုအဲ့လိုမျိုးထည့်ရအောင်မယ်အဲ့တော့ tweak ရအောင်မယ်เนาะ model ရလာပြီဆိုလို့ရှိရင်ဒီ model ကိုရှာတဲ့အချိန်ကိုအကိုကဘာလို့ learning လုပ်တဲ့အဆင့် training လုပ်တဲ့အဆင့်အဲ့လိုမျိုးပြောရလေဟုတ်တယ်မှာ training လုပ်နေတာအဲ့အချိန်မှာ data point 10ခုပဲသုံးတယ်။ကျန်တဲ့2ခုကို training လုပ်တဲ့အချိန်မှာဒီ model ကိုမပြတာ။ကို training လုပ်တဲ့အချိန်မှာ MSC ကိုပေါ့ရှာတဲ့အခါမှာဒီ2ခုကိုလုံးဝမသုံး၊လုံးဝဖယ်ထားတာ။ဘာရည်ရွယ်ချက်နဲ့ဖယ်ထားလဲဆိုလို့ရှိရင်နောက်ဆုံးမှာအကိုရဲ့ model ကဘလောက်မှန်လဲတွက်ချက်ချင်တဲ့အခါကျလို့ရှိရင်ဒီ2ခုကိုယူပြီးတော့တွက်ချက်တယ်။ဒီကောင်တွေကိုယူပြီးတော့တွက်ချက်လို့မရအောင်အဲ့ဒါဆိုလို့ရှိရင် model ကဘက်လိုက်တယ်။နော်ဘလိုမျိုးပြောရလဲဆိုလို့ရှိရင်အကိုတို့ဟိုစာမေးပွဲဖြေတယ်လို့မျိုးကွာတင်ချာမှာပုံစံတစ်ခုခုနော်စာမေးပွဲဟိုတင်ချာမှာအကိုတို့တင်ချာစာမေးပွဲဖြေရလို့ပဲသဘောထားအကိုတို့ကပုံစံတစ်ခုခုကိုဟိုအိမ်မှာ train တယ်အိမ်မှာအကိုတို့ဒီပုံစံတစ်ခုခုကိုလေ့လာတယ်နော်လေ့လာတော့ပြောချင်တဲ့သဘောတရားဒီဟိုကဒီဟာကိုပဲအကိုတို့ကလေ့လာသွားတယ်အဲ့ပုံစံကိုပဲလေ့လာသွားတယ်အဲ့ပုံစံကိုလေ့လာတဲ့အချိန်မှာဒီကိန်းကနန်းနေရာအစအကိုအလွတ်ကျက်သွားတယ်လို့မျိုးနော်လုတ်ပြီးစာမေးပွဲတွားဖြေရယ်စာမေးပွဲတွားဖြေโอเคအဲ့ပုံစံအတိုင်းဒီစာမေးပွဲကဟိုစာမေးပွဲမှာလည်းအတူတူကိန်းကနက်နေလည်းလုံးဝမပြောင်းမင်းနဲ့ပါလာတယ်ဆိုလို့ရှိရင်ပြဿနာမရှိဘူးအကိုတို့ကမှန်နိုင်တယ်ဟုတ်တယ်ဒါပေမဲ့ဒီစာမေးပွဲကအဲ့လိုမျိုးဟိုဘယ်လိုစာမေးပွဲသဘောတရားအဲ့လိုမျိုးဖြစ်မလာဘူးကွာဘာလို့အကိုတို့ကဟိုပုံစံကိုအလွတ်ကျက်သွားကိန်းကနက်ကိုအလွတ်ကျက်သွားတကယ့်ဟိုအတွင်းထဲမှာရှိတဲ့သဘောတရားကိုနားလေတာမဟုတ်ဘူးအဲ့တော့ဘာလုပ်လဲစာမေးပွဲဆရာမတွေကဘာလုပ်လဲတော့အကိုတို့ဟိုစာတင်တော့ကြတော့ဒီ၈ခုနဲ့တင်တယ်ဒါပေမဲ့တကယ်လက်တွေ့ဘဝမှာစာမေးပွဲလေးဖြေရောဗာလဲအကိုတို့ကိန်းကနန်းမျိုးအပြောင်းလဲလေးလောက်တယ်ဟုတ်တယ်နော်အကိုအခုပြောတဲ့သဘောတရားကိုနားလဲလားမသိဘူးနော်အဲ့တော့မေခွန်းတက်တယ်လို့ပြောရမလားအဲ့နည်းနည်းအပြောင်းလဲလောက်တယ်ပေါ့ကွာအကိုတို့မမြင်ဘူးတဲ့ဒီလိုမျိုးကိန်းကနန်းညီထင်ထဲမယ်မမြင်ဘူးတဲ့ပုံစံလေးညီထင်ထဲမယ်အဲ့လိုမျိုးပဲအဲ့တော့အကိုတို့က model ကိုစစ်တဲ့အခါမှာလေအကိုတို့ကဟို model ကိုမှန်အားမမှန်အားပြန်စစ်တဲ့အခါမှာလေဒီကောင်တွေကိုသုံးပြီးစစ်လို့မရအောင်နော်လောကကို model train လုပ်ထားတဲ့အခါမှာ model ကိုလေ့လာခိုင်းထားတဲ့အခါမှာမသုံးခဲ့တဲ့ data ကိုအကိုကလေ့လာခိုင်းတယ်အခုဆိုရင်10ခုရှိတာဆိုတော့အကိုကဘယ်လိုခွဲလဲအဲ့လိုမျိုးယာခိုင်နှုန်းနဲ့ပြောတယ်နော်ဒီကောင်10ခုကိုယူသုံးတော့စုစုပေါင်း10ခုထဲမှာ10ခုကိုယူသုံးတော့ဒါ80ယာခိုင်နှုန်းကို train အနေနဲ့သုံးတယ် train data သူ့ကိုအကိုကဘာလို့ခေါ်လဲဆိုရင် training data ဆိုပြီးတော့ခေါ်တယ်ဒီနှစ်ခုကြောင်20ရာခိုင်နှုန်းအခုအများကြီးမရှိတော့နော်နှစ်ခုပဲရှိတော့20ရာခိုင်နှုန်းအဲ့ကောင်ကြောင် testing လုပ်တဲ့ခါမှာသုံးတယ်သူ့ကိုဘာလို့ခေါ်လဲဆိုရင်
test data ဆိုပြီးတော့ခေါ်တယ်နော်တခါကျရင်80 30အဲ့လိုမျိုးတောင်းရင်လည်းတောင်းတယ်တခါကျရင်80 20အဲ့လိုတောင်းလည်းတောင်းတယ်အဲ့တဘောတရားနော်အဲ့ဒါအကိုတို့လုပ်ဆရာမလို့အကိုတို့ကုတ်တင်ရေးကျင်လဲရေးလို့ရအကိုတို့အကိုမရေးပြတော့ဘူးနော်အဲ့အစားဒီမှာဒီ SK line ကနေပြပေးရတယ်ဒီ train test split ဆိုရဲ function ယူသုံးမယ်အဲ့မတိုင်ငယ်ဘာလုပ်လဲဆိုရင်အကိုတို့ဒီမှာဘာလုပ်မလဲ x ကိုနော် x နဲ့ y နဲ့တတ်တတ်ခွဲထုတ်မယ်ဒီကောင်းကြောက်ပေါင်းနေရလေအကုန်လုံးစုနေရဟုတ်တယ်ဟုတ်အဲ့တော့ x ဆိုတဲ့ကောင်ကဘာလဲဆိုရင် data frame ဒီတစ်ခုလုံးဒါပေမဲ့ drop ဒီ median hop value ဆိုရဲဒီ value ကိုချပစ်ထားတာအဲ့ကောင်ဖယ်ထားတာဘာလို့လဲဆိုရင်အကိုကဒီ x အနေနဲ့ကြောက်ဒီကောင်မပေါ့ဒါ y အနေနဲ့သုံးပါလေဟုတ်တယ်အဲ့တော့ y ကကြောက်ပါလေဒီ f median ဒီ column တစ်ခုကိုပဲ y အနေနဲ့သုံးပါနော်ပြီးလို့ရှိရင်အကိုကဘာလုပ်လဲဒီ train test split ကိုသုံးပြီးရော x train x stat ဒီလိုမျိုးအနေနဲ့လုပ်ပြီးရော train test split ကိုသုံးတယ်သုံးတဲ့ခါမှာဟို parameter ရင်းရဲ့ဘာထည့်ရလဲဆိုလို့ရှိရင်ဒီ x တွေဒီ column x column တွေအကုန်ထည့် y column တွေထည့်တယ်ပြီးရင်အကိုက test အနေနဲ့အဲ့ဒီစုစုပေါင်း data 2640တွေကဘယ်နဲ့ရာခိုင်နှုန်းကို test data အနေနဲ့သုံးပါလဲဆိုတဲ့သဘောအကိုတို့ကအခု3.2ဆိုတာ20ရာခိုင်နှုန်းကိုသုံးမယ်ဆိုတဲ့သဘောနော် random state 42ဆိုတာဘာလို့လဲဆိုရင်နောက်တစ်ချိန်လုပ်လဲဒီ data ကဘာလို့သူက random အနေနဲ့ဒီ236လေးတုံညာတွေကနေပြီး random အနေနဲ့ရွေးတာနော်20ရာခိုင်နှုန်းကို random နေဒီ2ဖြစ်ရင်လည်းဖြစ်မယ်4ဖြစ်ရင်လည်းဖြစ်မယ် index ကနော်မတူအဲ့ဒါကြောင့်မို့အဲ့လိုမျိုး random နောက်တစ်ခေါက်လည်းအတူတူပဲဆိုတဲ့သဘောအဲ့တော့အဲ့ဒီ function ကိုသုံးလိုက်ရင်ကိုယ်ကတန်ဖိုး4ခုရတယ် x2 ခွဲပေးရတယ် x train x stat y train y test အဲ့လိုမျိုးအနေနဲ့4ခုပြန်ခွဲပေးဒီကောင် run ကြည့်အောင်အခုအကိုပြန်ပြီးအရွယ်သားကိုပြန်ကြည့်မယ်ခုန236400တုံညာနော်အဲ့တော့ x train ရဲ့အခုခွဲပြီးတဲ့အချိန်မှာအကိုဟိုအောင်ပြန်ကြည့်မယ်ဘယ်လောက်လဲဒီမှာ16512ပဲရှိရတယ်တွေ့လားနော်အဲ့236400တုံညာတွေကဒါ80ရာခိုင်နှုန်းအကို test ကိုပြန်ကြည့်မယ် test ရဲ့အရွယ်သားဘယ်လောက်လဲဒီတနစ်ရှစ်နော်အဲ့တော့ဒီကောင်းကိုကျွန်တော်လုံးဝပြမှာမဟုတ်ဘူးပြီးရင် wine train လို့ပါလို့လဲတခါကြည့်အောင် wine train ကကျွန်တော်ဒီကောင်းနဲ့အတူတူပဲထွက်မှာဒါပေမဲ့ဟိုအကိုကော်လန်တစ်ခုပဲဖြစ်တော့မှာဟာလေအော် wine ကအသေးနဲ့လုပ်ထားတာပဲ wine train ဒီဟိုကကော်လန်တစ်ခုတည်းမဟုတ်လို့နော်သူကမထည့်အောင်ပြီးရင် wine dust ဒီမှာနော်တဘောပေါ့လစ်တင်ရှစ်လစ်တင် x တက်အဲ့လိုမျိုးဟာဖြစ်ပြီနော်အဲ့ဒါ train test split လုပ်တယ်ဆိုတော့ခေါ်ဒီသဘောတရားလုံးဝမှတ်ထားမှာ machine learning model အားလုံးဒီ train test split ကလိုတယ်နော်အကိုရဲ့ model ဘယ်လောက်မှန်လဲသိချင်လို့ရှိရင်နော် okay ပြီးလို့ရှိရင်မပြီးသေးဘူးဘာလုပ်လဲဆိုရင်ဒီမှာ scale standardization ဆိုတဲ့သဘောတရားရှိရယ်နောက်ကျရင်တော့ကျွန်တော်ထပ်ပြောမယ် standardization ဆိုတာမလုပ်ရင်လည်းရရဒါပေမဲ့လုပ်တာကောင်းတယ် machine learning model တွေအကုန်လုံး standardization လုပ်တယ်ဆိုတာဘာလဲဆိုရင်အခုဆိုလို့ရှိရင်အခု scale တွေတွေ့လားဒီကောင်ဆိုရင် incan ဆိုတာကြတော့ဟိုကိုဝင်ငွေဘယ်လောက်လဲဆိုတော့သူက8တက်မှဒီ235 23ဟိုဗာ35နဲ့ဆိုတော့ဒီ scale နဲ့ပေါ်ပြတယ်နောက်ဥပမာအခုဆိုရင်ကြက်လဲဖြစ်ရင်ဖြစ်မယ်ဝမ်လဲဖြစ်ရင်ဖြစ်မယ်နော်ဒါပေမဲ့ဒီမှာ how in ရွယ်စားကြောက်41မီတာလဲဖြစ်မီတာ square ဖြစ်ရင်ဖြစ်ဘာလဲဖြစ်အဲ့လိုမျိုးဖြစ်လိမ့်မယ်အဲ့တော့ဒီမှာကြည့်မယ်ဆိုရင်ဒီ scale တွေကတစ်ခုနဲ့တစ်ခုမတူဘူးကွာတေးပါဒီမှာဒါကြီးဆို322အဲ့တော့ machine learning model တွေကဘာဖြစ်လဲဆိုလို့ရှိရင်တစ်ခါတလေကြောက်လို့ရှိရင်ဒီလိုမျိုးកောင်းနေဒီလိုเนาะဒီကောင်းလေးဆိုရင်အရွယ်အစားမြင့်နေတာဒါပေမဲ့ဒီကောင်းလေးဒီကောင်းတွေကဘာမှမဆိုင်ဘူးလေဒီကောင်းဆိုရင်အရွယ်အစားတွေကဟိုကင်းကင်းနဲ့နေရမြင့်နေပေမဲ့ဒီတခြားကောင်းတွေเนี่ยဘာမှမဆိုင်ဘူးဟုတ်တယ်မလားအဲ့တော့ तू ဟိုတခါလေးကြောက်ရှင်ဒီကောင်းတွေကိုပို့ပြီးတော့ဒီ model အတွက်အရေးပါတယ်ဆိုပြီးတော့သတ်မှတ်လိုက်ကောเนาะအဲ့တော့အကိုတို့ကဘာလုပ်ရလဲဆိုရင်အဲ့လိုမျိုးမဖြစ်အောင်ဒီဟို standardization လုပ်ပေးရ standardization လုပ်ပေးရဆိုတော့တခါကျရင်ဒီတန်မိုးတွေအားလုံးကို3ရာနေ1နဲ့ကြောင်းညှိပေးတယ်ဆိုတဲ့သဘောเนาะအဲ့လိုမျိုးလုပ်လိုက်တာเนาะအဲ့ဒါနောက်မှထပ်ပြီးပြောမယ်အခုဘယ်လို standardization လုပ်လိုက်တယ် x train scale ဆိုပြီးလုပ်ပြီးတော့ဗာလေဒီ standard scaler ဆိုတဲ့ဒီ class ကိုယူပြီး fit transform ဆိုတဲ့ဒီ method လေးယူသုံးမယ်ဒီကောင်နေနှစ်ခုလုံး train on test score ကို x train on x test score ကိုကို scale လုပ်လိုက်တယ်เนาะအဲ့လိုပုံစံမျိုးအဲ့တော့ဘာဖြစ်သွားလဲဆိုတော့ကိုဒီမှာတစ်ချက်ကြည့်အောင်ဒီမှာတို့လားဟိုတန်မိုးတွေပြောင်းသွားရင်အကိုတို့ပုံမှန် x လိုမျိုးမဟုတ်တော့ဘူးပုံမှန် x train နဲ့ရလိုမျိုးဒီလိုမျိုး3.296မဟုတ်တော့ဘဲနဲ့ဒီလိုမျိုးအနှုတ်3.3ဆိုပြီးတော့ဟိုနော်3.1နဲ့ကြာမဟုတ်ဘူးနော်ဒီ standard scaler တို့ကိုတက်မှတ်လို့ရ3.1နဲ့ကြာကိုလုတ်ချင်လည်းရတယ်တို့ကကြာအဲ့လိုမျိုးအနှုတ်နဲ့တစ်ခုအဲ့လိုမျိုးဟိုကိန်းကမ်းတစ်ခုကြာတယ်သူလုတ်ထားတာနော်အဲ့တော့ဒီကောင်းနေအကုန်လုံးတန်မိုးတွေကအကုန်ညီသွားနော်စကေးရညီပါနော်အကုန်လုံးဒီစကေးတစ်ခုလည်းဖြစ်သွားနော်
လုပ်တယ်။ Okay ပြီးရင်အကောဘာလုပ်လဲဆိုရင်အဲ sklearn နေက linear model ဆိုရဲဒီ module တွေကနေ linear regression ကိုယူသုံးတယ် function လေးကိုအကောခုနလိုမျိုးဟို gradient descent အနေနဲ့ကုတ်တွေပါအဲ့လိုမျိုးရေးစရာမလိုတော့ဘူး။ဒီမှာ model အကောသုံးချင်တဲ့ model equal to အကောခုန input လုပ်တဲ့ linear regression ဖြစ်တယ်။ linear regression ပြီးရင်ဗာလဲ model dot fit ဆိုပြီးအဲ့ဒီအကို train တော့မယ် train မယ်ဆိုရင်ကိုကဘာလုပ်ကြလဲဆိုရင်ဒီ dot fit ဆိုပြီးဒီဒါတော့ရင်းနှီးလိုက်မယ်ခဏနောက်ပိုင်းပေါ်လာလိုက်မယ်နော်အကိုရဲ့ဟို data တွေကို train နေဆိုတာကြာဒီ model တွေကိုဒီ data dot fit တွေကိုဒီလိုပြစ်ထည့်လိုက်တာ x train scale ရယ် y train ရယ် y က scale လောက်ဆရာမလို့တန်မိုးတွေတိုင်းကြာလာလိုက်မယ် train နေအချိန်မှာ y ကဒီညှိယုံမယ်ဆိုတော့အဖြေအနေနဲ့ထွက်တာဆိုတော့ x train scale ရယ် y train ရယ်ကိုပြစ်ထည့်လိုက်ပြီနော်ပြစ်ထည့်လိုက်ပြီးတော့လက်လုံးလိုက်တာနဲ့ကိုဒီကောင်းနေမပေါ်ဘဲနဲ့အောင်ပါပဲအကိုတို့ကဘာလဲဆိုရင်ဒါ linear regression model အနေနဲ့အဲ့လိုမျိုးသူက train လိုက်ပေါ့နော်အဲ့တော့ train မိပြီဆိုတော့အကိုတို့ကဘာလုပ်လို့ရလဲဆိုရင်အရန်ကိုရိုးရှင်းနေတာစာကြောင်းတစ်ကြောင်းပဲပြီးရင်ကိုက coefficient နော် coefficient ဆိုတာပြောချင်တာကတော့ခုနကဟိုကောင်းနေပြတာ coefficient နေဆိုတာကဟို weight တွေကိုပြောတာနော် weight တွေပြီးရင် intercept အာဒီမှာနောက်တစ်ခုပဲထပ်ပြီးတော့ပြောချင်တယ်နော်ဒီ sklearn ရဲ့ဒီ linear regression model ကကြတော့ဟိုနော်အကိုတို့ခုနပြော gradient descent လို့ဘာလို့သုံးတာမဟုတ်ဘူး तू ကရိုးတနက် ordinary least square ကိုသုံးတာနော်အဲ့ဒါလေးပဲကွဲပြားချက်လေးကိုမှတ်တာ ordinary least square ကိုသုံးတာဒါပေမဲ့ကိစ္စမရှိဘူး तू model ကဘလို့ပဲသုံးသုံးဒီကောင်တွေကကြတွက်ချက်မှုအားကောင်းတော့မှန်တယ်အကိုလမ်းနဲ့တွက်ရင်တော့ပဲအဲ့ ordinary least square လို့ဘာလို့ခေါင်းရှုံမှာနော်ဘယ်လိုပဲဖြစ်ဖြစ်ဟိုပြောချင်တာဒီကောင် ordinary least square သုံးတာက gradient descent ကိုမသုံး gradient descent ကိုအကိုလေးလာတဲ့အကြောင်းရင်းကအဓိကဘာလဲဆိုလို့ရှိရင်နောက်ပိုင်းလာမဲ့ machine learning model တွေထဲမှာเนาะပြောမယ် deep learning model တွေထဲမှာ gradient descent ကိုသုံးလို့အခု linear regression နဲ့ပေါင်းပြီးတော့လေးလာအဲ့အကြောင်းပြချက်ကအရန်ကြီးရယ်เนาะအခုကကြောက်သူ့ရဲ့ဒီ model ထဲမှာကျတော့ဟို ordinary least square ကိုသုံးတာဒါပေမဲ့ကိစ္စမရှိဘူးအဲ့ဒါနားမလည်လဲရတယ်နော်အဲ့ဒီမှာအကောင့်တွေလောက်ပြီးတော့အဲ့တော့ဒီမှာ coefficient ဆိုတာ weight တွေကိုပြောတာနော်အခုဆိုရင် weight တွေကအများကြီးရှိလိမ့်မယ်နော်ဒီကောင်1 2 3 4 5ခု6ခု8ခုအဲ့လောက်လောက်ရှိလိမ့်မယ်နော်ပြီး intercept intercept ကကြောက်တစ်ခုပဲရှိမှာ y intercept တစ်ခုပဲရှိမှာပြီးအကောင့်တွေကို coefficient တွေကို print ထုတ်ကြည့်မယ်ထုတ်ကြည့်မယ်ဒီမှာတွေ့လား weight ရှိခု1 2 3 4 5 6ခု8အကိုရဲ့ equation ရယ်ပြီးရင်ဒီမှာ intercept y equal to ax a1x a2x a3x အဲ့လိုမျိုးနောက်ဆုံးမှာ plus b ဒီကောင်เนาะဒီမှာထွက်လာတော့ဒါဆိုရင်အခုဒီကောင်တွေရှိနေဘာလို့လဲတွက်လို့ရပြီလေ prediction လုပ်လို့ရပြီ okay အဲ့တော့ဒီမှာ model ကတော့ထွက်လာပြီဒီ equation တွေနဲ့ model ကထွက်လာအဲ့ဒါဆိုရင် m model ကိုအခုခုနပြောရဲဘာလုပ်မလဲမပြီးသေးဘူး test data လေး20ရာခိုင်နှုန်းဖယ်ထားတယ်သိရမလားဟိုအခု model ဘယ်လောက်မှန်လားကြည့်ကြလို့အဲ့တော့ဒီမှာဘာလဲယူသုံးမယ်ဆိုရင်ဒီတစ်ခေါက်မှာ model ကိုလုပ်ပြီဆိုရင်အခုကဘာလုပ်လဲ dot predict ခုနဒီ model ဒီ model dot predict ဆိုတာလုပ်ပြောဘယ် data တွေကိုယူပြီးတော့ predict လုပ်မှာလဲ x stat scale အခုဒီမှာ test လုပ်ထားတဲ့ကောင်တွေကိုကိုက predict လုပ်မှာ x stat scale ဆိုပြီးတော့လုပ်မယ်လုပ်ပြီးရဲ့ဆိုရင်ကိုက y prediction ဆိုတဲ့တန်မိုးတွေရလာအောင်ကြည့်အောင်အရင်ဆုံးဒီကောင်ဘာရလဲဒီမှာအခု test လုပ်ထားတဲ့ data တွေနဲ့ပတ်သက်ပြီးတော့ဒီ y တန်မိုးတွေရအောင် median half value တွေနော်မတလာရတယ်ဒီလိုမျိုးအများကြီးပဲရလိမ့်မယ်နော်အခုခုနကဘယ်နှခုအတွက်လဲ1 3 6 4 3 oh sorry ဒီလောက်အတွက်4 1 6ခုအတွက်နော်အကော m model ကိုယူသုံးကျင်တယ်ဆိုလဲဒီသဘောတရားတိုင်းပဲယူသုံးရင်ရတယ်ဒီမှာ scale မဟုတ်ပဲနဲ့အကိုရဲ့ဟိုကိန်းကနန်းနေအဲ့လိုမျိုးရိုက်ပြီးတော့နော်ဒီမှာဗာလဲ6ခုအကိုမရိုက်ချင်တော့လို့ဒီ6ခုကိုတစ်ခုခုကိုအဲ့လိုမျိုးရှောက်ပြီးတော့ရိုက်ထည့်ပြီးတော့အဲ့လို predict လက်တွေ့ဘောမှာလည်းအဲ့လိုပဲနော်အဲ့လိုမျိုးဟို predict လုပ်လို့ရပြီလေအကောတော့ခွေးလားကြောင်လားခွဲလို့ရနော် okay အဲ့တော့အဲ့လိုမျိုးအနေနဲ့လုပ်တာ y predict နော်လုပ်တယ်ပြီးရင်အကောကကိုယ့်ရဲ့ model ဘယ်လောက်မှန်လဲတွက်ချင်တယ်တွက်ချင်တယ်ဆိုရင်ဘာရှာရမလဲဆိုရင်အကောကဟိုကိုအကော model ဘယ်လောက်မှန်လဲတိုင်းလို့ရတဲ့ခါတွေကအများကြီးပဲနော်အထူးသဖြင့် regression model မှာကြတော့ဒီ MSE ကို boundary နဲ့တိုင်းလို့ရတယ်လို့မျိုးဒီ r square r square ဆိုတာကြာ percentage နဲ့ပြတာအကိုတို့ model ဘယ်လောက်မှန်လဲဘယ်လောက်ယာကိုင်းလုံးမှန်လဲဆိုတာကိုပြောပြ MSE ကကြတော့ error ကိုပဲပြောပြငါတို့ရဲ့ model ကဘယ်လောက်မှားလဲဆိုတာကိုပြတယ်ဒါကကြတော့ဘယ်လောက်ယာကိုင်းလုံးမှန်လဲဆိုတာကိုပြဒီကောင်ကတော့အကောင်ပို့ပြီးတော့ဟိုဟာဖြစ်တာပေါ့နော်ပြောမယ်ဆိုရင်ဒီမှာအတူတူပဲ mean square error main absolute error တို့ဘာလို့လဲတွက်လို့ရတယ်ဒီမှာကြတော့အကိုကဟို differentiate gradient descent ရှာဖို့အတွက်လောက်တာမဟုတ်ပဲဒီကောင်ကကြတော့ဟို model မှန်လားမမှန်လားကြည့်ဖို့အတွက်သုံးတာဆိုတော့အကုန်သုံးလို့ရတယ်ဒ
ဒီမှာအဲ့ဒါဆိုရင် MAE equal to အကိုလောက်တာ function သုံးပြီးတော့အတိုင်းပဲဒီမှာ y တက် y pre တက်အဲ့လိုမျိုးထည့်ပြီးတော့တခြားဟာတွေလည်းရှိအောင်လုပ်မယ်နော်အဲ့တော့ဒီမှာဒီလိုမျိုးအနေနဲ့တွက်လို့ရတယ်နော်တွက်ပြီးတော့ဒီမှာ r square ဟိုဟာကိုအကိုတစ်ချက်ထုတ်ကြည့်မယ်ဒီမှာတလား3ရတရမ99 error ရှိရယ် r square 58ရာခိုင်နှုန်းမှန်တယ်ပြောမယ်ဒီ model ကအဲ့လောက်မကောင်းနေဘူးဒီ data set အတွက်ဒီ model ကမကောင်းနော်အခုမှန်တာ59ရာခိုင်နှုန်းပဲမှန်တာအနည်းဆုံး80ရာခိုင်နှုန်းကျော်80ရာခိုင်နှုန်းကျော်အဲ့လောက်မှန်မှအကိုတို့ model ကအာငါတို့ model ကကောင်းပါလားဆိုတာသတ်မှတ်လို့ဟိုဘယ်လိုပါအတိအမှတ်ပြုလို့ရတာဒီလောက်ကအဲ့လောက်ကြီးကောင်းနေဆိုပြီးသတ်မှတ်လို့မရဘူး59ရာခိုင်နှုန်းဒါပေမဲ့အခုကအစမ်းမို့လို့နော် linear regression model ကနော်ဟိုမမှန်တာနည်းနည်းများတယ်။ဘာလို့လဲသူကအယိုးရှင်းဆုံး model ဖြစ်လို့နောက်ပိုင်းနည်းနည်းပိုကောင်းတဲ့အဲ့လိုမျိုးကိုတို့ဟိုတခြား model အကြီးကြီးပါတယ်အဲ့လိုမျိုးဝင်လာပြီဆိုလို့ရှိရင်နော်ဒီ r square value တွေကအဲ့လိုမျိုးတက်သွားလိမ့်မယ်။ဒါတော့ပေါ့ပြီနော်။အဲ့တော့ဒါကတော့ပုံထက်ဆွဲရ။ဒီမှာ data point တွေလောက်ပြဒီမှာဟိုဟာကိုဆွဲကြည့်တော့နော်ဒီမှာ data ရဲ့ဒီမှာဒီလို outlier ရဲ့ဘာတွေအကိုတို့မဖယ်ရသေးတာရဲ့ဘာတွေလဲပါတယ်နော်အစုံမဲ့အဲ့အကြောင်းမို့လဲဖြစ်နိုင်တယ်။နော်အဲ့အကြောင်းမို့ဟိုအရင်မမှန်တာဒါပေမဲ့ပြဿနာမရှိဘူးအခုကလေ့ကျင့်ရုံပဲဆိုတော့နော် linear regression ကိုအခုဒီလိုမျိုးသုံးလို့ရတယ်ဒါတော့တကြောင်းနည်းနည်းပဲနော်ဒီအကြောင်းလေးအထူးသဖြင့်ဒီအကြောင်းလေးနဲ့သုံးလိုက်တာဒီတကြောင်းဒီတကြောင်းနော်သုံးလိုက်တာကြံတဲ့ကောင်တွေကကြာရှေ့မှာကြာတော့ဒါတွေကကြာတော့ဟို model မလှည့ခင်မှာလောက်ကမဲ့အပိုင်းလေး train test split ခွဲတယ်လို့ပေါ့ဒါတော့နောက်ပိုင်းဘာပဲဖြစ်ဖြစ်လောက်တိုင်းလောက်သွားမှာเนาะပြီးရင်ဒီ scaler scaling လောက်တာ standard scaler ဆိုရဲဒီ scaling လောက်တဲ့ဒီ standardization လောက်တဲ့ဟာလေးကြီးလည်းနောက်ပိုင်းတစ်ပြေးနဲ့တော့ပါတော့ပါလာမှာပဲเนาะ okay ဒီနေ့တော့ဒီလောက်ပဲဒီဟာကို share ပေးမယ်တွက်ကြည့်မယ်ဟောတွက်ကြည့်မယ်ဆိုတာ brand ကြည့်မယ်တကယ်လို့အဆင်ပြေဆိုလို့ရှိရင်အခုလည်းအခုစီမှာအင်စာတွေပို့ထပ်ထားတဲ့သူတွေရှိရယ်เนาะအခုတစ်ချက်ဟိုကြည့်ပြီးတော့ဟို comment လေးတွေပေးပြီးတော့ပြန်ပြီးဟောတော့ဖြစ်ပေးမယ်เนาะတကယ်လို့အဆင်ပြေမဆိုရင်ဒီဟာကိုလည်းတို့ချက်ရှာကြည့်ကြည့် internet မှာ linear regression model python အဲ့လိုမျိုးအနေနဲ့ရှာကြည့် linear regression model python ပြီးရင် data အဲ့လိုမျိုးအနေနဲ့အဲ့လို keyword လေးနဲ့ရှာကြည့်ပြီးတော့တစ်ချက်လှည့်ကြည့်နော် okay ဒီနေ့ဒီလောက်ပဲနည်းတော့များပါသေးသိကျင်တဲ့သူရှိလားဟောမေးခွန်းကြံတဲ့သူရှိရင်နေခဲ့ပြီးတော့သွားလို့ရပြီနော်နောက်ပတ်မှာတခြားသဘောတရားအကြောင်းပြောမယ်အခုဒီလိုမျိုးတွေအဲ့လို concept ကိုသိဖို့ဆိုရင်အခုကျွန်တော်ဘလိုလေ့လာတင်လဲဒီလေ့လာအနေအခုအခုနဲ့လေးလာနေရဟာပေါ့အခုဗီဒီယိုပုံမှန်ကြည့်ပြီးအခုမေးပေါ့အဲ့ဒါပဲရှိမှာပေါ့ concept ကိုလေ့လာညဘယ်သဘောတရားဟောတာထပ်ပြောတာဖြစ်တာသိကျင်လားဒီကောင်းကြီးကိုနားလည်ဖို့ဆိုရင်ကိုတင်ခဲ့တဲ့ရှေ့ရတင်ခဲ့တာအခုဆက်လာခြင်းမှာတော့တင်နေတယ်ဒီ mean square ကြီးရှာတဲ့ဟာဒီတခြားလေးနားလည်မှရမယ်ပေါ့နော်ပြီးတော့အတုံးလုံးကြီးသိမှရမယ်ပေါ့နော်အဲ့လိုမျိုးကောင်ကိုလေးလာရင်ဘယ်လိုမျိုးပို့ပြီးတော့နည်းနည်းနားလည်အောင်လေးလာလို့ရမယ်ဆိုတာသိချင်တာပေါ့နော်အမှန်တမ်းပြောရင်ဒီနေ့ပြောတဲ့ဒီ equation တို့ဘာလို့လဲညာ equation တွေဘာလို့နားမလဲလားဟုတ်လားဒီ equation တွေကိုနားမလဲလားဘယ်လိုမျိုးနားမလဲလားတုံးလုံးနေဖြစ်မယ်အခုကျွန်တော်ကအခုအတုံးလေးတော့ဒါကတူတုံးလုံးပါဆိုတော့မထိုင်နဲ့တကယ်ကုတ်ထဲမှာရောက်ပါကျွန်တော်အခုအတုံးလုံးညာနည်းနည်းများတာတော့နည်းနည်းရောသွားအောင်ပါအော်အတုံးလုံးဥမာအကွာဒီ equation ကိုဒီမှာဟိုဟာလုံးလိုက်တဲ့ပုံစံတခြားပုံစံလိုမျိုးဖြစ်နေတာအဲ့လိုလားဒီမှာဒီလိုမျိုးလိုပုံနေဒီလိုက်တခြားပုံစံအဲ့လိုမျိုးအတုံးလုံးလေးကနည်းနည်းဟိုဟာဖြစ်နေတာအဲ့လိုမျိုးပြောတာဟုတ်လားဟုတ်ပါဘူးဒီအဲ့လိုမျိုးပိုင်းလေးပေါ့ဟုတ်အဲ့ဒါမတက်နိုင်အောင်အဲ့ဒါမတက်နိုင်အောင်ဆိုတာကြာတော့ညီဟိုဟာတစ်ချက်ပြန်ပြီးတော့တိုက်ကြည့်ဘယ်အကြောင်းအရာမှာဟိုဟာဖြစ်တာလဲဆိုတော့တစ်ချက်ပြန်ပြီးတော့ကိုကိုတစ်ချက်ပြန်ပြီးတော့တိုက်ကြည့်အခုအကိုတိုက်ပြလဲရတယ်အခုမတိရရှင်ပြောနော်တခါတည်းဟိုကျန်းလူဟိုတိရလူတွေကထွက်သွားလဲရတယ်ကိစ္စတော့မရှိဘူး Okay equation ကဘာလဲဒီအပိုင်းဟုတ်တယ်ဟုတ်ဒီကောင်လေးဟုတ်တယ်ဟုတ်ဒါဆိုကျွန်တော်ဒီလိုမြင်ရတယ်ညီအခုတာနာလဲမှာ random အကိုက A နဲ့ B ကိုရှာခြင်းတဲ့အခါဟုတ်တယ် A နဲ့ B ကိုဘာလို့ရှာခြင်းလဲသိပြီနော်ရဟိုဝိုင်းတန်ဘူးရှာဘူးပေါ့နော်ဟုတ်တယ်ဟုတ်တယ်အဲ့လိုမျိုးဟို equation အတွက်ဆိုလို့ရှိရင် A နဲ့ B ကိုတိမရမှာလေဟုတ်တယ်မလားဒါပေမဲ့အကိုက A နဲ့ B ကိုဟိုမတိတော့စသခြင်းမှာဘာလို့လဲဟိုတုံညနေနဲ့အစားထိုးတယ်အရင်ဆုံး
ဟုတ်တယ်ဟုတ်ဒါပေမဲ့အဲ့ကောင်ကကောင်းမှာမဟုတ်ဘူးလေအဲ့တော့အကိုကအေးဝိုင်တန်မိုးရှာခြင်းနဲ့ဆိုလို့ရှိရင်ဘာလို့လဲဆိုဒီ gradient တစ်ဆက်ရှာရအောင်မယ်ဟုတ်တယ်ဟုတ်အဲ့ဆိုဒီပုံစံနီးလေးအဲ့လိုမျိုးလိုအပ်တယ်ပေါ့အဲ့တော့ဟိုဒီမှာ MSC ဒီကောင်ကတိလာဒီမှာဆိုရင်နားမလဲတဲ့ဟွာလေးကဘာရှိမလဲနီးဒီပုံစံအနီးမှာဆိုဲ့ဒီဒီဟိုကနားရတယ်မနော် why ပါလဲ why a plus b ကိုနားရတယ် x ကိုနားအရှိနည်းတော့နားရတယ်ဒီ equation ဒီတဲကိုဘယ်လိုရောက်လာလဲဆိုတော့နားမလည်ရလားလား okay tm ဆိုတာက DM formula greater လားရှိတ်တာလားမသိဘူးအဲ့ဒါကိုပြောလားမသိဘူးခင်ဗျာဟုတ်လားဒီကောင်ကDM ကဘာလဲဆိုတော့ပြောချင်တာလားညီဟုတ်လားทีอ่ะไอ้กองอ่ะไอ้ลูกนี่ก็อะตรงนู้นนี่อ่ะกดแค่ยောက်อ่ะเนเน่เน่ย้อว่ะบ่อะไรอืมบาทีลูอ่กะเลยสิกองမျိုးกดติงอ่ะดี variable ใบนามเปี้ยได้อาคามาอโกรเนี่ยดี equation มาปาได้อะไตเปี้ยลงไม่ยากอูเลยဟုတ်တယ်มาล่ะ variable อะกูดีกองอ่ะบาหมอดี d by da ဆိုတော့จ้ะดี partial derivative အဲ့တော့အကိုကဒီมาဒီกองကိုโยတန် variable นามเปี้ยလိုက်တော့ဒီมา dm ဟုတ် da ဆိုလဲရတယ်ကိစ္စမရှိဒီက a နဲ့မဟုတ်လို့ညီอ่ะအဲ့ဒါယိုဟိုမယိုးတာဆိုတော့ယောနေတာဆိုရင်အကိုပေးတာဒီ a တွေကိုအကုန်လုံးဒီมาဟိုဟာ a လေးပြောင်းလိုက်ရင်ရတယ်ကိစ္စမရှိဘူးဒီမှာ DA Okay. အဲ့ DA ကကြောင့် D by DA ကိုဒီမှာဒီလိုမျိုးအကိုကအတူောက်ကြီးကဒါညည့်ရဲ့သဘောဒီ D by DA ကိုအဲ့လိုမဟုတ်ပဲနဲ့အကိုကဒီမှာညက် derivative A ဆိုပြီးပေးလိုက်ရတယ်ကိစ္စမရှိဘူးသိလားပြောချင်တာဒါသင်္ချာပုံစံကြီးအနေနဲ့ရေးလို့အဲ့လိုမျိုးရေးတာတကယ်အဲ့ဒါကိုဒီမှာကိုကုတ်မှာချရရဲ့အခါမှာ variable ကဘလို့ဲနာမည်ပေးပေးရတယ်ညက်ဒါကိုအသေးမှတ်ထားလို့အဲ့လိုမျိုးယူတာမရအောင်သိလားဒီမှာ i equal to 1ဆိုတာအဲ့ competition ရောဒီောအဲ့ I go ဆိုတာကြတော့အဓိကဒီလက္ခဏာသိလားဒီလက္ခဏာအော်ဝါပါအာအိုပေါင်းတာပေါ့ဟုတ်လားအခုစတိုးတပေါဲင်းတာတူတဲအကုန်လုံးကိုပေါင်းတာသူ့အနောက်မှာရှိတဲ့ခေါင်းတွေကိုအကုန်လုံးကိုပေါင်းရမှာအဟခုုဘယ်လိုခေါင်းတွေပေါင်းရမှာလဲဆိုလို့ရှိရင်ဒီမှာအန်ကအကိုဘာပြောတာလဲအန်ဆိုတော့ဘာလို့ပြောတာလဲတ်ဟုတ်ဘူးဘောတော့အန်ဆိုတဘာူးဒနေေတာရယ်စာကိုပြောတာဟုတ်တယ်ဟုတ်ဒေတာရဲ့အရွယ်စားဆိုပြီးအကိုပြောရတာဟုတ်တယ်မှာဒီ n ဆိုတာ Okay ဥပမာအကိုရဲ့ဒေတာကတခြားလူတွေကထွက်သွားခြင်းထွက်သွားရမယ်နော်အခုဒါဆိုလို့ရှိရင် n ကအခုဒေတာကဘယ်နှခုရှိလဲ1 2 3 4 5ခုရှိလဲအဲ့ဒါဆိုရင် n က5ဖြစ်လိမ့်မယ်ဟုတ်တယ်ဟုတ်ဟုတ်ဟုတ်အဲ့တော့ဒီကောင်ကဘာလို့ကြီးရလဲ iron က1ကနေပြီး5အထိဆိုတဲ့သဘောပြောရမယ်ဆိုရင်အနောက်မှာပေါင်းမဲ့ကောင်ကစုစုပေါင်း5ချိန်လာလိမ့်မယ်တိရโอเคဟုတ်အဲ့တော့ iron ဆိုတာဘာလို့ပြောလဲပထမအဦးဆုံး iron ကအခုဒီမှာပုံစံနီးမှာအဲ့လိုမျိုးသူကဟိုရေဘူးရလို့ပြောရေးတာဒါပေမဲ့တကယ်ကြရင်အကိုတို့ပေါင်းတဲ့အခါမှာပထမအဦးဆုံးတန်ဖိုးကဒီနံပါတ်1ဖြစ်လိမ့်မယ်လေဟုတ်တယ်မလားဒီ1ကနေပြီးတော့ရလာတဲ့ဟိုဟာဖြစ်လိမ့်မယ်လေဟုတ်တယ်မလားအဲ့တော့အိုင်က1ကနေစတယ်ဆိုအဲ့ဒါကိုပြောတာ1ကနေစတယ်အဲ့တော့1ကနေစတဲ့အချိန်မှာဒီအိုင်လေးကအကုန်1လေးဖြစ်လိမ့်မယ်ဒီက index နံပါတ်လေးလိုမျိုးသိလားဟိုအခု programming မှာကျတော့3ညနဲ့စပေမဲ့တကယ်ဟိုသင်္ချာမှာကျတော့1ကနေစတာကွာဟုတ်တယ်ဟုတ်ရှည်တွက်လို့ရှိရင်တစ်ခုကိုရှည်တွက်ရင်အဲ့တော့ဘယ်လိုရှင်းပြမလဲဆိုတော့ပထမအဦးဆုံးအနေနဲ့သူကဘယ်လိုလဲဆိုရင်โอเคအကိုဒီ3ခုရှိရလို့ပဲသဘောထားတယ်ဒီအပေါ်က3ခုဟိုကိုရဲ့ဟို data အရွယ်စား3ခုရှိရလို့ပဲသဘောထားအဲ့ဆိုရင်ဒီပုံစံနည်းကိုဘယ်လိုလုပ်လို့ရလဲဆိုလို့ရှိရင် 2 by 3 ပြီး i ရဒီတက်ကနေပြီးတော့3ထိဖြစ်လိမ့်မှာဟုတ်တယ်ဟုတ်ဟာအန်တက်ကနေပြီးတော့3ထိဖြစ်ပြီးတော့ဒီမှာ h ကတော့ဒီ i ဒီလိုမျိုးပဲလာလိမ့်မယ်အဲ့ကောင်ကိုအခုဒီ sigma h ဟို summation ဟာမသုံးမဲနဲ့ကြည့်မယ်ဆိုလို့ရှိရင် 2 by 3ပြီးလို့ဒီကောင်ထည့်ပြမလို့တော့ဒီကောင်မလုပ်ပဲကြည့်မယ်ဆိုလို့ရှိရင် in အနောက်ဒီပထမအဦးဆုံးက h1 လာလိမ့်မယ်ဟုတ်တယ် h1 ဆို2600ဝင်လိမ့်မယ်နော်ဒီနေရာမှာဟုတ်တယ်ဟုတ်
H1 ပထမ1ဆိုတာ1ဆိုတာဒီပထမအကောင်တွေပြောတာ Y ပြီးရင် Y1 Y1 ဆိုတာဘာဖြစ်မလဲညီဒီကောင်5သိန်းခွဲဖြစ်လိမ့်မယ်ဟုတ်တယ်ဟုတ်ပြီးအနောက်ပြီးရင် AXI plus B ဆိုတော့ A ကကျတော့ OK ဥပမာအကောင်က A ကပထမအဦးဆုံးအဆင့်မှာတုံညနေထားမယ်ဆိုပြီးပြောတယ်ဟုတ်တယ်ဟုတ်ဟုတ်လားညီဟုတ်တော့ညအဲ့တော့တုံညဖြစ်လိမ့်မယ်ဟုတ်တယ်ဟုတ်ဒီ AX plus B တုံညရေပေါင်းတုံညရေလောက်တာတော့ Y1 အဲ့တော့အကူကဒီမှာဒါရီလောက်လိုက်မယ်ဒီ Y1 တို့ဘာလို့လဲအစားထိုးလိုက်တာကောင်းမယ်တဲ့နဲ့ဒီ summation ကဘာလဲဆိုရှင်းပြနေနော်အဲ့တော့ဒီကောင်က2600ပြီး Y အစစ်ကဘယ်လောက်လဲ5သိန်းခွဲဟုတ်တယ်ဟုတ်တုံညရေနှုတ်တာဆို5သိန်းခွဲပဲကျန်တော့မယ်တော့ပါပြီနော်အဲ့ဒါပြီးအမပြီးသေးဘူးအကူက summation ပေါင်းမှာဆိုတော့အပေါင်းဒီတစ်ခေါက်မှာကိုဘာလို့ HI က HI က I က1ဖြစ်ပြီးဆိုတော့ I က3ထိလာမှာဆိုဒီတစ်ခေါက်မှာဆို I က2ဖြစ်လိမ့်မယ်ဟုတ်တယ်ဟုတ် I က2ဖြစ်တဲ့အချိန်မှာအကူက H တန်ပေါ်က3000ဖြစ်သွားပြီတော့ပေါ့လားညီဒီဟာအဲ့တော့ I က1ဖြစ်နေ2ဖြစ်နေရော YI ဒီ Y 2ကဘယ်လောက်လဲ9,6500ဟုတ်တယ်ဟုတ်ဒီကောင်ကကြတော့အကူကမထဲတော့ဘူးနော်ဒီကောင်ကတော့မထဲတော့တုံညပဲဖြစ်မှာဆိုတော့ဟုတ်တယ်ဟုတ်ဟုတ်ပါโอเคပြီးရင်အကူတို့ဘာလုပ်မလဲမပြီးသေးဘူးအိုင်က3ထိသွားမှာလေ3ခုဆိုတော့အကူ data 3ခုရှိရလို့ပဲသဘောထားကွာဟုတ်တယ်ဟုတ်အဲ့တော့ဟိုအန်ထိသွားဆိုတော့အကူက3ထိသွားတာကွာအဲ့တော့နောက်ဆုံးတစ်ခုကျန်နေရဲ့ဒီနံပါတ်3ကြောင်းကျန်နေဟုတ်တယ်ဟုတ်တယ်မာညီ H3 ကိုရောက်မယ်လေအကူတို့ဟုတ်လားဟုတ်စေအဲ့တော့3200ပြီး YIR ဘလောက်6သိန်းတောင်းအဲ့ဒါပဲဒီဟာပဲအဲ့တော့ဒီ equation ကိုရှင်းလိုက်ကိန်းဂဏန်းတစ်ခုထွက်လာမှာပဲလေဟုတ်တယ်မလားအဲ့ကိန်းဂဏန်းတစ်ခုကပါလေခုနဒဒီကီောင်ဒရိုက်ဗစ်ခုန derivative m တော့ပေါ့ပြီနော်โอเคโอเคအဲ့တော့ဒီကောင်လည်းအဲ့လိုပဲနော်ဒီကောင်လည်းအဲ့လိုပဲဒီမှာကျတော့ yi အနုတ် a x i plus b ကဘယ်လိုဖြစ်ဒီကောင်3ရပဲရမှာဆိုတော့ yi တန်မိုးတွေရလိမ့်မယ် yi တန်မိုးဒီ3ခုကိုပေါင်းမယ်ဟုတ်တယ်ဟုတ်ပေါင်းမယ်ဒီကောင်တွေပေါင်းပြီးအဲ့လိုမျိုးဟိုဖြစ်တယ်ဒီလိုရှင်းလိုက်မယ်ပြီးရင် n နဲ့စားမယ် n နဲ့စားမယ်3နဲ့စားမယ်3ခုရှိရ3နဲ့စားမယ်အဓိကအဲ့ဒါအခုဒီမှာကျ equation မှာကျတော့ဘယ်လိုဖြစ်သွားလဲ equation မှာကျတော့ခုနလိုမျိုး summation တို့ဘာလို့တွေကိုအကိုတို့ကတစ်ခုချင်းတွက်စရာမဟုတ်ဘဲတွက်ကျတော့ဟို vectorization vectorization ဆိုတာဘာလဲဘာလို့နော်ဟို mb dot sum လောက်လိုက်တယ်ဆိုရင်ဒီ sum ဟိုလေးရမှာလေဟုတ်တယ်ဟုတ်ဒီကောင် mb dot sum သူကအနှုတ်လေးကိုကြာဒီလုံးဝဒီဘက်ကိုပြစ်ထုတ်လိုက်တော့ဒီအနှုတ်လေးကဒီနားရောက်နေတာဟုတ်ပါပြီနော်ပြီး 2 by n ပြီး 2 by n အမြောက်ပြီးအနှုတ်လေးကဒီဘက်ရောက်နေဆိုအကိုက sum xi ဒီကောင်ပဲကြံတော့မယ်အဲ့ကောင်ကိုလောက်တာဒီမှာသူကကြာတော့ဟို vectorization လောက်တာဆိုတော့တစ်ခုချင်းစီကိုအကို for loop လိုမျိုးတစ်ခုချင်းစီကိုဒီမှာလိုမျိုး i1 i2 i3 အဲ့လိုလောက်တာမဟုတ်ဘဲသူကအကုန်လုံးကိုတစ်ခါတည်းနဲ့လောက်တာ vectorization လေ number အကြောင်းပြောတော့အဲ့အကြောင်းမဟုတ်ကတော့ i နေပါမထည့်啊အကုန်လုံးကိုလုံမှာဒါပေမဲ့သူလဲနော်တော့ပေါ့နော်အဲ့ဒါရပြီအဲ့တော့အဲ့နှစ်ခု DMDB ကရပြီရပါဒီကောင်တွေရပါပြီဆိုတော့ကိုရောဘာလုပ်လို့ရလဲ weight တွေကို update လုပ်လို့ရပြီ weight update လို့ဆိုတော့ဒီအသုံးတော့မသိရင်အကိုပြန်ပြီးပြောမယ်အဓိကပါလေဆိုရင် m minus ဒီနေ့ portion ဝ p minus ဒီလိုကြည့်လို့ရတယ်တော့ပေါ့ပြီနော်ဒီကောင်ကဒီမှာရှိတဲ့ m ကကျတော့ m a home m a home ဆိုပထမအဆုံးအဆင့်မှာဆိုရင် m နဲ့ b နဲ့တုံညတွေဖြစ်နေမှာဒီကောင်တွေကဗာလေဒီကောင်တွေကိုကြည့်မယ်ဆိုရင် m အစ်စ်ဆိုတာဗာလေဆိုရင်တုံညအနှုတ် landing rate ကအကိုဘယ်လောက်သတ်မှတ်ထားလဲဒီကောင်ဟုတ်တယ်ဟုတ်ပြီးအမြောက် dm ကကျတော့အပေါ်နေရလာတဲ့ကောင်တစ်ခုခုဒီမှာတော့ကိန်းဂဏန်းတစ်ခုခုအဲ့ဆိုရင်အကိုဗာလေ m အစ်စ်ရပြီဟုတ်တယ်ဟုတ်ပြီးရင် b လဲအဲ့လိုနီးလာနေ b အသစ်ရမယ်တော့ပေါ့ပြီနော်ညီဒီမှာ b equal to ဆိုပြီး b လဲတစ်ခုခုရပြီ b တန်မိုးတစ်ခုခုရပြီရပြီဆိုရင်အကိုကမပြီးသေးဘူးဒီတစ်ခေါက်အပေါ်ပြန်တက်လာပြီဟုတ်တယ်မလား i ကစတိုက်လဲမှာလေအကိုတို့တတ်မှတ်ထားသလောက်လဲမှာဒီမှာဆိုရင်အကျိန်း20
ဟိုဒုတိယအကြိမ်ရောက်လာတယ်။တုံညနေ့ကတော့မှန်မှာမဟုတ်ဘူး။အဲ့တော့ဟိုဒုတိယဟိုအကြိမ်ရောက်လာပြီ။ရောက်လာအဲ့အဆင့်တွေကိုပြန်လှုပ်တယ်။တော့ပေါ့ဗျနော်။ဒီမှာ M နဲ့ B ကိုထပ်ရှာရင်နောက်တစ်ကြိမ်အဲ့တော့ဒီမှာ M နဲ့ B တန်ဖို့အသက်တွေရမယ်။အဲ့လိုပုံလား。တော့ပေါ့လား။ဟုတ်ကဲ့တော့ပါပါပြီကော哦，没对啊，行，给他们修，别没工没说，阿公话别落下了哩，然后话别阿哥哦，没事，地震得里个不然，阿哥阿明的老说对啊，谁明的老说对啊，阿哥啥没见了，二没说来呀，喏，哎，阿公说地高呢哦，得苦钱是哦，话漏气来呀，地嘛地白金漏气呀，喏地白金漏气，你表示漏，但茉莉的呀，不漏表来话嘞，二没过过三季漏呀，喏，，OK 吧，OK。二没得啥东西。ဒါအလောက်ကြီးမခတ်ပါဘူးဒီကောင်ကနော်ဟိုဒီတိုင်းအဓိက coding နဲ့ဒီ equation နဲ့ဆက်စပ်ခြင်းမှာနည်းနည်းရောနေရလေးပဲဖြစ်မှာနော်ဟိုအဲ့လိုမျိုးအမြဲဖြစ်တတ်တယ OK ် Okay အဲ့ဒါဆိုလို့ရှင်တခြားဟိုညီရောမေးတာရှိသေးလား是啊，这样。Okay အဲ့ဒါဆိုရင်တခြားပါနောက်ပတ်မှာတွေ့မယ်拜拜。